ပါတယ်အဲ့တော့ဒီကဗီဒီယိုချေမှုချေကျွန်တော်တို့ကိုလမ်းကြနေတဲ့ဖျားရှင်ရဲ့ဂျေဂရော့ကိုကျွန်တော်ရှင်းမချင်းတဲ့ဒီရမှာလဲမနေ့ကကျွန်တော်တို့သင်ကြားခဲ့တဲ့သင်ခန်းစာရဲ့နောက်ဆက်တွဲသင်ခန်းစာကိုကျွန်တော်တို့လေ့လာဖို့ဖြစ်ပါတယ်မနေ့ကကျွန်တော်ဘာကြောင့်အဓိကလေ့လာထားခဲ့ပြီးဒီလဲဆိုရင်ကျမ်းစာထဲမှာယေရှုသင်ခြင်းကနေအသက်ရှင်စေတဲ့လူ၃ယောက်ကိုကျွန်တော်ခြေခံပ
ိုအလဲနဲ့ကိုဘာလို့ညာလဲဒီဆုံးနေတဲ့ဆွဲအကြောင်းကျွန်တော်တို့အခြေတဝင်းလေ့လာခဲ့တယ်လူတွေသိရတာကယထာချိတ်လို့ကာဘိမ့်မှန်လို့နှလုံးယောဂာနဲ့အုံနောက်ခွဲစိတ်ပြီးတော့အံဖက်ဆုပ်ပြီးတော့ရင်းနစ်ပြီးတော့ဆိုတာချက်လူတွေသိရတဲ့အဓိကအကြောင်းကတစ်ခုပဲရှိတယ်လူပေါင်းတို့ဒီအဖြစ်ရှိသောကြောင့်လေခြင်းတို့ရောက်ရတယ်ဆိုတာကျွန်တော်လေ့လာခဲ့တယ်မနေ့ကကျွန်တော်ဘာလေးနဲ့ဆုံးသက်ထားလဲဆိုရင်အပြည့်ရဲ့အဓိပ္ပာယ်ခင်ဗျားမှတ်မိတယ်မသိဘူးအပြင်းနဲ့ပတ်သက်ကျွန်တော်အဓိပ္ပာယ်လေးအနည်းငယ်ပြောခဲ့တယ်ကျွန်တော်ကျမ်းစာလက်ချက်သုံးပြမှုပါလေယောမ3:23ရဲ့တိယောခန္တီ3အပိုင်ငယ်၄ရကျွန်တော်အပြည့်ရဲ့အဓိပ္ပာယ်မှတ်မိတဲ့လူရှိမှသူကျွန်တော်အကူညီတော်အဖြစ်ဒါပြန်ပြောပြစီချင်တယ်အပြည့်ရဲ့အဓိပ္ပာယ်ဖျံသခင်နဲ့ဝတ်ရှိမနဲ့ကျေးဇူးတင်လေသာမီးချက်ကိုကျူးလွန်ရေးစမ်းချိန်မမီတော့ချင်းဒီအပြစ်နဲ့ပတ်သက်တဲ့အတိတ်ပဲဖွင့်ဆိုချက်ဖြစ်ပါတယ်ဒီနေ့တော့ကျွန်တော်အပြစ်နှမျိုးဆိုပြီးကျွန်တော်ဆက်လက်ပြောင်းမှာဝေထားလို့ကျွန်တော်ပြင်ဆင်ထားပါတယ်ကျမ်းစာကြည့်တဲ့အခါမှာအဓိကအားဖြင့်အပြစ်နှမျိုးတွေ့ရပါလဲဆိုရင်ဒီစားနဲ့ user ဆိုပြီးတော့ဖြစ်ပါတယ်ကျွန်တော်ပြောပြမယ်အမှားကျမ်းစာကိုလေ့လာတဲ့အခါမှာအဓိကအားဖြင့်အပြည့်အမျိုးအစားနှစ်ခုတွေ့ရတယ်တစ်ခုကဒီစားအပြည့်နဲ့တစ်ခုကဗာလဲ user အပြည့်အဲတနည်းအားဖြင့်ပြောမယ်ဆိုရင်စကြဝဠာအချင်းမှာစာတန်ဟာအပြည့်ကိုသာတင်ဖြစ်ပွားစီလို့ဖြစ်ပါသာတကအပြစ်ကိုသာတင်ဖြစ်ပွားစီတဲ့သူအဲ့ဒီအပြစ်ကိုသူကအေရင်ဥယျာဉ်မှာရှိတဲ့လူလင်မယားစီဘာလို့လဲလဲလက်ဆင့်ကမ်းလိုက်လက်ဆင့်ကမ်းလိုက်တဲ့ပြတ်သူတို့ညမှာဖြစ်ပါလေအပြစ်သာဖြစ်ပါတနည်းပြတော့မစိသာတဟာအပြစ်ကိုစကြဝဠာထဲမှာကြီးချွေတယ်ကမ္ဘာလောကထဲကိုတင်သွင်းတယ်စာရန်တင်ထလိုက်တဲ့အပြစ်ဆိုတဲ့ဝင်းကုံကိုအာရန်အေဝါကဘုရားသခင်ရဲ့စကားကိုမနာခံခြင်းအဖြစ်လက်ခံလိုက်တယ်။လက်ခံတဲ့သူတို့ကိုယ်တိုင်အပြစ်သားဖြစ်သွားပြီးတော့မှသူများကိုလည်းအပြစ်ကိုဘာလို့လဲသူတွေဖြစ်သွားလဲ။အစင်ခံရတယ်။ဆိုတော့အာဒီကနေဘာဖြစ်လာလဲဆိုရင်အပြစ်ဆိုတဲ့မျိုးစည်သူတို့ကနေပါလာ။မျိုးစည်ကဘာနဲ့ပါတည်လဲဆိုရင်အပြစ်တရားနဲ့ပြပါတယ်အင်္ဂလိပ်ဘာသာ SIN စင်အနည်းငယ်လုံးထားတယ်မျိုးစိတ်ကိုပိုင်ဆိုင်တဲ့အာရအေဝါကလည်းလက်ဆင့်ခံလိုက်တဲ့အပြစ်တရားဆိုတဲ့မျိုးစိတ်ကိုပိုင်ဆိုင်တဲ့လူကိုကျမ်းစာကအပြစ်သားလို့ခေါ်ပါတယ်မျိုးစိတ်ရှိတဲ့အခါမှာဖြစ်ပြီးရှိလာတယ်ဖြစ်ပြီးကအပြစ်သားနဲ့အလားတူပြပါတယ်ဆင်းတော့ဖြစ်ပြီးရှိတဲ့အခါကျတော့ဘာလို့ရှိလာလဲအပြည့်ရှိလာအဓိကတော့ကျွန်တော်တို့ဘယ်လိုခေါ်လဲဆိုရင်အပြည့်များလို့ခေါ်ပါသူကအနေကိမဟုတ်များပြည့်အဲ့ဒါကတော့ sins တော်တော်ပြောမယ်ပထမဆုံးကျွန်တော်တို့ရဲ့မိဘနှစ်ပါးဖြစ်တဲ့အာရအေဝဆိုတဲ့လူလင်မယားဟာအတ္တသားဖြစ်ပြီးတဲ့နောက်ပိုင်းမှာသူတို့မှာရှိတဲ့အပြည့်ဆိုတဲ့မျိုးစေ့ကိုမွေးဖွားခြင်းကနေစင်တယ်လို့လက်စင်ကာမြတ်အဲ့ဒါကအပြည့်တရားအပြစ်တရားကိုမွေးပွားခြင်းအဖြစ်ပိုင်ဆိုင်သွားတဲ့သူကိုကျမ်းစာဘုလို့ခေါ်တယ်။အပြစ်သားအပြစ်သားမိတ္တူပါကျူးလွန်တဲ့အပြစ်တွေကိုဘုလို့ခေါ်တယ်။ဒါကျွန်တော်မြင်မယ်။အပြစ်တရားနဲ့အပြစ်များမှာဘယ်ဟာကအရင်ဖြစ်တာလဲ။ဖြစ်တရားတရား။ဒီပိစားအပြစ်ဆိုတာကျွန်တော်ကျမတို့ရဲ့ခြေရဖြစ်တယ်။နောက်တစ်မျိုးသူ့ကိုဘုလို့ခေါ်လဲဆိုရင်အပြစ်တရားလို့လည်းခေါ်ပါလား။ဂျူးစဲအပြစ်ကြတော့ကျွန်တော်ကျမတို့ရဲ့
လောက်ရဖြစ်ပြီးတော့သူ့ကိုဘယ်လိုခေါ်လဲဆိုရင်အပြစ်များလို့ခေါ်ပါကျွန်တော်ပြန်တော့မယ်မွေးကလေးကမိခင်ဖာမိခင်ရဲ့ဝမ်းထဲမှာတွေကပါလာတဲ့အပြစ်ကိုဗီဇာအပြစ်အမွေခံအပြစ်နောက်တတိယလို့ပြောပါလေအဲ့ဒါကကျွန်တော်တို့အထင်းမှာကျွန်တော်တို့ဘာမှစူးစမ်းလုပ်ဆောင်စရာမလိုဘဲနဲ့အလိုလိုဖြစ်တည်နေတဲ့အပြစ်ဖြစ်တဲ့ပြတော့ကျွန်တော်ကျမတွေပါလေပါကျွန်တော်ပြောမယ်ကျွန်တော်ကရင်ဖြစ်တယ်မိတ်ဆွေချင်းဖြစ်မယ်မိတ်ဆွေအချင်းဖြစ်မယ်အဲ့ဒါကျွန်တော်တို့ရွေးချယ်မှုကြောင့်ဖြစ်တာလားအလိုလိုဖြစ်နေတာလားအလိုလိုဖြစ်တာတောင်းလို့ရလားမရဘူးဆောစောကကြာအဖတင်းလို့ဆရာလည်းပြောပြီးသွားပြီကျွန်တော်ယူထားတဲ့မျိုးသမီးကကြီးလိမ့်မျိုးသမီးကျွန်တော်တက်ခဲ့တဲ့ကျန်းစာကြောင့်ကတော့အင်္ဂလိပ်ကျန်းစာကြောင့်ဒါပေမဲ့ဖလန်တိုင်းသားတွေရတဲ့အတွက်ကြောင့်မနေ့အိပ်ရာချတာနဲ့မျက်လုံးနှလုံးဖွင့်တာနဲ့ဖလန်စကားပါလို့ရတယ်တင်းတင်းမတင်းတင်းကျွန်တော်အသွေးသားလေးပါတာတော့ပါတော့ပြန်နေရ။ကျွန်တော်ကလုံးလုံးဘလို့လဲနေ့တိုင်းကြားနေတော့ပါလေ။ဘလို့ပါကျစ်စင်မှုစ်ပါလေကျစ်တင်မှုစီလာ။ကျူပီပန်တဲ့လာ။ကျွန်တော်ကအဲ့ဒါအလိုလိုသိခဲ့တာ။ကြားတာဒါပဲမလုပ်နေလေ။ကျွန်တော်ချင်းစကားပြောလို့ချင်းမဖြစ်ပါဘူး။ချင်းမကိုယူလို့လည်းမဖြစ်ဘူးလေ။ချင်းမဖြစ်ဘူး။ကျွန်တော်ကကျွန်တော်ရဲ့လူမျိုးကိုကျွန်တော်ရွေးချယ်ပိုင်မှုမရှိဘူး။မလုပ်ပြီးသားလေ။အထက်မှာမျိုးစေ့နေတယ်ဗျာဖြစ်နေရတယ်။ဖြစ်နေတာဖြစ်နေတာ။တော့ကြီးပြည်ကသွားလို့ရှိရင်တချို့ကလားတွေကရုပ်မမြင်ခင်ရင်ပဲတော့ခရင်စကားပြောတာရံပီသား။မြင်လိုက်တော့ဟဲ့မမတူကလားဖြစ်နေတယ်။သူတို့ကဇွဲကလေးတွေမှာပောက်တဲ့ကလား။ဒါပေမဲ့ကလားစကားမတက်တော့ဘာပဲတက်နေ။လူမမြင်ပါပဲလေ။လူမမြင်ခင်ဒါပေမဲ့ဘာကလားဖြစ်နေတယ်။ဆိုတော့ကျွန်တော်ပြောချင်တာကလားတယောက်ဒီခရင်စကားပြောလို့ခရင်မဖြစ်ပါဘူးသူရဖြစ်ပါပါပဲကျွန်တော်တို့ဒီနေ့ကျွန်တော်တို့တဲမှာရှိတဲ့အဖြစ်တရားဆိုတာကျွန်တော်ရွေးချယ်မှုကြောင့်ပိုင်ဆိုင်ရာနဲ့အရာပုံတွေနဲ့မမွေးကလေးကပိုင်ဆိုင်ရာနဲ့အရာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဘက်ကဘာမှဖြစ်ပြကြောင်းမလဲလို့တချို့ကိုယ်လူမျိုးနဲ့ပတ်သက်ပြီးအခြေမနှက်ဖြစ်တဲ့တွေကျွန်တော်မြင်ဘူးတဲ့အားလုံးအားလုံးဖြစ်တဲ့တွေတချို့ဆိုလို့ရှိရင်အနောက်တိုင်းသားတွေကိုပြင်ပြီးတော့စပင်းရွှေ့ရောက်ပါဖြစ်ချင်လိုက်အဲ့ဒီမှာရှင်လုံးကြည့်တယ်သူဆိုရင်အမေကိုမကျေနပ်ဘူးပြလူလူနမ်းမလိုက်နိုင်ဆိုတာတချို့ကဒီအနောက်တိုင်းသားအရင်ဖြစ်ချင်တယ်ညာမျိုးမှာတချို့အနောက်တိုင်းသားတွေကအလေပတ်လိုက်နဲ့ကလေးလေးတွေပါတာကအဲ့အယုတ်လေးတွေလို့တုံလေးလေးနဲ့တွန်းလာတယ်သဘင်ရွှေရောင်မြတ်တာနဲ့ရွှေရောင်မြက်ခုံးနဲ့ရွှေရောင်ဟာမြန်မာလူမျိုးတွေအစ်ကလေးကိုဘာလို့လဲအများသဘောချတယ်ဆိုတော့ဘာလို့လဲဒီလိုကလေးမျိုးတယောက်မွေးရရင်ဘာဖြစ်လဲဘယ်တော့တော့ဘောင်းမလဲတချို့ကပြတာတို့မွေးထားတဲ့ကလေးတွေထက်အာရှရုပ်ပေါက်တဲ့လူတွေအဲ့လိုဒါပေမဲ့လုံးလို့ရတယ်ကျွန်တော်ပြောချင်တယ်အဲ့ဒါပါဖြစ်လိုက်ကျွန်တော်တို့ရွေးချယ်မှုကြောင့်ဖြစ်တာမဟုတ်ဘဲနဲ့ဘာကြောင့်ဖြစ်တာလဲမျိုးရိုးဗီဇာကြောင့်ဖြစ်တာဒါအပြစ်တရားဖြစ်ခြင်းဆိုတာကျွန်တော်တို့ရဲ့ရွေးချယ်မှုမဟုတ်ဘဲနဲ့ဘာကြောင့်ဖြစ်နေတာလဲမျိုးရိုးဗီဇာကြောင့်ကြာကြည့်မယ်အဲ့ဒီဗီဇာအပြစ်ဟာမွေးရပါဖြစ်တယ်ဘယ်လိုပါလာလဲမွေးရပါမွေးကလေးကကျွန်တော်တို့ရဲ့အတူပါလာတဲ့အရာနောက်တစ်ခုဗီဇာအပြစ်ကဘာဖြစ်လဲဆိုရင်ကျွန်တော်တို့ရဲ့အမွေဖြစ်တယ်။ဒါဗီဇာကိုကျွန်တော်တို့ကဘာလို့အမွေမပေးလဲလို့ဘယ်တော့မှအဖြစ်မဖြစ်ပါနဲ့။မြန်မာပြည်မှာကျွန်တော်နေတဲ့ခါမှာရှုံးမိပါတယ်ပြောတဲ့စကားကျွန်တော်ကြားဘူးလေ။အဖေတို့မေတို့ကဝေနန်းဝေနန်းဆိုတော့သားတို့သမီးတို့ကိုရွှေလေးဝေးတယ်အမွေမပေးနိုင်ဘူး။ပညာအမွေလေးပဲဘာလို့လဲလဲ။ဒီကျွန်တော်ပြောမယ်တော့ပညာအမွေမပေးနိုင်ရင်လေဥစ္စာအမွေမပေးနိုင်ရင်လေကျွန်တော်သားသမီးများကိုကျွန်တော်တို့ထိုက်ထိုက်တန်တန်အမွေပေးထားတဲ့အရာကျွန်တော်တို့မိဘစီကကျွန်တော်တို့ထိုက်ထိုက်တန်တန်ရထားတဲ့အရာဒီဗီဇာအပြစ်ဆိုရယ်ဗါလဲ။ဒါအမွေမရဘူးလို့မပြောပါနဲ့။ဘာရထားလဲ။ဗီဇာမရှိဘူး။အရောက်တိုင်းမလို့ချင်လဲ။မသိလဲ။လက်မခံလဲ။မစ်စင်မပေးချင်လဲသားသမီးကိုဘာလို့ပြီးသားလဲ။အိမ်တော်ပြုတဲ့လူကလေးမွေးတဲ့လူဆိုတာဗာအဖြစ်ပဲ။ကျွန်တော်မိဘစီမရရှိထားသောဗီဇအဖြစ်တည်မှုသောအမွေဥစ္စာကိုကျွန်တော်ကျမဤသားသမီးများအားလက်စင်ကန်ဝေငှပြီးပါမယ်ဆိုတာပဲဒါလေးကငွေသေးအိမ်တော်ပြလိုက်တဲ့လူကတော့လက်စင်ကန်ဝေငှပါတော့မယ်ပေါ့ဗျာငွေပြီးသွားတဲ့လူကတော့လက်စင်ကန်ဝေငှပြီးပါမယ်ဟုတ်နော်ဒါကြောင့်ဗီဇအဖြစ်ဟာငွေရပါဗီဇအဖြစ်ဟာအမွေဗီဇအဖြစ်ဟာကျွန်တော်ကျမတို့ရဲ့ကိုယ်ပိုင်ပစ္စည်းဖြစ်တယ်ဒါပြောမယ်ဗီဇအဖြစ်နဲ့ပတ်သက်တော့သုံးချက်ပြောမယ်ဗီဇအဖြစ်ဟာငွေရပါဗီဇာအပြစ်ဟာကျွန်တော်ကျမတို့ရဲ့အမွေဗီဇာအပြစ်ကကျွန်တော်ကျမတို့မှာပိုင်ဆိုင်တဲ့တစ်ခုတည်းတော့ပါလေကိုပိုင်ဒါကိုမပိုင်တာဘာမှမရှိဘူးလို့ပြောပါတယ်ကျွန်တော်ပိုင်တာကျမပိုင်တာဘာမှမရှိဘူးလို့ပြောလိုက်ကျွန်တော်ကျမကိုအာဒံအာဖြစ်ပိုင်ဆိုင်စေတဲ့အရာတစ်ခုရှိတယ်ပါလေအပြစ်တရားဗီဇာ
ဆိုတော့နောက်တစ်ခုချက်ပြောမယ်အဲ့ဒီဗီဇာမှာမရှိလဲဆိုရင်အပြည့်လုပ်ခြင်းလဲဆန္ဒရှိတယ်ဘာဆန္ဒလဲဒါအပြည့်လုပ်ဖို့ဘယ်သူမှစေ့စော်စရာမလိုဘူးအပြည့်တရားကိုပိုင်ဆိုင်ထားတဲ့လူကဘာရှိနေပြီလဲအဲ့ဆန္ဒအဲ့ဆန္ဒကြီးအမြဲတမ်းကျွန်တော်တက်တာတွေမှာတဖွာဖွာပါဖြစ်နေတယ်ပေါ်နေတာပေါ်နေတာဆန္ဒအလိုလိုက်တဲ့လူနဲ့ဆန္ဒအလိုမလိုက်တဲ့လူပဲကွာနေဗျအပြစ်တရားကျွန်တော်တို့ဘာလို့နေလဲအပြစ်လုပ်ချင်တဲ့ဆန္ဒဘာလို့ဖြစ်နေလဲနောက်တစ်ခုကသူ့မှာအပြစ်လုပ်တတ်တဲ့ပညာလည်းရှိတယ်ဗျာဘာလို့ရှိလဲဒါပြောမယ်အပြစ်သားတိုင်းမှာမွေးကလေးကအပြစ်လုပ်ချင်တဲ့ဆန္ဒကိုအပြစ်တရားကနေတစ်စိပိုင်ဆိုင်ထားတယ်အပြစ်သားတိုင်းမှာမွေးကလေးကအပြစ်လုပ်တတ်တဲ့ပညာကိုပိုင်ဆိုင်ထားတယ်အကြောင်းဘာပြောတတ်လဲလူသားနေနေပဲကွာပညာကတော့မလုပ်ဘူးလေအဲ့ပညာကတဏ္ဍာရမလုပ်ဘူးနော်ကျွန်တော်ရန်ကုန်မြို့မှာလမ်းမှာသွားတဲ့အခါမြင်နေတာကြောင်းတော့မပိတ်သေးဘူးဗျာလူရည်ကြီးကြောင်းပိတ်တာလေကလေးလေးကိုတင်နန်းတင်ကိုမလုပ်နိုင်ဘူး။အကြီးတင်နန်း၊ရေကူးတင်နန်း၊ကရာတေတင်နန်း၊တိုက်ပတ်လူတင်နန်းဟာလားကစ်ဘောက်စာတင်နန်း၊တင်ချာတင်နန်းအာတင်နန်းတင်နန်းတင်နန်းလောကမှာတော့တစုံတစ်ခုတက်ချင်တယ်ဆိုရင်တစုံတစ်ယောက်စီမှာမလုပ်လို့လူလေ။ဒါပေမဲ့အပြစ်နဲ့ပတ်သက်ရင်တဒုစီမှာမှတင်နန်းတက်ဆောင်လို့။သုံးလအပြတ်အတင်းတော်ကြီးတင်နန်းမရှိဘူးကြ။ခုနှစ်ရက်အပြတ်ခိုးနီးတင်နဲ့လိန်နီးတင်နဲ့မူတာပြောင်းနီးတင်နဲ့အခုမှမရှိဘူးဒါပေမဲ့ဘာဖြစ်နေလဲတက်လားမနာလိုဖို့သင်စားမလို့ပါမနာလိုတက်တယ်ကလေးတွေပြောဆိုကြီးကြဖို့သင်စားမလို့ပါဘာလို့တက်လဲကြီးကြကြီးကြဟိုကျွန်တော်အတိအကျမှာကလေးပြရမလို့သူကဘယ်လိုပြောဆိုရင်ငကြီးတဲ့ဘာလို့လဲသူကလေးချင်းဘာလို့လဲနောက်ပြီးကားဆိုသူကဘာလို့ကလေးကိုငရစ်တယ်ဘာလို့လဲအချောင်းရစ်တယ်ဒီကောင်လည်းအောင်ပဲရှိတယ်ဗျာမိဘမှာမဟုတ်ဘူးအလေကဓာတ်နဲ့ကြည့်တယ်လက်ခုဖြစ်သွားတယ်ပါငယ်လေးကြိုက်တာရွေးဆိုရွေးတယ်ဒါပေမဲ့သူ့ကိုသူကြိုက်တာရွေးပြီးသူ့လက်ထဲရောက်ပြီးသူတခိုက်ကြိုက်ပြီးသူ့ကိုလက်ထဲရောက်သွားတဲ့ခါကိုသူကတခိုက်ကြိုက်ပြီးမှသူကြည့်တဲ့ခါကိုကိုကြီးရလို့ထင်တယ်ဗျာအဲ့တော့ဘာလဲလက်ကောင်လေးကအဲ့ဒါပြန်ပေးအဲ့ဒါပြန်ပေးအခုလက်ထဲရတာတော့သားကြီးကိုမိဘကတော့ပြန်ချောရတာဘုသားရဲ့မိငယ်လေးပဲအလျှော့ပြီးတော့ပြေးလိုက်တယ်ဗောပြေးပါပြန်ဖြစ်တယ်သူ့ကိုလက်ထဲမှာရောက်တဲ့မုတ်တိုင်ကသူ့မျက်စိထဲမှာပါဖြစ်နေတယ်ကြည့်နေတယ်အဲ့လိုမျိုးရှိတယ်အသာတို့အရာတူပါလေမရစ်တယ်မိဘကိုကြည်ကြဖို့မွေးချင်းညီကောင်မောင်နှမတွေကိုရစ်ဖို့အတွက်ဒီမှာသင်္ကန်းပေးစာမလို့အပြစ်တရားနဲ့မှဒီသဘောကဘာလို့ဒီလားလဲနောက်ဘာရှိလဲဆိုရင်အပြစ်လုံနိုင်ရဲ့ခွန်အားဒါကြောင့်လေလူတိုင်းလူတိုင်းမှာအပြစ်တရားအပြစ်အပြစ်လုပ်ချင်တဲ့ဆန္ဒအပြစ်လုပ်တတ်သောပညာနဲ့အပြစ်လုပ်နိုင်တဲ့ခွန်အားများကိုကျွန်တော်ဘာလို့လဲပိုင်ဆိုင်ထားပါလေပိုင်ဆိုင်ထားပါဆန္ဒပညာခွန်အားဒါတို့ပဲအပြစ်တရားအပြစ်လူသားတိုင်းဒီအပြစ်လုပ်ချင်တဲ့ဆန္ဒအပြစ်လုပ်တတ်တဲ့ပညာနဲ့အပြစ်လုပ်နိုင်တဲ့ခွန်အားကိုပိုင်ဆိုင်ထားတယ်ဆန္ဒတွေပညာတွေခွန်အားတွေကိုယာနှုံးကြည့်ဟာလားထောက်သုံးတဲ့သူကိုသုံးတဲ့သူကိုဘယ်လိုခေါ်လဲဆိုရင်လူသုံးမသုံးတဲ့သူဖြစ်နေဖြစ်ပဲမသုံးတတ်တဲ့သူကိုလူရဘယ်လိုခေါ်လဲလူကောင်းတစ်ချိန်လုံးလီဗာနင်းနေတဲ့ကောင်ဘယ်လိုခေါ်လဲလူသုံးတစ်ချိန်လုံး break out ပြီး desktop ရပ်နေတဲ့ကောင်ဘယ်လိုခေါ်လဲတကယ်တော့သုံးမဲ့သုံးသုံးမသုံးမဲ့မသုံးမသုံးပါဖြစ်နေတယ်အဲ့ကျွန်တော်ကလည်းဆိုပြီးပါအပြစ်လုံလုံမလုံလုံအပြစ်လုံလုံအပြစ်ပါအပြစ်လားအပြစ်ရှိမှန်အပြစ်ရှိမှန်တိတိမတိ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 မတိတိအပြစ်သားအပြစ်သားအပြစ်များများလုံလုံအပြစ်များများအပြစ်နည်းနည်းလုံလုံအပြစ်နည်းနည်းလုံအပြစ်ပါအပြစ်သားအမိတ်ဆွေနဲ့ကျွန်တော်ငရဲကြတာလှုပ်ဆောင်ချက်ကြဖို့ပဲနဲ့ဖြစ်ရကြငရဲကြအပြစ်မလုံလည်းပါကြပါမယ်နဲ့ငရဲကြပါဖြစ်ရကြအနည်းရလဲကျွန်တော်ပြောလေကာကြီးကလေးနဲ့ချစ်စပွဲကျောင်းမှာတင်ရတယ်ကျန်းစာပြောတော့အဖြစ်သားတခြားစီပါလားကျောင်းစာကကလေးလေးချစ်စရာကောင်းတယ်ပြောတယ်ကျန်းစာကကလေးလေးအဖြစ်ကြီးလားတယ်ပြောတယ်ဘာလို့လဲအမိဝမ်းထဲမှာပြိတ္တိယူဆင်းပြီးပါဆွဲတယ်အမိဆွဲတယ်ဒါကြောင့်ကလေးတွေနာမည်မှဲ့တာကျွန်တော်ဘယ်လိုပဲပြင်လဲဆိုရင်
အပြစ်လုတ်တဲ့စိတ်ယုံကိုနာမည်ပေးတယ်လို့ပဲပြောတယ်။စိတ်ယုံဆိုင်ပုတ်တယ်ပဲပေါ့။မကလေးလေးနာမည်ကိုမိဘကယမင်းဆိုကျွန်တော်လည်းခိုင်တယ်။ဟောယမင်းဆိုတဲ့အပြစ်လုတ်တဲ့စိတ်ယုံကိုဘာလို့လဲ။နာမည်ပေးတယ်။အော်သူအဲ့စိတ်ယုံနာမည်ကယမင်း။သီဟာဆိုစိတ်ယုံနာမည်ကဘာလဲ။သီဟာ။ဘာလို့လဲ။လူရဲ့ခန္ဓာကိုယ်ကအပြစ်လုတ်တဲ့စိတ်ယုံဖြစ်တာ။ခြေပွားကလည်းကူကောင်းနိုင်အောင်ခန္ဓာကိုယ်မှာရှိတဲ့အင်္ဂါအစိတ်ပိုင်းတိုင်းကိုဘာလို့လဲ။အပြစ်လူရဲ့ခန္ဓာကိုယ်မှာအပြစ်မလုတ်တဲ့တရားတဏှာမှမရှိဘူး။ကန္ဓာဆုံးတဲ့ကဘာလို့လဲအကောင်သေးရင်အသိဉာဏ်နေသေးအပြစ်လုတ်တဲ့ပမာဏအပြစ်ထက်ကုန်နေလိမ့်ဒါမဲ့အသက်ကြီးလာရင်အတွေ့အကြုံများလာရင်အပြစ်လုတ်တဲ့ရခိုင်လုံးပါဖြစ်လာတယ်များတယ်ဒါကျွန်တော်ပြောတယ်လာသူရဲ့နိုင်နာမှုစုမသားလူလင်ရဲ့ယာယီတို့တပီးယာယီတို့ရဲ့တမီးငယ်လေးရဲ့၃ယောက်ချိလိုက်တဲ့ခါမှာအသက်အကြီးဆုံးပုဂ္ဂိုလ်ဟာ၄ရက်တောင်မှတင်းတိုင်းမှနေရတဲ့တော့ပို့ပြီးတော့ပုတ်တယ်ပြောချင်တာကအသက်ကြီးသောသူများသည်လောကရဲ့လူသက်တမ်းအရာအပြစ်လုပ်ဖို့အခွင့်အရေးများရထားတယ်အပြစ်များများလည်းမလုပ်ခဲ့ပြီလေတော့တချို့ကဘာပြောလဲဆိုတရက်မှ၃ခုပဲလုပ်တယ်တိတ်များတယ်အများကြီးလုပ်တိတ်များတယ်တရက်ပဲလုပ်တယ်တရက်မှလူက၃ခုအပြစ်လုပ်တစ်နှစ်ပြည့်ရင်သူလုပ်တဲ့အပြစ်က1095ခုနောက်ရှိတယ်ကဲကိုယ်တန်းအောင်ရှော့ပြီးမှတစ်ထောင်လဲထားတယ်။တနည်းပြတိုင်းပြတိုင်းမှာလူသားတယောက်ဟာအဖြစ်တစ်ထောင်လုပ်ပြီးလို့ဆိုပါစို့။အသက်20ဆိုအသက်10လေးဆိုရင် तू လုပ်တဲ့အဖြစ်က1000ရှိတယ်။20ဆိုသူလုပ်တဲ့အဖြစ်က2000အသက်ကြီးလာတိုင်းကြီးလာတိုင်းဘာအများများလား။အဖြစ်များများ။အကြောင်းသူသမိုက်ဆိုရင်ဒီသားမှာဆန္ဒပညာနဲ့ခွန်အားရှိတယ်။ဒါတွေကိုသုံးရင်လူဆိုမသုံးရင်ပါလေ။ခွေးလိုပေါ့ခွေးသည်ဟာဟာမဟာဟာပါလေခွေးဘဲသည်ရေကူးကူးမကူးကူးဘဲရေကူးလို့ဘဲဖြစ်တာလားဘဲဖြစ်လို့ရေကူးလားဘဲဖြစ်လို့ရေကူးတာပေါ့ရေကူးမှဘဲဖြစ်မယ်ဆိုရင်ချင်းပီတောင်ပိုင်းမှဘဲများသည်ဘဲမဟုတ်ပါကျွန်တော်ချင်းပီတောင်ပိုင်းမှဘလဝကံပလက်မင်းတက်မတူပြီးအဲ့ဒီဒေသကြီးကျွန်တော်ခီးထွက်ဘူးလေကျွန်တော်တို့ဒေသတော်ကြီးရှိတာအဲ့မှာကျွန်တော်တို့ရတဲ့ကျန်းစာတင်တာနဲ့သွားလို့တယ်တရားတရားတရားနေ့တိုင်းသွားတယ်သွားတော့အချို့နေရာမှာဆိုရင်ရေကအတိုင်းဒီဘုံတစ်ဘုံစာကြောက်လို့သူကဖောက်ထားတယ်ကထောင်အောင်အဲ့ကြောက်ကရေကစိတ်ပြီးတော့ထွက်တယ်တညလုံးထွက်မှာတိုင်ဘုံတစ်ဘုံစာကြောက်ကျင်းထဲမှာရေပြည့်တယ်အဲ့ဒါကိုကျွန်တော်သွားခတ်ပြီးချိုးတယ်တရွာလုံးကဘုံကြီးဘုံငယ်နဲ့တည်ရင်တဏှာရောင်မပြည့်လို့အရှိမရှိတော့ဘူးဗျအဲ့မှာရှိတဲ့ဘဲလေးခင်ဗျကျွန်တော်တို့ရေချိုးပြီးကြာလာတဲ့ရေမှာရေရှိမှာပဲသူတို့နှုတ်သီးလေးနဲ့အဲ့ရေမလုပ်နဲ့သူတို့ရေကမှမကူရဘူးတို့မွေးလို့ညပါတော့တော်ပေါ်မှာပဲကြည့်ရတာမလို့ဘူးတော့ကြည်လည်းမရှိဘူးတို့ကမွေးလည်းမွေးချင်တယ်ဗျအဲ့ဒီစောတို့ကြောက်ထူးတို့အာနောက်တော့မှပါလေအာရင်ကလေးတို့နောက်ရှည်တို့ကဘဲတွေရောသားတွေဘဲတွေဝင်သွားကြမန္တာလီတို့ကတဲ့တို့ဟိုကကောင်းမွေးတို့ရှင်တော့ရှင်တယ်ဒါပေမဲ့ခုနကပြောတယ်ပေါ့ဘဲကဘဲရဲ့အဖြစ်တနည်းအကုန်ကိုဘာမလို့နိုင်ဘူးလဲထုတ်မသုံးနိုင်ဒီမခုနိုင်လူညတိညပဆိုတော့ကျွန်တော်ဒီနေ့ပြောချင်တာဘဲဖြစ်မှရေကူးမယ်ဆိုရင်ချင်းတောင်ကဘဲများဒီဘဲဘဝကိုမပိုင်ဆိုင်တော့တော့ဘဲမဟုတ်တော့ပါအပြစ်လုံးမှအပြစ်သားဖြစ်မယ်ဆိုရင်တချို့ကအပြစ်မလုပ်ဘူးလားအပြစ်မလုပ်ဆိုတဲ့ခါမှာအခွင့်အရေးမပေးတာဖြစ်ရင်ဖြစ်မယ်ခုနပြောသလိုသူကိုယ်တိုင်ကစာနာမပါတာဖြစ်ရင်ဖြစ်မယ်ဒါပေမဲ့ကျန်းစာအရဆိုရင်လှုပ်ဆောင်ချက်မပါခင်လည်းကဖြစ်ရက်တစ်ခုပြည့်နေပါဆွဲနေပြီလေအဲ့တော့ကြာအောင်ဖြစ်တဲ့ခုနဲ့ရှင်းတာမြန်မာနိုင်ငံမှာကြာတော့ကြာလွန်ခဲ့တဲ့10နှစ်လောက်ဖြစ်မလား10နှစ်လောက်ဖြစ်လားမသိဘူးကျွန်တော်အရင်သဘောကျတဲ့အတင်းကားလေးတကားရှိမြန်မာနိုင်ငံပြည်သူရဲတပ်ဖွဲ့ကရိုက်ခဲ့ရုပ်ရှင်အဲ့ရုပ်ရှင်ကျွန်တော်ကြည့်တဲ့အခါမှာဒီသင်္ဍန်းလုတိုင်းလုတိုင်းမှာကျွန်တော်ဥပမာပေးဖို့ဖြစ်လာအဲ့ဒီမှာရုပ်ရှင်မင်းသားကတော့ရုပ်ရှင်တရုပ်ဆောင်မင်းဟိန်းသူ့ဖေကတော့ထွန်းထွန်းမင်းနောက်သူ့ရဲ့ညီမတို့ကတော့ဆိုမြအာနန္ဒာတို့ပါလို့ပါအဲ့ဇာလားလေးရဘယ်လိုလဲဆိုရင်အဲ့မင်းဟင်းကတမိပေါင်းတယောက်ထုံးမောင်နှမတွေအားလုံးကအကိုအကြီးဆုံးဖြစ်ပြီးမှရန်ဆိုးတယ်ဘာတစ်ချေလို့ဟောပါလေမူရီတောက်စားပြီးရက်ွက်ထဲမှာရှောက်လိုက်ရှောက်လိုက်ပြန်လာလို့ရှိအိမ်မှာတမင်းနေဟင်းနေမရှိအမေတို့မောင်မီညီမတွေကိုအဖြစ်တင်ဘုံနိုင်ချက်အင်းရှင်းမှာဖေကရက်ွက်လူကြီးတွေနဲ့စကားပြောနေတယ်မယူသေးဘူးပြတ်ကအိမ်ထဲဝင်လာရင်သူ့ဒီဇိုင်းကလူကြီးရှေ့ပါရိုင်းရိုင်းဆိုင်ဆိုင်ကစကားပြောလဲဝုံတာဒီမှာတော့ဘာလို့လဲဆိုရင်ပါကေတဘန်ကိုဟောက်ဖို့အတွက်သူ့တငယ်ချင်းတယောက်ကခိုင်းလိုက်တယ်သူ့တငယ်ချင်းလည်းဟုတ်တယ်တပည့်လည်းဟုတ်တယ်
ကိုနှစ်ယောက်ကလည်းသူတို့ကဘန်ဝင်လိုက်တာကမှဘန်ဝင်နန်းကြီးကဆော့ဆော့ဆီဆီအိတ်တက်တယ်ဆိုဘန်ဝင်ဖောက်တယ်ဒါပေမဲ့အဲ့ညမှာဘန်ဝင်နန်းတစ်ယောက်ကလည်းမအိတ်ဘူးပြမအိတ်ပဲနဲ့တကားပြောတာလားခြံဝင်ထဲမှာဘန်ဝင်ထဲမှာလမ်းလျှောက်တာလားမသိဘူးဝင်ခိုးတဲ့လူတွေနဲ့ပတ်ပင်တိုးတဲ့အခါမှာသူတို့ခုခံရင်းနဲ့ဘန်ဝင်နန်းတစ်ယောက်ကပြေးသွားတယ်ဒါပေမဲ့ဆိုရင်မင်းအိမ်ကဒီကိုနိုင်တော့မတက်ဘူးနော်ဒါပေမဲ့ဘန်ထဲမှာဝင်ပြီးဖောက်ခွင့်ဖို့အတွက်သူကခေါင်းဆောင်အနေနဲ့စီစဉ်ညွှန်ကြားတော့လူတက်မှုဖြစ်သွားတယ်အဲ့ဒါပြဿနာတစ်ခုနောက်တစ်ခုကတဏျင်ဘက်မှာမင်းဟင်းနဲ့တပ်တွေကြီးပြောက်ကဆိုင်ကယ်နှားစီးတယ်ဆိုင်ကယ်ကယ်လူသမားစီကလမ်းတက်ဝက်မှာလူပြတ်တဲ့နေရာမှာဆိုင်ကယ်သမားကိုလေပြီးတတ်ပြလိုက်ဆိုင်ကယ်ကိုယူပြီးပါလောက်လိုက်တယ်ရောင်စားပြီးသူကတော့ဂျိုးရရနိုင်မှာနဲ့ဘာလို့လဲခပြီးသွားနောက်ဘက်မှာမြန်မာနိုင်ငံရဲတပ်ဖွဲ့ကထိုင်းနိုင်ငံရဲတပ်ဖွဲ့နဲ့ပူးပေါင်းပြီးတော့မှနေဆက်ဖြတ်ချုပ်ပြီးတော့မှသူ့ဘာလို့လဲထိုင်းနိုင်ငံမှာတော့ပြန်ဖန်တာမိတယ်ကသူအင်းစိတ်ထောင်ပြန်ရောက်လာဒါမင်းဟင်းဒါမင်းဟင်းကဒီဖြစ်ပြမှာဆိုပါလေစန္ဒရီပညာရီခွန်အားတွေကိုအမြဲတမ်းသုံးနေတယ်လူဆိုးတယောက်နဲ့ပြည်တယ်တကယ်ပဲဟုတ်တယ်သူကသူတတ်သမားနောက်တစ်ယောက်ကတော့သူ့အဖေထွန်းထွန်းဝင်သူကဖျားတကာကြောင်းတကာရက်ွက်ထဲမှာရက်ွက်လူကြီးတွေသူ့အရန်ယူသေးတယ်ရရေးရွာကြီးကိစ္စရှင်သူ့လာတိုက်နေတယ်ဟိုရက်ွက်တွေကနိုင်ငံကတရားနဲ့ခင်းမဲ့ဆိုရင်သူတို့မိသားစုက၅သိန်းနဲ့၁၀သိန်းနဲ့ထည့်တယ်ကြာသက်ဆံတော့ထည့်တယ်ဓမ္မယုံဆောင်မယ်အဓိကသူကသူတို့မိသားစုထွန်းထွန်းဝင်ကိုကြည့်လိုက်အမြဲတမ်းလေကတော့နဲ့တိုက်ပေါ့တကယ်လူကြီးလူပေါ့သူဥပဒေရောက်ပါလေတန်တာသူကရက်ွက်ထဲမှာဘာနဲ့နာမည်ကြီးလဲဆိုရင်ဖိုထိုးတယ်ဖိုထိုးလို့သိနော်ကျွန်တော်တော့သိနားမလဲအဲ့ဒါသူကပါလေရွှေနဲ့ကာဗွန်နဲ့ကတစ်လောက်ပဲလာပွားတယ်အဲ့ဒါကိုရှော့နိုင်တာလားတိုးလာလုပ်လိုက်ပြီးရွှေဖြစ်တယ်လို့ယူတာဟုတ်ကဲ့ဆက်ဆက်မြန်မာလူမျိုးတွေကပါထိုးကြတယ်အချို့ကဖိုထိုးနေတယ်ပဲဝင်သွားတယ်နော်သူတို့ဓာတ်လုံးကဓာတ်လုံးအားဖြင့်သူတို့ထည့်လိုက်တဲ့ပစ္စည်းကရွှေတွေနဲ့ပြောင်းလာလို့သူတို့ထင်နေမဲ့ဆယ်နှစ်ဆယ်ကားနှစ်ကဖိုထိုးတယ်ပဲဖြစ်သွားတယ်မွေးတယ်အချို့ထွန်းထွန်းဝင်းကပူထူးတယ်သူတို့အာမြန်မာလူမျိုးအယူကတော့ကန်ဆက်တဲ့အတွက်ကြောင့်သူ့ဖိုကတပတ်ကိုရွှေနှစ်ချက်သားသုံးချက်သားထွက်တယ်ထွက်လာတဲ့ရွှေကိုသူ့သမီးဆွေညံ့နန္ဒာကတိမ်ကြီးဈေးမှာရှိတဲ့အထည်ပြက်တွေဝယ်တဲ့ဆိုင်မှာတော့တော့သွင်းတယ်အဲသမီးရေဒီပတ်သမီးတို့အိမ်ကရွှေဘလောက်ရလဲနှစ်ချက်သားရတဲ့ဒေါ်ရီပေါ့တော့ပတ်စံထောင်းနိုင်တယ်နော်အထုတ်လိုက်ထုတ်လိုက်အိမ်ကိုပြန်ပြန်ပေးလာရွှေတော့တော့ရအောင်နောက်ဇက်ဝင်ခန်းတစ်ခန်းမှာဘာပြလဲဆိုရင်လက်ကြီးနှစ်ချောင်းပြတယ်လက်ကြီးကြီးပဲညနာမပြဘူးနော်အဲ့ဘက်အကြီးကြီးတစုံကြီးသူများအိမ်ရဲ့တော့ကိုတန်းချုံနဲ့ပါလို့လဲဖွင့်လာပြတယ်ဗျာ။ဒါကြီးပြန်သွားတယ်။ကင်မရာရိုက်ပြတယ်ဗျာ။ရိုက်ပြတယ်ရိုက်ပြတယ်ရိုက်ပြတယ်။အဲ့ဒီမှာသူများခံနေသွားတာသူများအိမ်ခံနေသွားတာသူများအိမ်ခံနေသွားလဲသွားတော့ဘာလို့လဲဆိုလို့ရှိရင်သူများဒီကိုထပ်ဖွင့်ဖွင့်နေတယ်သူများရဲ့အဝတ်စားတွေအောက်ကဟာလာရွှေတွေငွေတွေပတ်စံတွေသူကုန်ယူတယ်။အင်းကြီးအစ်ကချင်မှထဲ့လာတာရွှေတွေမှရွှေစွန်းကျိုးတွေကပြန်လဲထွက်နေတယ်နော်။အဲ့တော့ပြရပြီပြီးတော့မျက်နာကိုပြလိုက်တယ်ထွန်းထွန်းဝင်းဖြစ်နေတယ်အဲ့ရပ်ပတ်ထဲမှာလူယိုသေးရှင်းကိုသေးဒါသူကတကယ်အကြီးစားဖောက်ထွန်းဝင်းစားဘလို့အိမ်လူဖောက်လဲဆိုရင်ကြိုက်ချီယိုလူချောင်းတာလူနှမအိတ်သုံးရက်လူခီးထွက်နေတဲ့ပြည်သားစုရှိရပ်ဝေးဘောတော့အဲ့ဒီအိမ်လူကသူ့တည်တနာလုပ်ခဲ့တာသူရပ်ကွက်နဲ့ပတ်ဝန်းကျင်မှာရှိတဲ့ရပ်ကွက်တွေပေါ့လုပ်ပြီးတော့မှသူကပိုင်မတော့ကားကြီးနဲ့လည်းဘလို့ချိန်တဲ့တော့မပြောတတ်ဘူးသူကသိတယ်ဘယ်အိမ်ကဘယ်နေ့မှခီးထွက်ပဲမနေ့ရက်ချမလဲအဲ့လူမိသားစုကားကိတ်ဆင်းသွားပြီသူကအဲ့အိမ်ကိုတက်ဖောက်ပဲလူတွေပါလေတွေ့သွားရင်သူကအိမ်မဲမားသလိုလိုအဲသူကလို့လုပ်လိုက်တာပေါ့ဟိုတနေ့မှာအကဲရဲ့ပဲချင်းအိမ်ခံခဲ့လာတာပါတကယ်ကြီးရတော့ခတ်ထားလို့အကဲတွေ့လို့ပါအဲသူကလို့လုပ်လိုက်တော့သူ့ရဲ့တိုက်ပုံအကြီးကြီးနဲ့ကတော့နေတယ်ဆိုလူတွေကလည်းရုံတော့သူ့ကိုပြန်ထွက်တယ်နောက်ဆုံးတော့အိမ်နဲ့အိမ်ကိုသူတက်ဖောက်နေတဲ့အချိန်မှာအိမ်ရှင်ကပစ္စည်းတစ်ခုမေ့ချင်တယ်လို့ကားကိတ်ရတဲ့အိမ်ပြန်လာတယ်ပြန်လာတော့ဘာဖြစ်လဲဆိုရင်ပတ်ပင်တူတယ်ပပင်းတူတယ်ပပင်းတူတဲ့အခါမှာဘာဖြစ်သွားလဲဆိုရင်အာအဲ့ဒီမှာရက်ွက်ထဲမှာပစ္စည်းပျောက်ရှားများတဲ့အတွက်ကြောင့်ရဲတွေကလည်းဘုံနဲ့စောင်းတယ်လို့လို့စိုက်ကားသမားလို့လို့ဟလာဒီပါလေဘက်ထရီအဟောင်းအပြည့်တွေဝယ်တဲ့အသေးလို့လို့ရဲတွေကလည်းလို့ပါလေလူဝစ်နဲ့ရက်ွက်ထဲမှာနေရာတိုင်းမှာရှိတယ်ကြာအိမ်ရှင်ကတခိုးတခိုးလို့អော်တဲ့အခါမှာအားလုံးကလေကအရင်မှာပိတ်ဆောက်တဲ့အခါမှာထွန်းထွန်းလေးကိုပြီးတယ်ဖားလိုက်ဖားလို့သူကလက်မခံဘူးကြာသူကျွန်တော်တခိုးမဟုတ်ပါဘူးပါဘူးနောက်ဆုံးတော့သူလည်းဘူးလက်ချမိတဲ့အခါမှာနောက်ဆုံးမိမမနေလဲဆိုတောင်းတကုံမနေလဲလို့ပြောတယ်။သူပေးတဲ့အိမ်နံပါတ်နဲ့သူပေးတဲ့ရက်ွက်နံပါတ်ကမြမပြည်မြေပုံထဲမှာမရှိဘူးနော်။ရဲတွေကတကယ်ထင်ပြီးသွားတယ်။ကိုရောက်တော့ရက်ွက်လည်းမရှိဘူး။အဲ့လမ်းလည်းမရှိဘူး။အိမ်နံပါတ်လည်းမရှိဘူး။နောက်သူ့ချော့တစ်ခါချောက်တက်လဲစစ်နေနဲ့သူနေတဲ့နေရာကိုပြောပြလိုက်။သူနေတဲ့နေရာကိုပြောပြတဲ့အခါမှာသူနေတဲ့နေရာတကယ်တထည့်ရက်ွက်ပါ။ညမမျိုးသူရွှေတောင်ကြားလို့နေရာမျိုးပေါ့။တက်စီတော့မှငွေမဲ့ကိုပိုင်သားသမားတွေပဲနေတယ်အဲ့ဒီမှာသွားနေတာထုံးစံတရားခံကိုခိုင်းပြီးသူရဲက
ရက်ွက်လူကြီးတယောက်ကိုခေါ်ရတယ်။ရက်ွက်လူကြီးကိုသွားခေါ်တဲ့ခါမှာရက်ွက်လူကြီးကပြောတယ်။မင်းတို့သူတော်ကောင်းပြစ်မှားမိမယ်နော်။ငါတော့မလိုက်ချင်ဘူး။ဒီအိမ်ကလူကတမာတိကုံမပြည့်တဲ့ရက်ွက်ကဘာလို့နေရလဲ။ရံမဲတစ်ချက်မပြတ်ဘူးသူက။ဒီတမာရုံသူစောက်ထားပေးတာ။ဒီနိုင်ငံကတည်းကသူသူ့ရဲ့မတ်တီကိုလည်းမလုပ်ထားတာလေ။မင်းတို့သူတော်ကောင်းပြစ်မှားမယ်နော်။သွားလို့ပြောတာ။နောက်ဆုံးတော့တကယ်သားဖာမရပါအင်းစိန်ထောင်ထဲမှာပါပြရတယ်သားဖာမရနှစ်ယောက်တော့အစ်တော်လုပ်တယ်ကလုပ်တဲ့ပုံစံတစ်ယောက်ကတော့ပေါ်ပေါ်တင်တင်ကြမ်းကြမ်းတမ်းတမ်းတစ်ယောက်ကတော့တိမ်တိမ်မွေ့မွေ့နှစ်ယောက်တော့ပဲကြာဒီနေ့အစ်စ်သားတွေလည်းမင်းကြီးတို့အစ်စ်လုပ်ပြအစ်စ်သားရှိတယ်ထွန်းထွန်းဝင်းလို့အစ်စ်လုပ်ပြအစ်စ်သားရှိတယ်သူအန်ဒီကြီးတွေရှိတယ်လေကတော့တိုက်ပုံကဘုရားလက်ကအချောင်းတက်ကဘဇက်ကဘုရားစာရင်းလေးရွတ်တယ်နောက်ဆုံးကြတော့မဟုတ်မဟုတ်တဲ့ယောဂသူခန္ဓာကိုယ်မှာဆွဲကတ်လာမှစုံစမ်းလိုက်သူကညတိုင်းတိုင်းကလတ်တက်တယ်တော့သမီးရွယ်ကောင်မလေးကိုဖမ်းဖို့ပါလို့တဲ့နောက်ဆုံးကိုကြီးမှာနောက်ဆုံးပေါ်ပါလား A1 D5 ဟာလာအချုပ်ပြောတာလေလုံးယောဂလေလုံးယောဂဆွဲမှာပဲသူမိမရှင်မေကလည်းယောဂအခုတားတယ်ပါလို့ပြောဆိုကြမဟုတ်ဘူးပြသူအားဒီမှာကာရောင်ကေလို့ KTV လို့မှာသွားပြီးမှလုပ်ထားတယ်အေးတဲ့သွားကေတာနေမှာတော့တိုက်ပုံနဲ့လေကလုံးနဲ့ရက်ွက်ထဲကလူလူသေးရှင်ယုံသေးကြီးလိုက်လို့ရှိရင်တကက်ဖျားလူကြီးညကြရင်တော့ကောင်မလေးရေတော့ပါတော့ကွာကဲပြက်ပါကဲတာကဲတာလူမမြင်ဘူးပြဗာပဲမြင်တယ်ဟုတ်တယ်ဘဇက်ကဖျားဖျားလို့တန်လူမြင်တယ်ပြလက်ကကိုယုကာလို့တန်လူကျွန်တော်ပြောချင်တာဘယ်လိုပဲအပြစ်လို့လို့နှစ်ယောက်လုံးထောင်ကြတာကျွန်တော်တို့လည်းအပြစ်ကိုများများပဲလုပ်လို့နည်းနည်းပဲလုပ်လို့လူသိအောင်ပဲလုပ်လို့လူမသိအောင်ပဲလုပ်လို့ကျွန်တော်တို့အားလုံးတနည်းကြိုင်နေရပါတယ်မယ်ပါကြပါကြပဲဒီစားပြစ်ဆိုတဲ့ချစ်ရကြောင့်ဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုချစ်ရဒီချစ်ရကြောင့်ကိုကျွန်တော်ဒီလောက်ပဲပြောမယ်ဟုတ်ပါကိုသွားရလောက်ရကိုကျွန်တော်ရှင်းပြချင်လောက်ရကိုကျွန်တော်ချက်လေးနဲ့ကျွန်တော်တင်ပြချင်လောက်ရမှာဘာရှိလဲဆိုရင်မလုတ်တင်တာလုတ်တာရဲ့လုတ်တင်တာမလုတ်တာကျွန်တော်ပြောမယ်ဒူးစရိုက်မှာနှစ်ခုပဲရှိတယ်မလုတ်တင်တာကိုလုတ်ခဲ့ဒူးစရိုက်နဲ့လုတ်တင်တာကိုမလုတ်ခဲ့ပါလေဒါပြောမယ်ဒူးစရိုက်မှာနှမျိုးပဲရှိပါတယ်မလုတ်တင်တဲ့အလုတ်တစ်ခုကိုလုတ်ချင်းသည်လဲဒူးစရိုက်ဖြစ်တယ်လုတ်တင်တဲ့အလုတ်တစ်ခုကိုမလုတ်ချင်းသည်လဲပါလေဟုတ်တယ်အဖြစ်ပြတစ်ခုကျွန်တော်ပြောပြမယ်လူတစ်ယောက်ရှိတယ်သူကကုမ္ပဏီဝင်တဲ့ပတ်စံတော့မြန်မြန်စစမရှိဘူးဝင်ငွေလေးနဲ့ထွက်ငွေလေးညအောင်သုံးဆွဲနေရတဲ့ဝင်ငန်းတစ်ယောက်ဖြစ်တယ်ဒီလူကအလောင်းအစားဝါဒနာပါအထူးသဖြင့်ဘောလုံးခွဲလာတယ်ကျွန်တော်ရန်ကုန်မှာဆိုသုံးလုံးယောဂနှလုံးယောဂဆိုတာသုံးလုံးထိနှလုံးထိပြီးတယ်ဒါပေမဲ့နှလုံးယောဂဆိုတာဘောလုံးကိုပြောတာမနက်ခုနှလုံးယောဂဆိုတာဘောလုံးဘောလုံးကကျွန်တော်နေဘက်ကောင်းပါပဲပါသူတို့ခေါ်တာချိန်းတာဟိုကရှိရတော့တရက်ထဲမှာဆယ်ဘွဲကင်ဆယ်ဘွဲလုံးကိုသူကလောင်းနေလောင်းလို့ရှိရင်ဆယ်ဘွဲလုံးမိုင်သူရရပတ်စံနဲ့လာမဟုတ်ဘူးတော့အဲ့ဒါအကုန်လုံးမှန်လို့ပြတ်တာဆိုတော့ဒီလူကဘာလို့လောင်းလာဖြစ်ချင်တာအဲ့နေ့မှာသူလောင်းတဲ့အသင်းကအသင်းကြီးနိုင်ဖို့တေချာတဲ့အသင်းသူကဂိုးတွေပါရအောင်ချုပ်ပေးလိုက်တယ်ဖြစ်ချင်တော့သူလောင်းတဲ့လောင်းကြီးထက်တဲ့အသင်းကြီးကရှုံးပြီးတော့မှအသင်းငယ်လေးကပါဖြစ်ပါတယ်တန်တဲ့အပင်ပေါက်စလေးကနိုင်သွားတယ်ဗျာ။ဒါတော့လာကုံကြီးဖြစ်တဲ့အတွက်ကြောင့်လာစာထုတ်ထားတယ်။သူကမိမကိုမျက်နှာရချင်တယ်။မိမကိုလာစာချက်ပကများတဲ့ပတ်စံယူသွားရင်မိမလည်းကျေနပ်မယ်။သူလည်းဗာရဖြစ်ဖြစ်ငါခင်ကောင်းတယောက်အနေနဲ့အမှတ်ရမယ်ဆိုပြီးလာစာလေးနဲ့လောင်းလိုက်ကမှလာစာဘာမှမကြောက်ဘူး။အုတ်ပြောက်သွားတယ်။အိမ်ပြန်ရောက်ရင်တော့မိမလည်းမတော့ဘူး။ကတ္တနာတက်။မိမအိမ်မှာလာကုံရဲ့ဆိုတော့ဘာဆောင်နေလဲ။စာရည်စီလေးမြုပ်တီလေးချက်တုံလေးကိုမတ်တပ်လာစမ်းပိုင်းမှာဝယ်ဖို့အတွက်မိမကတော့ဟာလာကျတော့ဘန္ဒာရေးဝင်ကြီးလို့ပြောပါတော့နော်ယောက်ျားတော့အလုပ်သမားဝင်ကြီးဖြစ်ပါအောင်မိမကတော့ဘန္ဒာရေးဝင်ကြီးဘာလို့ဆောက်နေပြီအပြန်စက်ညာစက်ကြစိတ်ညစ်လာညာလျှောက်ပါလေသူ့အရှိမလူတယောက်သူ့ကိုကြောပေးပြီးသွားပြီလက်ထဲမှာချွတ်ချွတ်အိတ်တစ်လုံးချွတ်ချွတ်အိတ်ကလည်းအခုနောက်ဆုံးပေါ်တဲ့ဟာလေညမာပြီးမှာတောင်းတဲ့ချွတ်ချွတ်ပလတ်စတစ်ကြီးတော့ပေါ့ဗျအแทဲကိုကိုထွက်ပေါက်နေရအနာဂတ်ကုမ္ပဏီဝင်တဲ့အရှိကတော့ကားပွဲစားကားပွဲစားကကားအယောင်ွယ်ဖြစ်လာတဲ့အတွက်ကြောင့်လက်ထဲမှာငွေ100,000တော့ခံရတာဘာနဲ့မှအကာတော့မလုပ်ထားဘူးတော့ထောင်းလိုက်ထားလိုက်အနောက်ကမြင်နေပြလမ်းကလည်း2ယောက်ထဲသွားနေတယ်
ပတ်စံကိုင်တဲ့လူကနောက်ချောပေးတယ်ပတ်စံလူတဲ့လူကနောက်စဉ်းစားကြည့်နော်နောက်မိရောင်ကလည်းခရမ်းချင်သီးတော့ပြောဒီလေလမ်းကမိရောင်မကောင်းဘူးခရမ်းချင်သီးတော့ပဲလင်းတယ်အဲ့ဒီမှာသူဘာဖြစ်လာလဲမြန်မာစကားမှာရှိတယ်လွေရင်နဲ့တကြွေတော်မှတခိုးဖြစ်တယ်ယူချင်တာသူအချင်းတက်ထရောက်ပြီအဲ့ဒါသူဘာလုပ်လိုက်ဆိုရင်ဒီလူကိုဘလို့နီးနဲ့နိုင်ရင်ကောင်းမလဲတော့ကြံကြိုးစားတဲ့အခါမှာလမ်းပေးနာမှာကြံ့နေတဲ့နှစ်တလမဒုတ်ချောင်းသွားတွေ့တယ်။ရံကုန်မြို့မှာနှစ်တလမဒုတ်ဆိုတာလူရိုက်လို့ရံကောင်းတာ။ဒါဟိုကင်လိုက်ကိုကိုရဲ့အားနဲ့လည်းနိုင်နေ။ဟိုလေးလမလောက်ကျူရဲ့လုတ်ကြီးတွေပါတယ်ဘာဖြစ်နေလဲ။လက်ကင်ရတာဟိုပိုင်ပိုင်နိုင်နိုင်မရှိပိုင်ပိုင်နိုင်နိုင်မရှိသူများကိုရိုက်ရင်ဘာဖြစ်လဲ။မပိုင်တော့ဘူး။နှစ်တလမဒုတ်ဆိုတော့ကင်ရတာလေတော်တော်လေးကိုနေဖြစ်နေတာ။ဘလို့လဲအချိန်စကလူရိုက်လို့ကောင်းတဲ့ဒုတ်ကြံကုန်မြို့မှာလူရိုက်နှစ်တလမတွေလည်းကင်ရတာ။ဒီတလမတို့တွေ့တော့ဒီတလမတို့လေးကောင်းတော့အဲ့အနားမှာခြေတန်းလုံးနဲ့လိုက်သွားတော့မလုပ်လိုက်ဘူးငွေစေသိန်းကိုကြွကြွအိတ်ထဲမှာထည့်လိုက်ပြီးတော့နောက်ရှိကလည်းကျေးဇူးပြုလိုက်ဖောင်းကိုရိုက်လိုက်ဒီမောင်ရင်ပောက်သွားလိုက်တာပောက်တယ်သူကပတ်စံချင်ပြီးပါလို့လည်းပြတ်သွားတယ်နောက်ဆုံးကျွန်တော်မင်းမေကုမ္ပဏီဝင်လာလောင်းကစားသမားဘောလုံးကွဲရှုံးလာတယ်သူဘာဒုစိုက်လဲမလုပ်တင်တာလုပ်တယ်ဒုစိုက်တာလုပ်တင်တာမလုပ်တယ်ဒုစိုက်တာမလုပ်တင်တာနောက်တယောက်တဲ့ရက်ပတ်ထရပြီပဲအဲ့လမ်းပင်းသားမှာနေတဲ့ဒီလူကဘာမှစားစရာမရှိဘူးပြောပါလို့ခဲ့ဘဲဥကိုရေလွင်းနဲ့ပွက်ပွက်ဆူပြုတ်တယ်ပြီးရင်အဲ့ဘဲဥကိုခွာတယ်စီနဲ့စားရင်ဘဲဥနဲ့ခွာစားတယ်ခြေကောင်းပြောင်းပြင်းပေါ့ဘဲဥပြုတ်ဘဲဥဘဲဥပြုတ်နဲ့စီနဲ့စားနဲ့စားပြီးတော့မှသူကရေခဲရဲ့အဝတ်တစ်ခွက်ပေါက်တယ်ပြီးတော့မှသွားကြလေးထိုးပြီးတော့မှဘာလို့လဲတချို့လူတွေရှိတယ်ကြက်သားဝယ်တယ်ကြက်ခန္ဓာကိုမပါဘူးပြ6နောက်6ပဲပါတယ်အဲ့6နောက်6ကို6နောက်ရဲ့အပြင်မှာထုတ်ထားတယ်ခန္ဓာကိုယ်နေရာကို6ပေါင်ရွက်တွေကစွဲရတယ်ပါထားတယ်ညအချင်းကြီးစရာပါပြလားမသိတော့ဘာဝင်လာလဲကြက်သားပါ6နောက်ကြီးရကျွန်တော်ညောက်တကူမှာနေတော့ဆိုရင်တချို့ကလည်းကြောက်စရာတော့ကောင်းတယ်ကတက်ခိုးသည်အိမ်တွေကိုဖောက်တဲ့ခါမှာဈေးကကြီးဘာဟင်းပုံမှန်ချက်စားလဲဆိုတော့လိုက်ကြည့်ရကြက်သားတွေဝက်သားတွေပုံမှန်ဝယ်တဲ့အိမ်ကိုတို့ကချိရခံလိုက်အခုရဈေးရနေလူတယောက်ရဲ့နေ့စဉ်3နိုင်ရ3စိတ်ဆိုတော့ဘာလို့လဲအခုကမှန်တာဒီတော့ဝယ်နိုင်ရစီလဲပိတ်တာလိုက်ဝယ်ရသွားလိုက်ကြည့်တာဆိုတော့ဒီလူကမြန်မာပြည်မှာသွားကြထိုးတယ်ဆိုတာအပိုင်းစားမှာသွားကြထိုးတာဘဒူးမဘဲဥပြုတ်စားပြီးသွားကြအခုကဘဲဥပြုတ်နဲ့ထမင်းစားရဲ့ရေခဲရဲ့အဝတ်တစ်ခွက်တော့ပြီးတော့ဘာထိုးလဲဒါကတော့တနည်းအားဖြင့်ပြောမယ်ဆိုသူဘာလုပ်တာလဲလူအချင်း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 အောင်ဘာသာထိုးလဲလဲရှောက်လာသမီးစားပြီးတော့ဒီလူကိုသွားတွေ့ရတယ်။အရှိကနေကြည့်တယ်။တေချာအနောက်ကနေပြန်ကြည့်တယ်။ဘေးကနေကြည့်တယ်။ပတ်လည်ရိုက်ပြီးတော့ကြည့်တယ်။ဘာမှမလုပ်ဘူး။လေကလေးချုံပြီးပါလို့ပဲ။ဒါဘာလို့တည်လဲ။ဘာလို့တည်လဲ။ဟုတ်ကဲ့။ဘာဝေးကြီးရလို့ပြောကိုကြီးတောင်းဒီလူကိုကယ်သိမ်းတယ်။အကြောင်းမျိုးမျိုးတော့ရှိနိုင်တယ်။တချို့ကလည်းရှိတယ်။လူဒဏ်ရာရနေရင်မကင်ရ။ကင်ရင်အဲ့လူကတာဝန်အမရှိတယ်ချုပ်ရှိတယ်ကားတိုက်တဲ့လူကိုစေုံသွားဖို့ကမှသူ့တရားခံတန်တရားတရားခံစင်းနေမှာထိုက်ပါလို့လေမင်းကားနဲ့တိုက်တာမဟုတ်လားဆိုတော့သူကရောက်တယ်နော်နောက်ပိုင်းလူတွေကကားတိုက်တဲ့လူတွေ့တယ်ဘာလို့ရှင်တော့လဲမကယ်ရဲတော့တစ်ခါကျွန်တော်တွေ့ဦးတယ်စိုက်ကားကိုကားတိုက်တယ်စိုက်ကားသမားစိုက်ကားပေါ်မှာပါတဲ့သူကစိုက်ကားသမားသူ့ရိုက်ထဲမှာလဲနေတယ်သူတော့မသိသေးဘူးလှုပ်စီလှုပ်စီဘာဒီမှမကင်ဘူးနော်ဘာလို့ဆိုအန်တီရဲ့ကိုမှုပါအဲ့တော့ဘယ်ပြောလို့လဲလိုက်မကြည့်နေလဲစေတနာပို့ပြီးတော့မှအရေးပေါ်ဌာနပတ်ဖို့ရင်မလုပ်ပါနဲ့ဟုတ်ကဲ့ချေဝါဦးတရားရုံးမှာရုံးချင်းလိုက်ရမှာလို့မျက်မြင်သက်သေလို့သိရမလားကိုဘာအလုပ်ကံဖြစ်ကျွန်တော်တကယ်ရင်းနေဆိုကြုံဦးတယ်တယောက်စပိန်တိုက်တယ်အဲကျွန်တော်တို့ခင်တော့စပိန်ပဲရှိတာဆိုင်ကယ်တော့မရှိဘူးလားရှုံးမှာစပိန်တိုက်တာကိုတကယ်ချင်း၃ယောက်ကဘီနားမှာပါတယ်တချင်းလို့ရုံးချင်းပါလို့ပဲအဲ့ဒီအဖြစ်ပြက်ကိုတော်တော်ပြောသွားတယ်တခါတခါပြောတဲ့ချင်းလည်းရမ်းခွာတယ်ကြာကြာတော့သူတို့တော်မှာဘယ်နေ့ခေါ်တာလဲဆိုတော့မိမိပြက်ပြက်ဖြစ်တာဆိုတော့ဒီလူကဘာကြောင့်လဲတော့မသိဘူးဒီလူကိုမကူညီပဲနဲ့လေလေးချုံပါလို့လေဒါတော့သူဘာသူစဲလို့လဲလုတ်ခဲ့တာဟုတ်ကဲ့ကုမ္ပဏီဝန်ထမ်းနဲ့ဘဲဝင်စားတဲ့သူကမလုတ်တင်တာကိုလုတ်တယ်ဆိုတဲ့ဒုစရိုက်နဲ့လုတ်တင်တာကိုမလုတ်ဘူးဆိုတဲ့ဒုစရိုက်ကိုတယောက်တက်ဝဲရှင်ရသွင်းပြီးတော့မှဒုစရိုက်ကုမ္ပဏီပါလုပ်လိုက်တယ်ဟုတ်ပါဘူးအဲကျွန်တော်တို့ဒီလေဒီလူနှစ်ယောက်လိုပဲအဖြစ်ပါလုပ်နေတယ်ဘယ်နဲ့အရာထားတာလဲလုတ်တင်တာနဲ့မလုတ်တဲ့အဖြစ်ကိုကျွန်တော်လုတ်တယ်ကိုမလုတ်တင်တာကိုလုတ်တဲ့အဖြစ်ကိုလည်းပါလုပ်နေတယ်ဘာလို့လုတ်လဲဆိုရင်ဖြစ်ရကြောင့်ဖြစ်တယ်ဒီဖြစ်ရဒီလုတ်တဲ့ကိုလုတ်ဖို့ပါလေဒါကတော့ဆက်ကြည့်အောင်
ဒူးစရိုက်အပြစ်၌သိမီသောသူဤစရိုက်လက္ခဏာများဒူးစရိုက်အပြစ်၌သိမီသောသူရဲ့စရိုက်လက္ခဏာများကိုကျွန်တော်ပြောချင်ပါတယ်ယေရမိနာဂတိကျမ်းအခန်းကြီး၄အပိုက်ငယ်၃၂ကျေးဇူးတူဖတ်ပေးပါယေရမိ၄၃၂ဒါဆိုပြပါမကောင်းသောမှုတို့၌မကောင်းသောမှုတို့၌ဒိမ္မာကြ၏ဒိမ္မာကြ၏ကောင်းသောမှုတို့ကိုကောင်းသောမှုတို့မပြုတ်တတ်ကြမပြုတ်တတ်ကြအပြစ်တရားကိုပိုင်ဆိုင်ထားတဲ့အပြစ်သားဟာအလုံးနဲ့ခုလုပ်တယ်သစွားဟာလည်းသဘောတဘာဝတူပါပဲသူဟာမကောင်းမှုပြုရ၌အာမနေ့ကဗာလဲပေတော်သူတို့သည်အသက်ရှင်တန်ကြရေးစာအုပ်ကဘာလို့စာအုပ်လဲပါလားစာပါလားဒီပါလဲဒီလားကောင်းမကောင်းတော့ဘူးဒုသက်ကျွမ်းဟုတ်ပြီမကောင်းတော့ဘူးလို့နိုင်ကျွမ်းအဲ့ဒါကိုကျွန်တော်ကြားသိချင်တာကျွန်တော်ကြိုင်တဲ့ကျမ်းစာမှာတော့မကောင်းတော့ဘူးလို့နိုင်လိမ္မာကြဤနောက်ထပ်လာတဲ့ကျမ်းစာအုပ်မှာဘယ်လိုဘာသာပြန်ထားလဲကျွမ်းချင်ကြဤမြန်မာစကားမှာရှိတယ်ကျွမ်းချင်ရာလိမ္မာကြတာကြီးပဲကျွန်တော် Facebook မှာပါကြည့်ရတဲ့ဆိုရင်ဘော်လုံးသမားတစ်ယောက်ကဘော်လုံးကိုသူခန္ဓာကိုယ်ကမကြောက်လို့နိုင်တယ်ကခေါင်းပေါ်မှာတင်လိုက်ပြေတော့ခြေတော်လေးနဲ့တော့လိုက်ပခုံးပေါ်ပြန်တင်လိုက်အာ7မိနစ်ကြာတယ်ဘောလုံးကမြေကြီးကိုအထိအဲ့ဒီဓာတ်ပုံနဲ့တွဲပြီးပါတယ်ဆိုအညာဘက်ကမိန်းမတစ်ယောက်ကရေအိုး7လုံးကိုခေါင်းပေါ်မှာတင်ပြီးတော့တိုက်ချက်တယ်နော်အေးစေးဒီဝါရောမတို့ကြာပြေတော့ဒီရေအိုးတွေရေတော့မပါဘူးဒီအိုးလွတ်တယ်သူဖားရှောင်းမှုနဲ့တူတယ်သူခေါင်းပေါ်မှာတင်ထားတာမှဆောင်းဆောင်းကြီးမြေကြီးပေါ်မှာကြာတော့အေးစေးတိုက်ချက်ပါတော့ကျွန်တော်ကျွမ်းကျင်ရကျွမ်းကျင်ရလေးပါအကြောက်အပြစ်သားတွေကြတော့မကောင်းမှုပြုရမှာကျမ်းစာကလိမ္မာတယ်အတိအကျပဲဗျာလေကျွမ်းကျင်ဒါကိုကျမ်းစာပညာရှင်တယောက်ကဘယ်လိုပြောလဲဆိုရင်ပျက်စီးခြင်းကိုကြည်ထွင်ရ၌လိမ္မာတယ်ဆိုသူကအတိတ်ပဲဖွင့်ဆိုတယ်ပောက်ကရလုတ်တဲ့နေရာမှာသူကအရင်ပါဖြစ်တယ်ဥမာကျွန်တော်တခုပြောမယ်ဒိုင်နမိုက်ကိုကြည်ထွင်တဲ့ Alfred Nobel ကလူတက်ကိုကြည်ထွင်တာမဟုတ်ဘူးနော်လူတွေကိုတက်ပါစေခြင်းလို့ဘယ်လိုတက်ပါစေခြင်းလဲလမ်းတွေဖောက်လို့ရှိရင်လိုင်ကောင်းတွေထဲမှာယထားသွားဖို့အတွက်ဥမေလိုင်ကောင်းတွေတူးတဲ့အခါမှာဒိုင်နမိုက်ကိုပောက်ကွဲအားပြင်းတဲ့အရာဝတ္ထုရှိခြင်းအားဖြင့်လူတွေရဲ့လှုပ်အားပါဖြစ်လဲကျွန်တော်နောက်ဒီမှာတရားဟောဖို့သွားတယ်ကားလမ်းတွေကပိတ်နေတယ်ဘာလို့ပိတ်လဲဆိုရင်တောင်ဖြူဖို့တဲ့မိုင်းခွဲရတာနှစ်ချက်တော့ကြားလိုက်ပြီးတော့တောင်ကပယ်ရင်ကြီးပိတ်ကြသွားတယ်မကြောက်ဘူးဗျကျွန်တော်တို့ကားတွေအားလုံးရောက်ပြီးမျိုးသွားလို့ရတယ်ပြောချင်တာကအကယ်၍ဒိုင်နမိုက်ကိုသာမကြည့်ထွင်ထားဘူးဆိုရင်ဒီကြောက်တောင်ကိုလူရဲ့ခွန်အားနဲ့တန်တဲ့ပစ္စည်းတွေရဲ့အကူအညီနဲ့လုပ်မယ်ဆိုရင်လနဲ့နဲ့နဲ့ချီပြီးပါလိမ့်မယ်လူတွေလည်းပင်ပန်းတယ်ဗျာအချိန်လဲဒိုင်နမိုက်ရှိတော့မလဲဒိုင်နမိုက်နိုင်ခွဲလိုက်တယ်နော်ကနလေးပဲအဖေတို့ပဲဒိုင်နမိုက်ကိုကြည့်ထွင်တာလူသားတွေကိုအကျိုးပြုဖို့ဒါပေမဲ့လူတွေကဒိုင်နမိုက်ကြည့်ထွင်တဲ့အခြေခံပုံသင်ကြီးကိုပုံတူကူးချပြီးလူသားလက်နဲ့ပါလို့လဲအခုလူတွေတတ်ကြပြီလေတော့ကျွန်တော်ပြလိုက်ကြည့်ထွင်တဲ့လူကြည့်ထွင်တဲ့ရည်ရွယ်ချက်ရအပြင်ဘက်ကနေကျွန်တော်တို့ကသူကြည့်ထွင်ထားတဲ့အရာကိုသုံးချင်းအားဖြင့်ကျွန်တော်တို့ကမကားမှုပြုရလိုက်ဒိမ္မာကျွမ်းကျင်တယ်ပျက်စီးခြင်းကိုကြည့်ထွင်ရမှာပါလို့လဲနောက်အခုပြောမယ်ဖန်စီဒိုင်းဖန်စီဒိုင်းကိုအိန္ဒိယစီးကုံကြီးကတီထွင်တာ၆ဆိုးပြောက်စီအကယ်၍ကျွန်တော်အိန္ဒိယနိုင်ငံသွားလို့၆ဆိုးလို့၆ဆိုးတာမပြောက်လို့ဆရာဝန်စီသွားပြရင်အဲ့ဒီဆရာဝန်ကျွန်တော်တောက်ခိုင်းတဲ့စီးတဲ့မှာဖန်စီဒိုင်းပါနိုင်တယ်အိန္ဒိယနိုင်ငံမှာရှိတဲ့နိုင်ငံသူနိုင်ငံသားတွေအတွက်ဆိုဖန်စီဒိုင်းတောက်တာအဖြစ်မဟုတ်ဘူးညာအဲ့ဒါပါပဲ၆ဆိုးမြန်မာနိုင်ငံတူလေအဲ့ဒါကိုလွယ်သုံးစားလုပ်လိုက်ကြတာဆရာဝန်ညွှန်ကြားချက်မပါဘူးဆရာဝန်တတ်မှတ်ထားတဲ့ပမာဏထက်ကဲပြီးတော့မှဘာလို့ကြားလဲတောက်ပြီးတော့မှအဲ့ဒါမင်းကြတဲ့အခါမှာပျော်ကြတဲ့အခါမှာအဲ့ဒါကမြန်မာနိုင်ငံထဲမှာဖန်စီတိုင်းရောက်လာလို့ရှိရင်ပလင်းမပြောနဲ့ဗျာနည်းနည်းလေးတွေ့ရတာပါဒုတိယကိုထောင်းတယ်မလုပ်လို့ရတယ်ဒါဆိုစဉ်းစားတော့ဖန်စီတိုင်းကိုတီထွေတဲ့အိန္ဒိယဈေးကုန်ကြီးရဲ့ရေပဲချက်နဲ့မြန်မာနိုင်ငံမှာရှိတဲ့လူသားတွေအဲ့ဒီဈေးပေါ်မှာသုံးသက်တဲ့သဘောထားမတူတဲ့အခါမှာအဲ့ဒီဈေးကနေထိုင်နေတဲ့ဗားဆင်းလက်ဝင်ပါဘူးကျွန်တော်နိုင်ငံကြောင်းလာတဲ့အခါမှာကျွန်တော်မကြိုက်ဆုံးကလူကြုံပါ
အဲလူဂျုံပါတဲ့အထဲမှာမအဝိစားတဲ့လူဂျုံပါစားလို့လူဂျုံပါရဲ့ကျွန်တော်ချင်းချင်းနဲ့တည်တည်ပေးတယ်ဒါပေမဲ့အစားတော့ကျွန်တော်လုံးဝချက်ကျွန်တော်ပီနန်းမှာသူ့စိတ်လုံးကိုတစ်ခေါက်သွားတယ်ပီနန်းအသင်းတော်ကျွန်တော်ကျန်းစာသင်ကိုတရုတ်နှစ်တကူမှာဖိတ်တယ်ဖိတ်တော့ကျွန်တော်ရန်ကုန်နေတာလိုက်ပီနန်းလေးကိုစီးသွားတယ်ဒီစိတ်မှာတင်းဟုတ်ဆရာကျွန်တော်လာချုံနေပြီဒါပေမဲ့ပီနန်းလေးစိတ်မှာနောက်ဆုံးထွက်ရတဲ့သူကကျွန်တော်ဘာလို့ဆိုကျွန်တော်စီမှာလူဂျုံပါလိုက်တဲ့ခါတွေက Facebook ကြီးပါတယ်စွန်ထန်ကြီးပါတယ်ကချင်စေးတစ်ခုပါလေတစ်သားလို့အတုံးတုံးနေပါလေအဲ့ကြောင့်မလေးရှားလောက်ဝကမလေးရှားစစ်စီရေးတို့ကကျွန်တော်ပစ္စည်းတွေရစေနေတာကျွန်တော်အဲ့ကိုဖွင့်ပြီးတော့မှာတမန်တလေးပေါ်မှာဖြန့်ထားတာစိတ်တော့ကြာသွားတယ်ကြီးကြတယ်ကြီးကြတယ်ပြီးလက်ဒူကြောင့်ပါလိုက်တဲ့လူတွေကလည်းဘလို့ကြောက်လဲတော့မပြောတိတ်တည်နေသူတို့ပစ္စည်းကိုထပ်ထပ်ပါလို့ထားလိုက်တော့သူကလှုပ်ကြည့်တယ်အဲ့မှာရေလူစံကြတာဘလို့ဘလို့ပါလေအဖောက်ပေးပါကျွန်တော်ကျွတ်ကျွတ်သွားသားဘလိတ်ကြလည်းမပါဘူးလက်နဲ့အဖောက်ပါလေပေါ်တော့ရပြတော့မင်းစီမင်းစီဘာလို့ယူလာလဲကွာစင်ကာပူလူဂျုံပါလာကျွန်တော်လည်းမသိဘူးလေကျွန်တော်မင်းစီလို့လည်းမပြောဘူးဆရာလူဂျုံလေးတွေသွားပြီးမှကျွန်မသားရှိတော့သူ့သားလည်းကျွန်တော်လည်းသိတော့ယူလာပေးတယ်ခွေးရတော့ကျွန်တော်တော်တော်ဒုက္ခရောက်တယ်ကျေးဇူးတော်ကြောင့်ကျွန်တော်လွတ်သွားတယ်တချို့နေရာမှာဆိုဘာပြောလဲတခွဲခံပို့မယ်တခွဲခံပို့လို့မလေးရှားနိုင်ငံရဲ့အဥပဒေအရကျွန်တော်ယူလာတဲ့ပစ္စည်းထဲမှာသူတို့လက်မခံနိုင်တဲ့ဘာလဲမွေးစေတတ်တဲ့ပမာဏပါတယ်ဆိုရင်ကျွန်တော်ရေးယူပါတချို့ VPN ကထုတ်တဲ့ဈေးတချို့ကမလေးရှားနိုင်ငံတို့စင်ကာပူနိုင်ငံတို့ရဲ့ဈေးဘယ်လိုခေါ်မလဲဈေးတက်မှတ်ချက်နဲ့ကြည့်တဲ့အခါမှာကျွန်တော်တို့နိုင်ငံဈေးတွေကတရားမဝင်ဘူးတော့ကျွန်တော်နိုင်ငံမှာတော့တရားဝင်တောက်တဲ့ဈေးတွေသူတို့နိုင်ငံမှာကျွန်တော်တို့ခံလို့ရတယ်အဲ့လိုပဲရှိတယ်ပါဘာမီတုံ့ပြန်ပါလို့ဆိုရင်ဘလောက်ပဲကျွန်တော်နိုင်ငံတရားဝင်ထုတ်တော့သူတို့နိုင်ငံမှာကျွန်တော်တို့မြန်မာနိုင်ငံကထုတ်တဲ့ဈေးတွေမှာပါဝင်တဲ့ဟာလေပမာဏပေါ့နော်ဟိုအဲ့ဈေးတွေပါလို့အဲ့ဒါသူတို့ကပြန်ကြည့်တယ်ညခိုင်တော့အများကြီးနေတယ်အဲ့ဒါကိုလက်မခံဆိုတော့ဒါကြောစီပါတာလေအန်ဒီအကြီးတချို့ကဘာလို့မင်းလဲမွေးစီပါမတုံးရတဲ့အခါမှာတချို့ကဓာတ်စီရှိတာရှိတယ်တချို့ဆိုကော်ပါလို့လေဟိုရန်ကုန်မှာရန်ပေါ်ခစ်စားနေရန်ကုန်မန္တလေးမှာကလေးတွေကမိပါလည်းမရှိဘူးကြာလမ်းမပေါ်မှာလမ်းကြော်ကလေးတွေလမ်းကြော်သာသနာလုပ်ကြတော့ရှိတယ်ဒီကလေးတွေကခေါ်ရင်လာတယ်ကျွေးရင်စားတယ်ပြီးအဆောက်အဦးထဲမှာနေခိုင်းမနေချင်ဘူးကြာသူကလမ်းမပေါ်ပြန်သွားချင်ဟုတ်ဆောက်ခွဲလိုက်ကြည့်နော်တရောက်ဆန်ရောက်အရောက်ဆင်းလေးကိုစုလိုက်ပြီးသွားသူကဟိုဗါလေပလတ်စတစ်ကလေးလေးကောက်ပြီးတော့မှဒိုင်လာသွားသွင်းပတ်စံတထောင်ရလို့ရှိရင်ကိုသွားဝယ်ကိုဝယ်ပြီးကိုမလုပ်ကြလိုက်ရှူတယ်သူကကော်ရှူနေနဲ့သမီးမစားဘဲနဲ့၃လရောက်နေနိုင်တယ်ကော်ရှူလို့ရှိရင်ကိုထက်ကြီးတဲ့ကောင်တွေရန်ဖြစ်ရတဲ့တတိဝင်လာတယ်သူကအဲ့လိုမျိုးဆိုတော့သူကကလေးကရှူခိုင်းနေတာကလေးကတနည်းအရွယ်ကလေးတွေလည်းအဆူတက်တယ်ပေါ့ဆိုတော့ဒါကကျွန်တော်လည်းပါရည်မြန်မာနိုင်ငံမှာရှိတဲ့စေချောတက်ကလေးတွေရဲ့အနာဂတ်ကကြောက်စရာကောင်းလေဆိုပြီးရေးကြတယ်ကျွန်တော်တို့မားကြီးကကလေးတွေမျက်နှာရောသူတို့ကဘာလုပ်လဲဆိုရင်ကွန်ပျူတာနဲ့ဖြတ်ထားတယ်ဆိုတော့ပြောချင်တာကတကယ်တော့ကော်ကတိုက်ဆက်ဖို့ထုတ်တာဓာတ်စီရကာမမှုဒါပေမဲ့လူတွေကဘာလုပ်လိုက်လဲတက်စီချင်းကိုကြည်ချင်းနေတယ်ဘာဖြစ်လဲတော့ခုပြောမယ်လူကြီးရှိတာအားလုံးအနာလိုက်အဲကျွန်တော်နည်းနည်းလေးပြောမယ်မြန်မာနိုင်ငံမှာစေးတမျိုးထွက်တယ်အဲ့ဒါက82နှစ်အတွင်းကိုဝင်မရတဲ့စေးအမျိုးသမီးတယောက်ယောက်ကတာသမီးယူဖို့အစီအစဉ်မရှိဘဲနဲ့အမျိုးသားတယောက်ယောက်နဲ့နေမိလိုက်တယ်ဆိုရင်ဒီဆေးကိုလိန်ဆက်ဆံပြီး82နှစ်မပြည့်ခင်တောက်ရင်ကိုယ်ဝင်မရဘူးအထူးဖြစ်တော့သူများရဲ့အထက်ကကြင်ခံရတဲ့မိန်းကလေးတွေကိုအစိုးရမဟုတ်တဲ့ NGO အဖွဲ့အစည်းကအဲ့ဆေးအလကားပေးတယ်အဲ့ဆေးတိုက်အဲ့ဒါကျွန်တော်သတိသွားညက်တဲ့ခါမှာသမီးညက်ဆိုင်မှာလူများတော့လူဆောက်ရင်းနဲ့ကျမ်းမာရေးကြတယ်တခုရှိတာအဲ့ကြတယ်ကျွန်တော်ဖတ်လိုက်တော့ကောင်လေးကောင်မလေးယောက်ျားကိုရေးထားတာတကယ်လားတီထွင်ရေးလားလို့ကျွန်တော်မပြောတတ်ဘူး။ဘာရေးလဲဆိုရင်ကောင်လေးကတင်းမောတက်တော့ပဲကြာ။အဲဒီမှာသူ့ကောင်မလေးနဲ့သူနဲ့အသက်က20လောက်မပြည့်သူငယ်ငယ်လေးတွေ။အဲဒီမှာကောင်လေးနဲ့ကောင်မလေးနဲ့တင်းမောတက်ခံနေမှာဘာဖြစ်သွားလဲဆိုရင်မှားကြတယ်။မှားတော့ယူဖို့စီစဉ်မရှိဘူးလေ။ကောင်လေးကအခုမှတင်းမောကပေါက်ဆပတ်စံတွေစူးရအောင်ပဲ။ယာကြီးတွေယူရအောင်ပဲ။လက်ထက်ဘုရားတော့ရက်နှစ်တည်းကြာနိုင်သေးတယ်။ဒါပေမဲ့မဖြစ်တင်တာဖြစ်သွားတော့ကောင်လေးဆိုရင်ကိုဝင်ရှိတော့မှရမ်းချောက်ကောင်မလေးကကောင်မလေးတို့ဟာဆရာဝန်ဆိုတော့တိုက်ခိုင်းလိုက်တော့ဆရာဝန်မကအဲ့ဒါညွှန်ကြားတယ်ဗျာ52နာရီကိုဝင်မရတဲ့စီတိုက်လိုက်တော့ကိုဝင်မရဘူးအဲ့နောက်ပိုင်းမှာအဲ့မောင်ရင်ကအရွယ်သုံးစားလုပ်နေတော့အဲ့ဂျာနယ်မှာဗာရေးထားလို့ကျမရေးထားတယ်မှာနောက်ဆုံးမှာရေးထားဆိုဒါဆိုရင်နဲ့မိရဲ့မောင်တို့52နာရီအတွင်းပြိတိမဆွဲတဲ့စီကိုအမြဲတမ်းဆောင်ထားကြရအောင်တော့သူဘာလို့ရှင်းတာလဲအမြဲတမ်းတောက်ရှင်းတာအမြဲတမ်းတောက်ပြီးတော့မှလက်ထပ်ထင်းချင်းရအပြင်ဘက်ကမတရားသုံးနေတယ်ဘာလို့ရှင်းလို့လဲဘာကောင်းလို့ပြောမှာလူကဘာဖြစ်လဲ။ရတော့မဟုတ်တာလည်းရတော့။အခုကျွန်တော်တို့အမေရိကန်လာတဲ့ခါမှာကျွန်တော်တို့တစ်ခါကပြေးတယ်တော့ဗာလေ။ကျွန်တော်တို့ကားစီးရင်ကပတ်ပတ်ရတယ်။မြန်မာနိုင်ငံမှာအခုအစိုးရရဲ့ခုပြုချက်ကြောင့်နိုင်ငံခြားကားတွေရမ်းဝင်လာ
အဲ့ကားတွေမှာဘာစနစ်ပါလဲဆိုရင်ကပတ်မပိုက်ရင်ကားလီဘာနင်းလည်းမသွားဘူးဗျအဲ့ဒီကပတ်မပတ်ထားရင်ညီမကားသမားတွေကပတ်မပတ်ချင်ဘူးကပတ်မပတ်ချင်တရုတ်ကလည်းတီထွင်ပေးတာရှိတယ်ကပတ်မပတ်ချင်တဲ့လူတွေအတွက်ကပတ်ခေါင်းလိုဟာမျိုးလေးတွေထားတယ်ဗျ Angry Bird တို့ဘာလို့ပုံစံမျိုးလေးအဲ့ဒီခေါင်းလေးကိုထိုးထည့်လိုက်ရင်ကားမောင်းလို့ရတယ်ကပတ်ပတ်တကယ်ဘာကပတ်ခေါင်းကဘာလို့လဲတဲ့စားကပတ်ကမပတ်ပဲအဲ့ကပတ်ခေါင်းလေးကွက်တိအဲ့ဒါလေးကိုသူကကားမောင်းခံနေမှာလို့အဲ့ဒါလေးကိုသူကအဲ့ကပတ်ခေါင်းထဲမှာထိုးထည့်လိုက်ကတ်ကလစ်ဆိုတော့ကလစ်လေးဝင်သွားတယ်ကားမောင်းလို့ရတယ်ကားမှာကပတ်ပတ်ထားတဲ့စိုင်းပဲပြတော့ကပတ်မပတ်နေဘူးအဲ့တော့ကားတိုင်းမှာတော့တွေ့တယ်အဲ့စီစီလို့ရှိရင်ကျွန်တော်ကြည့်ကြည့်တယ်အဲ့ဒါပဲထိုးထားရတယ်သူတို့ပြောမှာပဲအဲ့ဒါအဲ့1500လောက်ဒီစိုက်တိုင်းမှာရတယ်ကားစိုက်တိုင်းမှာဒါတက်စီချင်းကိုဒီထွေရမှာဒီကဘာဖြစ်လဲကြည့်ရလူတွေလူတွေတွေ့တဲ့မကောင်းမှုတွေကိုကျွန်တော်ပေါ်ပြပေးချင်တယ်ဒေါ်မတ29ကနေ31ကြည့်ရလောဘဒုစွချင်းမနာလိုချင်းညှို့ဆိုချင်းလူအသက်ကိုတတ်ချင်းရဲတွင်ချင်းထဲ့ပြချင်းသူတပါးကိုမြင်ပြီးချစ်လို့ဒီနဲ့ပြီးရောဆိုတော့ချောကားတော့သူစေတော့သူဖျားသခင်ကိုမုန်းတော့သူကြံတတ်တော့သူမာနာထောင်ပါတော့သူဝါသွားတော့သူမတက်တော့သူအသက်ကိုစီတော့သူမိဘစကားကိုနားမထောင်တော့သူတတိမရှိတော်သူတစ္ဆာပြတော်သူမိဘကာမရာဆိုင်ပြီးတော့ကိုမရှိတော်သူကြည်ညိုထားတော်သူတနာချင်းပြုနာစိတ်မရှိတော်သူဖြစ်ကြ၏ဒီမှာကျွန်တော်ဖတ်သွားခိုင်းတဲ့အရာတွေကပါလဲဆိုရင်အပြစ်သားတယောက်ရဲ့အသက်တာမှာမြင်တွေ့ရလေးရှိတယ်ဇယိုက်လက္ခဏာအပြစ်သားတယောက်ရဲ့အသေးပွင့်အဲ့ဒါလေလို့လို့အပြစ်သားဖြစ်တာပို့ပြီးတော့အပြစ်သားဖြစ်လို့ဒါတွေပါလို့လဲဒါအပြစ်သားတရားဟုတ်လားမဟုတ်လားဆိုတာဒီအသေးပွင့်လေးနဲ့မလုပ်ရတယ်။ဒါတော့ကျွန်တော်မေးမယ်။အားလုံးကျွန်တော်မပြောတော့ဘူးနော်။လောဘလူကြီးချင်းမိတ်ဆွေနဲ့ကျွန်တော်မှရှိနိုင်မယ်ခင်ဗျာ။ရှိတယ်။ဆရာတယောက်ပြောတဲ့စကားကျွန်တော်ရန်သဘောကျတယ်။လောဘဆိုတာတဲ့။သေးတယ်ဆိုတဲ့စကားလုံးနဲ့ဘယ်တော့မှတွဲမသွင်းဘူးလေ။လောဘကြီးရဲ့ကြီးရဲ့ပဲဆိုတယ်။လောဘကကြီးပြီးရင်မှဖြစ်လာတယ်။ကြီးတယ်။လောဘလူကြီးဆိုလောဘကြီးတယ်လို့ပြောတာ။လောဘကြီးဆိုတာရာလီလူလေး။ရာလီလူလေးကိုတက်စီရပြီးရင်နောက်တစ်ခုမနာလိုချင်းယူဆချင်းအထူးထွားတယ်ဒီကောမနာလိုဘူးလားကျွန်တော်ဖြစ်ဖြစ်တစ်ခုကြားဘူးလေအဲ့ဒီလူတယောက်ကအရန်ထက်တယ်ရိုက်တော့တယ်ဒါကြောင့်ဒီဌာနဆိုင်ရာမှာသူလှုပ်လှုပ်တဲ့အခါမှာယာလူချင်းကိုတိုးတယ်ကွာယာလူတိုးမဖြေလိုက်နဲ့ဖြေသူအောင်တယ်အောင်တဲ့အခါမှာသူ့ယုံမှရှိတယ်တခြားသောလုပ်ပေါ်ဆောင်ဖက်တွေကတီတိုတီတိုတခံဖို့ဘယ်လိုလုပ်လဲဆိုရင်ကံကောင်းလို့ဖလောင်းကဖားဖြစ်သွားတာပါကွာဟုတ်တယ်ဖလောင်းလိုက်ကဘာမှဖြစ်ဘူးလေအဲ့ဒါသူ့ကိုကြွေးရမှာပြောတယ်ကံကောင်းလို့ဖလောင်းကဖားဖြစ်သွားတာများအချိန်မကြီးပါဘူးဘယ်လိုပြောတော့သူကအောက်သက်သက်တော့ခံရတယ်သူရာဘူး3ခါလောက်ဖြေတဲ့ကောင်မှာ3ခါလုံးအောင်တယ်ပတ်ဝန်းကျင်ကလည်းသူ့အတိုင်းပဲပြောတယ်နောက်တစ်ခါမှဖြစ်ချင်တော့သူ့ယုံကိုသူ့လိုပဲအရင်ရှင်းရှင်းပြောတော့ထပ်ထပ်ပြောထပ်ပြောလာအရင်တော့ဆိုရင်သူကပြန်ဘက်မရှိရာဘူးတိုးလိုက်တယ်ဟုတ်ဖြေတဲ့လူတွေထဲမှာ तू ကအားလုံးနဲ့ပါနေရဲ့ဗျာအားလုံးကသူတိုးမယ်ဆိုတာတိတိနဲ့ဖြေဝင်ဖြေနေရအခုတစ်ခါတော့ तू နဲ့ဘာလည်းပြန်ကြားလို့ပြန်တော့ရှိတယ်လို့ရပါတယ်တနေ့လောက်ကြာတဲ့အခါမှာယာဘူးတစ်ခုအတွက်သူတို့နှစ်ယောက်ဖြေရတယ်လိလက်တဲ့နေရာတနေ့ရဖြေဆိုခွင့်ရှိတာသူတို့နှစ်ယောက်ဒီတစ်ခါမှာတော့သူဆုံးသွားတယ်ဗျာအမြဲတမ်းယာဘူးတို့စာမျက်ပွဲတိုင်းမှာပြိုင်ဘက်တွေကိုအနိုင်ယူခဲ့တဲ့ဒီညီကိုဟာဒီတစ်ခါယာဘူးတို့စာမျက်ပွဲမှာရှုံးသွားတယ်ရှုံးတဲ့အချိန်မှာသူ့ပါဇက်ကပါပြောတယ်ကောင်းလားအထင်ကြီးပါဘူးလေကံကောင်းလို့ဘလောက်လားအဲ့ဒါအဲ့ဒီမဂ္ဂဇင်းကပြီးသွားလိုက်တာအဲ့ဒီမဂ္ဂဇင်းကနံပြတယ်ကံကောင်းလို့ဘလောက်လားဟာဖြစ်ပါလေအဲ့ဒါပဲဒါတကယ်နာဝိတ္တူလေးကျွန်တော်ရရခေါ်ကြဆိုတော့ဒါဆိုသူဘာဖြစ်လို့လဲသူတငယ်ချင်းယာလူတူတာကိုပီတိလားပီတိဖြစ်တာမုဒိတာဘွားလားဘာဖြစ်တာမနာလို့ဘူးမနာလို့ဘာပြောလဲကံကောင်းလို့ဘလောက်လားဟာဖြစ်တာဟုတ်ပြီနောက်တစ်ခုကျွန်တော်ကြည့်မယ်ဒါလည်းဘူးလားမလို့ဘူးလားမသိတော့အာသူတပားကိုမြင်ပြင်းချင်းလို့နေပြည့်စုံတော့သူသူများကိုနေရင်ထိုင်ရင်ကြည့်လို့မရတာအမြင်ကပ်ကျွန်တော်ညောင်တကုံမှာတရုတ်ဆရာလုပ်တဲ့အချိန်မှာဗျာမငယ်တော့တော့တိတယ်အခုကျွန်တော်ဟိုတနေ့ကတော့နေတာအပားကြီးလို့ခေါ်တယ်တော့ကျွန်တော်ညောင်တကုံမှာမငယ်တွေမှာကျွန်တော်ကျန်းသာသွားတင်နိုင်မှာကျွန်တော်လည်းလိုက်လာတယ်ကျွန်တော်တင်ထောက်ပြောက်ရှိတယ်
အခု तू ကပေါင်ကျိုးနေတယ်အဲ့တက်ကလည်း60ကျော်ပြီ60ကျော်မှ तू ကကျန်းတောင်းနေပါတယ်တက်ပြီးဝဲနေပါရတယ်ကျွန်တော်နဲ့အရန်လက်တွဲညီတဲ့အဲ့တက်ထောက်ပြသူ့ဇနီးတဲ့ကကျွန်တော်ကသူ့အိမ်မှာ home sale လုပ်လို့ရှိရင်9နိုင်မှမိသားစုစပြီးမယ်ကျွန်တော်က6နာရီခွဲတော့ဆိုကျွန်တော်ရောက်သွားတယ်တချို့ယုံကြည်သူလည်းစောစောရောက်တယ်ရောက်တော့သူတို့အိမ်မှာ TV ဖွင့်ထားတာပေါ့ဖွင့်ထားရင်လူတွေအားလုံးကမိသားစုမဆိုင်မှာ TV ထိုင်ကြည့်ဖြစ်တယ်အဲ့အန်တီကရာဇာနေဝင်းကိုရံမုန်းတယ်TV ဖန်သားပြင်မှာရာဇာနေဝင်းရုပ်ပေါ်လာရင်တောက်ခေါက်ထားသွားတယ်မချဘူးတော့မချဘူးတော့မချဘူးဆက်စည်းမှကြည့်တယ်အန်ပြည့်သမီးကိုလည်းရာဇာနေဝင်းကဒီစားစကားပြောတာလည်းမဟုတ်ယူမယ်လို့အာမဘန်းနေခံပြီးမင်္ဂလာဆောင်တဲ့ချိန်တည်းမှာပြက်ကွက်တာလည်းမဟုတ်နေထိုင်ပါလေအပြင်မှာတစ်ခါမှမမြင်ဘူးပါဘူးဒါပေမဲ့ခုံမောင်ရင်ရဲ့အင်ကြီးတွေကိုတစိမ့်မချွတ်ပဲနဲ့ဘာလို့လဲဝတ်တက်တဲ့အချင်းနောက်ပေးဆောင်ပေးဆောင်လိုက်ရှောက်တာအဲ့တော့ချီသွားဖြစ်ညကချိုးရှိတယ်ကျွန်တော်မြင်ဘူးတဲ့တစ်ဖက်ဆိုင်မှာလူငယ်တွေတစ်ဖက်တောက်တဲ့အချိန်မှာတကက်အိန္ဒိယအမျိုးသားမဲမဲတူတူကကိုရီးယားမှာလို့ဘွတ်ဘွတ်ဆွနေတယ်သူ့သမီးတွေတော့ကောင်းပါလိမ့်မခုံးပေါ်မှာလက်တင်ပြီးတော့ပါပလက်ဖောင်းမှာရှောက်သွားကြတယ်လူများပဲကြအဲ့ဆိုတစ်ဖက်ဆိုင်လူတွေကမချိန်တတ်ဘူးကြကြီးစန်းကြီးကန်းကဘဲဟုတ်ပါလို့လဲကြီးကန်းဘဲဟုတ်ကြီးကန်းဆရာဆိုရင်နောက်ဦးတဘောသူလို့ဘလက်အဝိုက်ဇာတ်လမ်းရိုက်တာကျွန်တော်တို့ကျေးဇူးတော်တင်ရအောင်။အော်ကျေးဇူးပါအောင်။ဒီနဲ့ဖြူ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 လေးနဲ့မဲမဲကြီးတွဲသွားတယ်။အဲ့လိုဖြစ်အောင်။အခုတော့ဘာဖြစ်လဲ။မချက်ဘူး။ဘောသားမနဲ့။ဒါကဘာလို့လဲ။သူများကိုဒါကလူတွေပြုတ်နေပါလိမ့်မယ်။အဲ့တော့ကျွန်တော်ပြောမယ်ဆိုရင်လူတွေကမကောင်းတာလုပ်တဲ့နေရာမှာဘာသာဆိုကုန်ပြီးထွက်လိုက်။ဟုတ်ကဲ့လို့မယ်ဆိုရင်အောင်းမြင်တယ်။ဒီဘက်မှာကြည့်ရအောင်။ကြားလာပါဘယ်လဲ။ကောင်းသောအမှုတို့ကိုမပြုတ်တတ်ကြ။တနည်းအားဖြင့်ပြောမယ်ဆိုရင်ကောင်းသောအမှုတွေကိုကျွန်တော်ပြန်ပြောမယ်။ဖျားမကြိုက်တာလုပ်တဲ့နေရာမှာလူဟာဘာသာဆုံးဂုံတူးထွက်နိုင်ပေမဲ့ဖျားသခင်လက်ခံတဲ့ကောင်းတဲ့အရာကိုလုပ်တဲ့နေရာမှာလူဟာဘာသာဆုံးဘဲဦးမကွေး။အဲ့ဒါဘာကြောင့်လဲဆိုတာရှိနေလို့ပဲ။အပြစ်တရားကြောင့်လူဟာကောင်းတာကိုသိတယ်မလုပ်နိုင်ဘူး။မကောင်းတာကိုသိတယ်မရှောင်နိုင်ဘူး။ကျွန်တော်ကြောင်မှာခဏလာပြောတယ်အိမ်ကထွက်လာတော့ကတော့ရှင်းနိုင်လမ်းဆုံးမှာရှိတဲ့ဆရာကြီးဦးတင်မောင်ထွန်းရဲ့ညီကိုကအသိတော်မှာတက်ဖို့နဝရီလမ်းဆုံးရောက်တဲ့အခါမှာနဝရီရုပ်ရှင်ရုံကချင်ညာတဲ့ရုပ်ရှင်ပိုစတာကကို့ကိုအရင်ဆွဲဆောင်တော့တယ်အဲ့လေကွာကားပေါ်ဆင်းသွားတယ်အဲ့တော့ကျွန်တော်ပြောတယ်လာလာကညီကိုများအသိတော်တက်ဖို့တက်ဖြစ်သွားတာကနဝရီနှစ်ချင်းအသိတော်ရုပ်ရှင်လည်းရောက်သွားတယ်နောက်ညွှန်ရဲလာတယ်တက်မဲ့ဘုရားကျောင်းကမျိုးမအသိတော်ကျွန်တော်ခုနေတဲ့အောင်ဆန်းခွင့်နာမှာမြို့မအသိတော်နဲ့ကာလန်လေးပဲချတာတမန်တော်ရုပ်ရှင်ကိုရှိတယ်ခက်တာကာမတ်တိုင်းကားပေါ်ကမြောက်ကလာဘက်ကလာလို့ကားပေါ်ကဆင်းရင်ရုပ်ရှင်ဘက်ချမ်းမှာဆင်းရတယ်ဗျာအကလူတွေကငင်းကြခုပြီးတော့ဘုရားကျောင်းဘက်မရောက်တော့ဘူးဗျာငင်းကြမခုတော့ဘယ်နဲ့ဘယ်နဲ့ဝင်သွားလဲဒါကြောင့်တက်မာကမြို့မနှစ်ချင်းတက်ဖြစ်တာကတမန်တော်နှစ်ချင်းရုပ်ရှင်ကအแทမှာတော့ဖျားကြိုက်တဲ့နေရာနဲ့ဖျားမကြိုက်တဲ့နေရာသိတယ်ကွာဘာမလုပ်နိုင်ဘူးလေကျန်ကျန်စာဖတ်ပြမယ်နော်ကျန်စာကိုကျွန်တော်နောက်ကပြည့်ပြည့်ပြီးအာကျွန်တော် live ကြည့်ပေးချင်တယ်ရောမဩဝါဒစာကျွန်တော်ကလည်းဆိုပြီးပါရောမ9:18ကနေအာ20 20ကျွန်တော်ဖတ်ပါနော်ကျွန်တော်တော့လည်းဆိုပါငါအထဲမှာငါအထဲငါသာတိပဂတိ၌ငါကောင်းသောအရာကောင်းသောပစ္စုံတစ်ခုမြမတီးသည်ကိုငါသိ၏ငါသိကျောင်းသူကငါသိငါသိကြင်ချင်သောစိတ်ရှိတော်လဲကောင်းစွာจิตတ်သောအခွင့်ကိုရှာရွေးမတွေ့နိုင်ငါသိငါသိကြင်ချင်သောအကျင့်ကောင်းကိုမကျင့်အကျင့်ချင်သောအကျင့်စိုးကိုကျင့်၏တို့တို့ငါသည်အကျင့်ချင်သောအကျင့်ကိုကျင့်လေငါကိုယ်တိုင်ကျင့်သည်မဟုတ်ငါအထဲ၌နေသောအပြစ်တရားသည်ကျင့်၏ဒီအပြစ်တရားကကောင်းတာလုပ်မယ်ဆိုရင်ဘယ်တော့မှစွန့်စားမပေးဘူးပါကျွန်တော်ထဲမှာရှိတဲ့အပြစ်တရားသည်ဖျားကြိုက်တဲ့အရာတွေကိုလုပ်မယ်ဆိုရင်အငြင်းတန်းကပ်ကွက်မယ်ထဲဖျားကိုစန့်ကျင်ပုံကံနဲ့ဖျားအငက်တော်ကိုနိုးစော်မဲ့အရာကြီးကျွန်တော်လုပ်တော့မယ်ဆိုကျွန်တော်တို့အင်တိုက်အားတိုက်ဘာလို့လဲအပိဒါအပြစ်တရားရဲ့ဘောတော့ပါပါအပြစ်တရားဒီမကောင်းတာလုပ်မယ်ဆိုရင်သူကထောက်ခံတယ်ကောင်းတာလုပ်မယ်ဆိုကန့်ကွက်တယ်ဆိုတော့လူမာအိပ်ပြဿနာရှိတယ်လူဒီအပြစ်တရားကိုပိုင်ဆိုင်နေတဲ့ကြောင့်မကောင်းတာတော့
lu lu la la chuan chuan chin chin lu ni tat bi le kaung na cha ko lu nai ni chin da di pai pai chin lo ni ma le toa ya kaung na ko ma lu nai ku lu pyo le kha ma ku tu kaung mu ma pyu nai mu so da ta che ye pyin nyat ti ya ko ma chin nai mu so da ta che ko chin lo pyo pi chin ma parama ta che ka ro hello ကျွန်တော်မပြောတော့ဒုတိယတစ်ချက်ကိုကျွန်တော်ပြောမယ်။ကောင်းသောအမှုကိုမပြုတ်တဲ့။တရားပြမဆိုရင်ကောင်းသောအမှုကိုမပြုတ်နိုင်ဘူး။အဲ့မှာမှပထမဆုံးအနေနဲ့ပြောချင်တဲ့ဟာကဘာပြောချင်လဲဆိုရင်အပြစ်သားသည်အပြစ်တရားကြောင့်ကုသိုလ်ကောင်းမှုမပြုတ်နိုင်ပါဘူး။အဲ့ဒါလေးကိုကျွန်တော်ကြည့်ဖို့ကြံစားပေးချင်တယ်။ဖေရှာယ64အပိုင်းငယ်6ဣရှာနဂတိကျမ်းခန်းကြီး64အပိုင်းငယ်6ကျေးဇူးပြုပြီးကျွန်တော်နောက်ကနေလိုက်ဆိုပေးပါအကျွန်တော်တို့ရှိသမျှသည်ကျွန်တော်တို့ရှိသမျှစင်ကြယ်ခြင်းမရှိပါစင်ကြယ်အကျွန်တော်တို့ရှိသမျှသည်ကျွန်တော်တို့ရှိသမျှစင်ကြယ်ခြင်းမရှိပါစင်ကြယ်ဘယ်ရောက်လဲရှိသမျှရှိသမျှဟာဒါလေးကိုကျွန်တော်ဖြည့်ပြချင်တယ်ရှိသမျှဟာစင်ကြယ်ခြင်းမရှိဘူးဒါမှအားပေးပါကျွန်တော်တို့ရှိသမျှစင်ကြယ်ခြင်းမရှိပါကျွန်တော်ကလည်းဆိုပြပါပြုမှုသမျှတော့ပြုမှုသမျှကုသိုလ်ကောင်းမှုတို့သည်ကုသိုလ်ကောင်းမှုမြတ်တော်ဝိနည်းမြတ်တော်ဝိနည်းတူကြပါ၏တူကြပါ၏အဲ့ဒီရှိသမျှရဲ့ပြုမှုသမျှတော့ကုသိုလ်ကောင်းမှုပြုဘူးသမျှတော်လို့ပြောတဲ့အတွက်ကြောင့်မွေးတဲ့နေ့ကနေတည်တဲ့နေ့တော့မဟုတ်ဘူးဒီနေ့ထိပေါ့ကျွန်တော်တို့လူရဲလို့ဖြစ်လာတဲ့အချိန်ကနေဒီနေ့ဒီရက်ထိလောကသမျှကုသိုလ်ကောင်းမှုတွေအားလုံးကျန်လာမှာပြောတယ်မြစ်တော်ဝိနည်းစင်ကြယ်ခြင်းမရှိတဲ့သူတွေရဲ့ပြုတဲ့အရာတွေကဘာတွေပဲထွက်လာလဲညညူတယ်အဲ့လောဘ14လေးပြောပါပြလာကျွန်တော်လောဘမထူခံပြီး14ပိုင်းငယ်လေးမှာအဲ့အကြောင်းပြောထားတယ်မတန်ရှင်းသောအရာချင်းကအတန်ရှင်းသောအရာကိုဘယ်သူချုပ်ပေါ်နိုင်သလဲဘယ်သူများမချုပ်ပေါ်နိုင်ပါအဲ့ဆိုပါမတန်ရှင်းသောအရာထဲကမတန်ရှင်းသောအရာတန်ရှင်းသောအရာကိုတန်ရှင်းသောအရာအဘယ်သူအဘယ်သူပေါ်ထုတ်နိုင်သလဲအဘယ်သူများအဘယ်သူများမပေါ်မထုတ်နိုင်ပါမပေါ်မထုတ်နိုင်ပါမတန်ရှင်းသောအရာဆိုတာကျွန်တော်တို့ပြောတာကျွန်တော်တို့အစ်စ်သားတွေအားလုံးကဘာဖြစ်လဲ?ကျမ်းစာကဘာပြောလဲဆိုရင်တေရှာယအနာဂတိကျမ်းခန်းကြီး1ပိုက်ငယ်5နဲ့6မှာဆိုရင်ရှေဖွားကဥကောင်းနိုင်အောင်အနာသက်တဲ့သုတ်ရှာတဲ့အနာရှိရွေးတဲ့အနာတော့မဆိုရင်တရားခင်ပြန်မှာဖြစ်သားပြပါမျက်နှာလွှဲချင်းခံရတဲ့အမှုယောဂဝေဒနာတရားနဲ့တူတယ်ခန္ဓာကိုယ်ဘာဖြစ်လဲ?ခန္ဓာကိုယ်မှာကောင်းတဲ့နေရာအခုမှမျက်စိကလည်းဟုတ်တာကြည့်တယ်နားကလည်းပေါက်ကြနားထောင်တယ်ခေါင်းကလည်းပေါက်ကြတွေးတယ်ပါးစပ်ကလည်းပေါက်ကြပြောတယ်လက်ကလည်းပေါက်ကြလုပ်တယ်နှလုံးသားလည်းပေါက်ကြကြံစီတယ်ခြေထောက်ကလည်းပေါက်ကြနေရမလို့လဲသွားတယ်ဒါလူရဲ့ခန္ဓာကိုယ်တစ်ခုလုံးကအပြစ်လုပ်တဲ့စိတ်ရင်ဖြစ်တာဆိုတော့ဖယားသခင်ရဲ့မြင်မှာကျွန်တော်ခန္ဓာကိုယ်တစ်ခုလုံးကအနာဘလဘဆိုတော့အနာဘလဘဖြစ်နေတဲ့စင်ကြယ်ခြင်းမရှိတဲ့အပြစ်သားတယောက်လက်နဲ့ထိတွေ့တဲ့အလူငွေတွေပတ်စံတွေကုသိုလ်ကောင်းမှုတွေဆေဖို့တခုတွေကဖယားမြင်မှာဗာလဲအဲ့ကျွန်တော်မင်းမယ်လူမကောင်းလို့အလူမကောင်းတာလားအလူမကောင်းလို့လူမကောင်းတာလားမကောင်းပါဘူးလူတဲ့အရာကအရေးကြီးလားလူမဲ့လူကအရေးကြီးလားတရားရှိဘူးဥပမာကျွန်တော်ပြောမယ်ဒါဘာသာရေးအဆောက်အဦတစ်ခုဆိုပါဆိုဒီမှာသင်္ချောင်းလူကြီးလို့ခေါ်တဲ့အသိတော်ရဲ့ဘုံဂေါဘကလူကြီးရှိတယ်ဆိုပါဆိုလူတစ်ယောက်ကအသိတော်မှာအလူဝေလာခဲ့တယ်ကြာစားအိတ်လေးတစ်လုံးပြီးသွားတယ်အဲ့ဒီအဖြစ်အပျက်ကိုကောင်းနေရဘုရားကြည့်နေကြတာဘုရားကတော့စာအိတ်နဲ့လူထဲမှာဘုရားကလူကိုကြည့်တယ်ဘုရားကဒီပတ်စံကိုဘယ်သူတူတာလဲဘောဘကလူကြီးတွေကဘာစိတ်ဝင်စားလဲဆိုရင်ဘလောက်ဒီဘလောက်အသိတော်မှာတူတယ်ဘာလဲတော့ဘလောက်တူတယ်နဲ့ဘသူတူတယ်ဘုရားရေးကြည့်တယ်လူတဲ့သူဟာအာဒံနိုင်ရှိတဲ့မွေးကလေးကအပြစ်သားဖြစ်တဲ့လူဆိုရင်စေသိမ့်လူတဲ့အဝိဆုပ်ဆယ်သိမ့်မယ်။ဟွန်းပြောဆိုတာလူလည်းနဲ့မလူလားဘုရားရှိမှာပါမမ။ဟုတ်တယ်။ဟိုတမင်းနေရှင်တွေဝယ်ဆိုင်တာပိုက်ပါဖြစ်တယ်လေ
ဒီဦးမှာအကယ်၍လူလဲလူပါခရစ်တော်၌ဖြစ်တယ်ဆိုရင်မုတ်ဆိုးမလို့ဒင်းသာချင်းဒီဒင်းသားလေးတစ်ပြားအသင်းတော်မှာယူနေတယ်ဘုရားကံတာကိုကောင်းကြည့်မင်္ဂလာနေတယ်ဘာလို့လဲလက်ခံတယ်ဘာအရေးကြီးလဲလူလားအလူလားလူလူတဲ့လူကျွန်တော်လက်ချောင်းနဲ့လေးပါဒင်းသားလူကြီးမရနဲ့ကျွန်တော်မလည်းနိုင်ဘူးသွားတယ် တန်းတော်ကြီးကအာကျွန်တော်တို့အသိန်းတော်မှာနိုင်ကဖြစ်တဲ့အန်တွေပေါ့။အာတက်60လောက်ရှိတယ်။သူ့မျိုးသမီးကတက်တယ်တဲ့ရင်းကြီးတယ်။သူတို့နေရာလဲကျွန်တော်အေးမင်းကြီးထွက်တယ်။ထွက်တာကဒီမော်ရမြိုင်ကသူနာပြစ်ဆရာမကြီးတယောက်ကရန်ကုန်မှာလာရင်းနဲ့ကျန်းစာတင်တန်းမှာပြောင်းလဲသွားတော့သူကခေါ်တယ်။သူ့အိမ်လဲလာပါဦး။သူ့အိမ်မှာလဲကျန်းစာတင်တန်းထားလို့ပါအောင်ဆိုတော့ကျွန်တော်တို့လိုက်သွားတယ်။လိုက်
တဲ့ကာရီငါလိုလာကြတော့အိမ်ထဲမှာအပြည့်ပဲကျန်းသာတင်ရင်နဲ့ကျန်းသာတင်တဲ့မှာတက်တဲ့ဆရာမတရားမှာသူနာပြူသူနာပြူကကျွန်တော်လာပြီးတော့ဘုရားကြောင့်ပြီးတဲ့ဒါကျန်းသာတင်တဲ့ပြည်မှာလာပြီးတော့မြစ်တန်ရက်ခံတယ်ဆရာမနဲ့ပြန်မနဲ့၈နိုင်ဆရာအားပါဆရာအားရဲ့ဆရာရဲ့ဆရာနဲ့ပါလာတဲ့တင်းထောက်လင်မယားရဲ့၃ရက်ကျွန်မအလုံးလုံးနေတဲ့ဆေးရုံမှာတရားလာဟောပြီးပါဟာညောင်ဝိုင်းညောင်ဝိုင်းဆေးရုံတော်မဆိုရင်ကိုရီးယားယောဂတိုင်ကိုခုလေးဆေးရုံမှာသွားလုပ်လို့ရတယ်ကျွန်တော်ကတော့ကျွန်တော်သွားဖို့ဖြစ်တယ်အားလည်းဒါကမင်းဆိုတော့သွားတယ်သွားတော့ကျွန်တော်ကဘာပြီးလုပ်ပြီးတာလဲအဲ့ညနာလွယ်ချင်းခံရတဲ့ကိုရီးယားယောဂတိုင်နှာခေါင်းတွေမရှိတော့နေရာတွေမရှိတော့ဘူးလက်လည်းမရှိတော့ဘူးလက်ကလက်ကလက်ချောင်းကိုပြတ်နေပြီနော်ခြေထောက်ကလည်းခြေချောင်းတွေမရှိတဲ့အတွက်သူကအာခဏစီးတဲ့အခါမှာတေးပင်နေတယ်ဘာလို့ထားလဲသူ့ခြေတော်ကိုထိန်းထားနေစဉ်ကဖတ်ပြီးတော့ကြွတယ်ကျွန်တော်တရားတော်တွေကြွနေစဉ်ကဖတ်ပြီးကဘာမျိုးလုပ်လဲခရီးအောင်ထဲမှာရှိတဲ့အယောက်80ကျော်လောက်ကအနက်ဆိုးတယ်ပေါ့သူတို့အတင်းတော်စာအုပ်ချုပ်ဝင်လာတာလည်းညှိဆွတ်ဆွတ်အနက်ဘာလို့လဲလက်မှာပတ်တီးလီပါလေးနဲ့သူတို့ခွဲစိတ်ကုသထားတာအများကြီးပဲခရီးရှိဖို့ပြီးတဲ့အခါမှာကျွန်တော်ကတော့ဓမ္မဝင်ဆောင်ပြီးတော့ကျွန်တော်အလူဆေးရုံနဲ့ခဏခဏရောက်ဘူးလားကျွန်တော်အတိတရားအမှတရားဟောဖို့ကျမ်းစာတင်ဖို့ကျွန်တော်ခဏခဏခေါ်တယ်နောက်ကျွန်တော်အမျိုးတွေကအဲ့ဒီအဲ့တာလည်းနာမအတွင်းမှုတွေဒုတိယဥက္ကဋ္ဌဆိုတော့ကျွန်တော်တို့အခါအားတော့ဆိုတော့မသွားရအောင်တစ်နှစ်မှာတစ်ခါတစ်ခါတော့ကျွန်တော်ခဏခဏခေါ်တယ်ဟိုမှာတရက်တင်းတာကျန်းစာတင်တဲ့လို့အဲ့ဒီဝိဒနာတွေကိုကျွန်တော်ဓာတ်ပေါက်တွေပါလေချွေးတချို့ကမင်္ဂလာဆောင်ပြီးတဲ့ဇနီးမောင်နှံကကျွန်တော်ကိုခေါ်သွားပြီးတော့ဟိုမှာဘုရားသခင်ခိုးတာဒါမျိုးရှိတယ်ဆိုတော့အဲ့မှာလည်းကျွန်တော်လိုက်သွားဖြစ်တယ်ကျွန်တော်တော့ဒီဆေးရုံမှာလာပြီးတရားဟောမှာတော့သူတို့နဲ့နှုတ်ဆက်ဖို့လေကျွန်တော်မှအသိပြင်ဆင်ထားပြီးသားဆေးပညာဘုဒ္ဓရာဒီယောဂါကအကြိုက်နေမှာကုကောက်ပလေးချက်ချင်းမှာဖြစ်နိုင်တယ်မကူနိုင်ဘူးဆိုတော့ကျွန်တော်သိတယ်ဆိုတော့ကျွန်တော်နှုတ်ဆက်ဖို့အစဉ်သင်သူတို့ကလည်းကျွန်တော်အားနာတယ်လက်ထူတယ်ဘာလို့လဲဆိုတော့ကျွန်တော်ကမနှုတ်ဆက်ဘူးအဝေးမှာပဲနေတယ်ပြီးကျွန်တော်ကလည်းဆရာပြန်တော့မယ်ဆိုကျွန်တော်တတ်တာပြတတ်တာပြပြီနဲ့လက်ချောင်းတွေမရှိတော့ကျွန်တော်လက်သီးထောင်ပြတယ်လို့ဖြစ်တယ်ဆရာသွားတော့မယ်နော်အားလုံးပါကျွန်တော်လွတ်ချင်တာကိုရီးယားယောဂတွေတိုက်တဲ့အစားအသောက်ကျွေးတဲ့အစားအသောက်ကျွန်တော်မစားခဲ့ပါဘူးဒါပေမဲ့ကိုရီးယားယောဂသည်ဒီစီမှာအလွတ်လွတ်တဲ့ခရီးယန်ဆရာမတွေကသူတို့ရဲ့နားနေဆောင်ထဲမှာခေါ်သွားပြီးကျွန်တော်ကိုအစားတောက်ကြည့်ရတယ်ကျွန်တော်လည်းပါလာတယ်တင်းထောက်ဖက်ရောက်သူတို့လက်စည်းစလုံးကလက်စည်းရတာရတာတမျိုးပဲတော့သူတို့ရဲ့ဆက်ပြတယ်သူတို့ရဲ့အိမ်သားမှာပို့သွားရတယ်ရတာသူတို့တိုက်တဲ့ကော်ဖီတောက်ရတယ်ရတာတမျိုးပဲဗျကျွန်တော်ပြောချင်တယ်သူတို့ယောဂမရှိဘူးတော့ယောဂရှိတဲ့နေရာမှာသူတို့အလွတ်လွတ်တဲ့အတွက်ကြောင့်သူတို့ကျွေးတဲ့ပစ္စည်းတွေအလုံးကောင်းပါတယ်ဒါပေမဲ့လူရဲ့ကျွန်တော်ကလူပါပဲမတတ်ရှင်းပါဘူးအပြစ်သားပါပဲအပြစ်သားတော်ကမတတ်ရှင်းတဲ့လူတော်ကအဲ့ဂျားရောက်သွားတယ်သူ့ရဲ့မတတ်ရှင်းတဲ့အော်တပတ်စိတ်ပါဘာလို့ဖြစ်လဲစလို့စတော့ကျွန်တော်ကိုယ်ပဲကြားအတန်းကြိုက်တယ်ကျွန်တော်ကြည့်ဘာနဲ့သွားကြည့်လဲဆိုရင်ဒီကျန်းစာတင်တန်းပြီးတာနဲ့ခုမှမပြောတာတော့ကျွန်တော်တို့လည်းမထင်နဲ့ဒီကျန်းစာတင်တန်းပြီးတာနဲ့အဲ့ဒီရန်ကုန်မြို့ရဲ့ဖောင်ကြီးဘက်မော်ဘီဘက်မှာရှိတဲ့ဒီမျက်နှာလုံးချင်းခံရတဲ့လူမိသားစုတစုကကျွန်တော်တို့ကိုစွန့်စားလုပ်ပြီးတော့မှအကြီးတောင်းတစ်ဖက်တော့တုတ်ကြည့်မှပေါ့ပါဆို။သူတို့က ready made ကိုဖောက်ပြီးတော့မှအကန့်နဲ့ဖြစ်ပြီးဇွန်လေးပိုင်းမတက်ဘူးညာ။စေတနာဘရပွားနဲ့တူနေတဲ့သူတို့ရဲ့လက်တွေနဲ့ကိုယ်တိုင်တုတ်ပြီးတယ်ကြာ။ကျွန်တော်ဒီမှာစမ်းသပ်နေတယ်။ဟိုဇဝဲမှာလူမိသားစုကတုတ်နေကြ။ကျွန်တော်မျက်စိရှိမှမြင်နေရတယ်။ plastic တွေပါလက်အိတ်တွေလည်းမစုပ်ဘူး။သူတို့အသားအရည်နဲ့ diet ထိပြီးကျွန်တော်တို့တုတ်ကြည့်မယ်။ဘလို့နေမလဲ။စားဖို့တွေ့မလားခက်မလား။ဟုတ်ကဲ့ဒါကြောင့်တော့လက်ဖက်မကောင်းတာလားတုတ်တဲ့လူမကောင်းတာလားတုတ်တဲ့လူမကောင်းဘူးရေချက်ပါမယ်ဆိုရင်က
ကျွန်တော်တို့အလိုမျိုးအိတ်ထဲထည့်လိုက်တဲ့ပတ်စံလားအပြစ်မရှိဘူးနော်ပတ်စံကတန်တန်လေးပဲပြဿနာပေါ်မှာရှိတာကျွန်တော်တို့ဒီအာဒံနဲ့ရှိတဲ့အခါမှာကျွန်တော်တို့ဘုရားသခင်ကလက်မခံတဲ့အတွက်ကြောင့်ကျွန်တော်တို့ထည့်တဲ့ငွေပါအလိုမြင့်ပယ်ခြင်းအာယံကျွန်တော်တို့ဘုရားသခင်လက်ခံပြီးပြီဆိုရင်ကျွန်တော်တို့ထည့်တဲ့အရာပမာဏနည်းတော့ဘုရားသခင်ရှိမှကြီးမားတဲ့ကောင်းကြီးဒါကြောင့်ကျွန်တော်ပြောမယ်ဘုရားကလူကိုစိတ်ဝင်စားတယ်ဘယ်သူလူလဲဆိုတော့လူကိုစိတ်ဝင်စားတယ်လူကတော့ဘလောက်လူတွေဖျားရခင်ကလူကိုပဲကြည့်တယ်လူကအပြစ်သားဆိုရင်အာမုတ်နဂတိကြခန်းကြီးတော့ပိုက်ငယ်အခန်းကြီး9ပိုက်ငယ်27 23မှာပါပြောတယ်မင်းတို့တချင်းဆိုတာကိုပယ်ရှားပါတယ်တရောထူးတန်ကိုငါလာကြည့်တယ်အပြစ်သားတယောက်ရဲ့ဖျားရခင်ရှေ့မှာချိုးတက်ဒုက္ခရတွေကိုတီးခတ်ပြီးတီးဆိုချီးမွမ်းတာဖျားရခင်ရဲ့နားတော်မှာဖြစ်လေပြောချင်တာဖျားသားသမီးဖြစ်ပြီးမှသာလေတီးဆိုချီးမွမ်းတဲ့အလုပ်တွေကိုမလုပ်သေးလေလုပ်သေးလေဖျားသားတိမဖြစ်သေးဘူးနဲ့လုတ်တဲ့အရာတွေကဖျားသခင်အတွက်အချီးနှီးပဲဆိုတော့ဒါပြောမယ်ဆိုရင်အပြစ်သားတယောက်ဒီဖျားသခင်ရှိမှာဘာမလုပ်နိုင်ဘူးလဲကောင်းမှုမလုပ်နိုင်ဘူးကုသိုလ်ကောင်းမှုပြုနိုင်ပြုတော့ပြုတယ်သူပြုတော့ဖျားသခင်အတိမတ်မဖြစ်ဘူးဖျားသခင်အတိမတ်ပြုတယ်ကုသိုလ်ကောင်းမှုဖြစ်ချင်တယ်ဆိုရင်အာဒံ night ဆိုတဲ့အတိုင်းဝိုင်းဟောင်းကနေထွက်ပြီးခရစ်တော် night ဆိုတဲ့အတိုင်းဝိုင်းသစ်ထဲမှာကျွန်တော်တို့ရောက်ရှိဖို့အရေးကြီးတယ်ဒါဆိုတော့နောက်တစ်ခုကြည့်ရအောင်နောက်တစ်ခုကကုသိုလ်ကောင်းမှုမပြုနိုင်ရင်သာမကပြင်းညတ်တော်ကိုမဆောက်ရှောက်နိုင်ဘူးအဲ့ဒီဘိုင်းကိုတော့ကြည့်တော့အပြစ်သားတယောက်ဒီသူ့မှာငွေကလေးကပိုင်ဆိုင်လာတဲ့အပြစ်တရားရဲ့ကြောင့်သူဒီပြားခင်ရှိမှာဖျားသခင်လက်ခံနိုင်တဲ့ပြည့်ညတ်တရားကိုစောင့်သိနိုင်ခြင်းဆိုရယ်ကောင်းသောအမှုကိုပြုနိုင်တဲ့အရေးချင်းသူ့မှာကင်းကွာနေဆိုတာကျမ်းစာမှာတွေ့ရတယ်။ကျေးဇူးပြုဂလာတိဩဝါဒစာခန်းကြီး3အပိုင်းငယ်30ဂလာတိ3 30မှတ်ပေးပါ။ပြည့်ညတ်တရား၏အကျင့်ကိုမှအမည်ပြုတော်သူရှိသည်များတို့သည်အကျင့်နှင့်ဆက်ဆိုင်ကြ၏။ကျောင်းမူကပိနေတိကျမ်းစာ၌ပါဒမြသောစကားတို့ကိုအမဲမချင်းသောသူတိုင်းတင်းတော်မူခြင်းကိုခံစေရသည်ဟုကျမ်းစာ၌ပြညာအမည်ပြုရင်အချိန်နဲ့ဆိုင်ပြညာတော်ကိုကျွန်တော်ကျမကျင့်ပါတော့မယ်လို့ပြောလိုက်တဲ့အတိတ်ကမကျင့်နိုင်ရင်အချိန်ကိုလည်းခံမမယ်လို့ပြောတာလည်းပါပဲလေအကျူကျူပဲဟုတ်ကဲ့နော်ကြည့်ရသူကဘာပြောလဲဆိုရင်ပြညတ်တော်10ပါးကိုအမြဲကျင့်ရမယ်လို့ကျမ်းစာမှာမတွေ့ပဲနဲ့မတွေ့ရဘူးပြညတ်တိကျမ်းစာ၌ပါပမြသောစကားတို့ကိုအဲ့လိုမျိုးတိချပြချင်တယ်ဗါလဲကပ္ပဝချံဖမြောက်ရာချံဝိပုယာချံတောလျာချံအရာဟောရာချံလို့ခေါ်တယ်မောရှင်ရေးတဲ့ကျမ်းစာချံကာထဝိတောအရာဟောကျမ်းစာဓမ္မဟောင်းကျမ်းစာရဲ့ပထမဆုံးမှာရှိတဲ့ကျမ်းငါးချက်အဲ့ကျမ်းကအားကျမ်းမှာပါတယ်ပါဒမဘောစကားပါဒမဘောစကားလို့ပြောတဲ့အခါမှာလုံပါဆိုတာ248ချက်ရှိတယ်မလုံနဲ့လို့ကျမ်းပြည့်ညတ်တရားကပြည့်ညတ်ကျမ်းကတားမြစ်ထားတာ365ချက်ရှိတယ်စုစုပေါင်းလိုက်ရင်633ချက်အဲ့633ချက်ကိုဘယ်လိုကျင့်ရမလဲအမြဲကျင့်ရင်အမြဲရဲ့သဘောကအချိန်တိုင်းကျင့်ရမယ်။နေရာတိုင်းမှာကျင့်ရမယ်။အခြေအနေတိုင်းမှာကျင့်ရမယ်။ကျွန်တော်ပြောမယ်။ဖယားသခင်ကပညတ်တော်စေဘာကိုကျင့်ရမယ်လို့မပြောဘူးတော့။ကျမ်းစာကိုကျွန်တော်လေ့လာတဲ့အခါမှာပါပဲတွေ့ရတယ်။ပညတ်ဤကျမ်းစာ၌ပါသမျှသောစကားတို့ကိုအမြဲမကျင့်သောသူတိုင်းကျင့်တော်မူခြင်းကိုခံစေသတည်းဟုကျမ်းစာ၌လာဤလို့ဖြစ်တော်မူတာပြောတယ်။ဆိုတော့ပညတ်ဤကျမ်းကိုကြည့်တဲ့အခါမှာငါးချက်ရှိတယ်အဲ့ပြည့်ညတ်ကျမ်းလားကျမ်းလည်းမှာပါသမယသောစကားလို့ပြောတဲ့အခါမှာကျွန်တော်တို့ရှောင်ရံနဲ့ဆောင်ရံကစုစုပေါင်း633ချက်ဆောင်ရံက148ချက်ရှိတယ်ရှောင်ရံက363ချက်ကိုဘယ်လိုကျင့်ရမှာလဲအချိန်တိုင်းမှာနေရာတိုင်းမှာအချိန်တွေတိုင်းမှာချွတ်ချက်မရှိတော့မကျင့်ပါခံရမယ်ကျင့်ခံဟုတ်ကဲ့နော်အဲ့ဒါတစ်ချက်မှသိချင်တယ်နော်ဒီကလာရကြည့်ရင်ကျွန်တော်နည်းနည်းပြောချင်တာရှိတယ်။အခုကျွန်တော်တို့ရောက်နေတဲ့ခေတ်ကယေရှုတော်ခေတ်
ေစုတော်ခင်ရဲ့တင်းညတ်တော်ခင်ကိုပိုင်းခြားတာကရဏီကာကရဏီကာကယေရှုအသေးမခံခင်ကြည့်ပါလေကျွန်တော်ဒီနေ့ပြောချင်တာခုရှိတယ်ကျေးဇူးတော်ခင်မှာရှိတယ်ဖယားသားသမီးတယောက်ဒီပညာတရားကိုထိမ့်သိမ်းဆောက်ရှောက်ဖို့ရဘုရားသခင်အစီအစဉ်မရှိဘူးဒါမှမဟုတ်ဆိုရင်ဒီအရာတွေကဘယ်ခင်မှာတောင်းဆိုလာတာပညာတော်ခင်မှာရှိတဲ့လူသည်ပညာတရားတိုင်းအသက်ရှင်ရမယ်ကျေးဇူးတော်ခင်မှာရှိတဲ့သူဒီကျေးဇူးတရားရဲ့စေခိုင်းမှုကျေးဇူးတရားရဲ့ဝင်ကြောင်းအောက်မှာဘာလို့အောင်လဲအဲ့ဒီတော့ပြည့်ညက်ကအပြင်မှာရှိတာလူကတသက်ကျွန်တော်တို့ကတော့ပြည့်ညက်ကအแทမှာရှိတယ်ယေရှုတော်ကာလနဲ့မတူဘူးတော့အိမ်တော့ကတော့အပြင်မှာရှိတဲ့ပြည့်ညက်ကိုကျင့်ရတာအခုကျကျွန်တော်ကအแทမှာရှိတဲ့ပြည့်ညက်ကိုမလုပ်ရတာလေအဲ့ဒါတော့မှကျွန်တော်သိသိရှင်းမယ်ဆိုတော့ဟုတ်ပြီစက်ကြည့်ရအောင်နောက်ပြည့်ညက်တရားရဲ့သဘောကဘယ်လိုလဲဆိုရင်ဒီလိုရှိတယ်အာရန်အပြည့်ရလာတဲ့အပြည့်တရားမှာကျွန်တော်အသက်တာထဲမှာဘာနဲ့တူလဲယောဂနဲ့တူတယ်အဲ့တော့အပြစ်တရားတွေဘာနဲ့တွေ့လဲ?ယောဂ။အပြစ်တရားမွေးရတာအပြစ်ကိုပိုင်ဆိုင်ခဲ့သူကဘုရားသခင်အမြင်မှာဘာတဲ့လဲ?ယောဂတဲ့။ရှင်မောရှင်အပြစ်ဘုရားသခင်ပေးခဲ့တဲ့ပြည့်ညတ်တရားကျမ်းစာပြောတာကိုပြည့်ညတ်တရားကိုမောရှင်နဲ့တွင်ပြီးတော့မူပြီးပြည့်ညတ်တရားကတော့ဓမ္မနဲ့ပြီ။အဲ့တော့ပြောမယ်ပြည့်ညတ်တရားဘာနဲ့တွေ့လဲ?ကျွန်တော်မေးမယ်နော်။ဓမ္မဟာယောဂရှိတာကိုကျွန်တော်တို့ကိုအသိပေးတာလားယောဂပျောက်ပြီလို့ကျွန်တော်တို့ကိုအသိပေးတာလားယောဂရှိတာဒါမှရဲလို့ယောဂပျောက်ပါမပျောက်ဘူးဓမ္မကယောဂကိုအတီးပြုတ်ပေးတာကျွန်တော်မြင်တယ်ဓမ္မရိုက်ပြီးယောဂတွေ့လို့ပြောတဲ့လူကတယောက်မှမရှိဘူးဓမ္မတော့ရိုက်လို့ယောဂတွေ့ဘာပဲပြောလာကြတယ်ပတ်ဆံတော့ပုံတော့မှာပဲတော့ကြားလို့ပြောလို့မလုပ်နဲ့ငါလားစားတော့သွားပါပြီကွာမင်းမလုပ်တဲ့လူတွေပါလို့ပဲအားကြောင့်ရှင့်ကိုကျမပြောတာအစကတည်းကဓမ္မမေရိုက်ဘူးလို့ပြောတာဓမ္မမေရိုက်ယောဂမသိဘူးယောဂမသိဘူးခုစရလဲမသိမသာလေးနေသွားလို့ရတယ်ဓမ္မမေရိုက်ဓမ္မရိုက်တော့တိတိမသာဖြစ်သွားတယ်ပြေတော့ဓမ္မရိုက်ရတော့မသိသွားတယ်ယောဂအဲ့ကလူကယောဂတိမှန်ရှိမှန်တိစိတ်ကြောက်ဖြစ်တယ်ရှာအာအာဝစရတော့ပေါ့မသိတော့ပြောနေတယ်ဗျာမသိပြောတယ်ဘာမှမရှိဘူးသိသွားရင်ကတမျိုးတော့ဆိုတော့ကျန်းစာအနေနဲ့ပြောတယ်ဗျာအာကျန်းချက်လေးကျွန်တော်ပဲဖတ်ပြမယ်နော်ယောမ30နဲ့ယောမခွန်ခွန်ဒါပြညာတရားကိုဘုရားခင်ပေးတဲ့ရည်ရွယ်ချက်ကိုကျွန်တော်ဖတ်ပြယောမ30ကျွန်တော်နောက်က live ဆိုပေးပါ live ဆိုပေးပါထို့ပြညာတရားသည်ဒီနေ့ဒီဥစ္စာအပြစ်ကိုထင်ရှားစေသည်ဖြစ်သောကြောင့်ထင်ရှားစေသည်ဖြစ်သောကြောင့်ဘာလို့စီလဲထင်ရှားစေပညာတရားကဒုစရိုက်အပြစ်ကိုဖုံးဥတာလားဖော်ကောင်လုပ်တာလားဖော်ကောင်တော့ထင်ရှားစေလက်ဆိုကပညာတရားဤပညာတရားအကျင့်အပြစ်အကျင့်ဘုရားသခင်ရှေ့တော်၌ဘုရားသခင်အမေသူများချမ်းမရာသူချမ်းမရာမရောက်များမရောက်ဘူးတန်းစားပါတော့လေပညာတရားကိုအားကိုးမယ်ဆိုရင်ဘုရားသခင်ရှေ့မှာချမ်းမရာပြီးတော့ကောင်းဝင်နိုင်ငံရောက်နိုင်မှုတရားမှာအဲ့လိုပဲပြညတ်တရားကဖြောင်းမှတ်အောင်လုပ်ပေးတဲ့တရားမဟုတ်ဘူးလေကျွန်တော်တို့မဖြောင်းမှတ်ဘူးဆိုတာကပုံပြီးအတည်ပြုပေးတဲ့တရားဓမ္မလေးဓမ္မကယောဂရှိတယ်ယောဂရှိတယ်ပြောတာယောဂပြောက်ပြီးယောဂပြောက်ပြီးလို့ဓမ္မကမပြောဘူးပြညတ်တရားကဘာလို့လဲမင်းအပြစ်သားမင်းဒီအပြစ်လုပ်တယ်မင်းကိုအပြစ်လုပ်တယ်ပြညတ်တရားကျွန်တော်တို့ဘာပဲလုပ်တာအပြစ်ပေါ်ပြတာနောက်ယောမခွန်ခွန်လိုက်ဆိုပေးပါယောမခွန်ခွန်ကျွန်တော်တို့ကလည်းဆိုပေးပါနော်အာလည်းဆိုပေးပါတို့ဖြစ်၍တို့ဖြစ်၍အဘယ်သို့ပြောရမည်အဘယ်သို့ပြောရမည်ပြည့်ညတ်တရား၌ပြည့်ညတ်တရားအပြစ်ရှိသလားအပြစ်ရှိအပြစ်မရှိနိုင်ရာတို့ရာတွင်ပြည့်ညတ်တရားအဖြစ်သာပြည့်ညတ်တရားအပြစ်သဘောကိုအပြစ်သဘောကိုငါတိရဤငါတိရပြောချင်တာဓမ္မမှာအပြစ်မရှိဘူးတဲ့ဓမ္မံကြောင့်ဒုက္ခရှိတာတိရတယ်ပြည့်ညတ်တရားမှာအပြစ်မရှိဘူးတဲ့ပြည့်ညတ်တရားကြောင့်သာကျွန်တော်ဘာတိရမလဲကိုဟာအပြစ်သားမှန်ပါလေ။ဒါကပြညတ်တရားကကျွန်တော်တို့အပြစ်သားဖြစ်ကြောင်းခိုင်မာစေတဲ့တသက်တယ်။ဘုရားပြညတ်တော်ကဒါလို့ဒါလို့ဒါမလို့ပြောမယ်ကကျွန်တော်တို့ကခိုင်းတာကိုမလုပ်နိုင်ဘူး။မခိုင်းတာကိုကျူးလွန်ပြီးတဲ့အခါမှာစိတ်ထဲမှာမကောင်းဖြစ်တယ်။အဲ့ကျမှာပြတယ်ငါမားတယ်။ငါမကောင်းဘူး။ငါမားတယ်ငါမကောင်းဘူးဆိုတာဝေဒရယပါလာတဲ့အပြစ်သားဖြစ်ခြင်းကဒီဘာလို့ပြတာလဲ။ပြညတ်တရားတော်ရှိကျွန်တော်တို့မထင်ဘူး။ငါတော်တယ်ငါတက်တယ်ငါကောင်းတယ်ပညာတရားနဲ့နှခုတွေလူတွေတွေ့တဲ့အခါမှာပညာတရားတောင်းဆိုတာကိုကျွန်တော်မလုပ်နိုင်ခြင်းအားဖြင့်ကျွန်တော်ကိုကျွန်တော်တို့ဘာအရေးချင်းမှမရှိဘူးဆိုတာကိုဖျားသခင်မျက်မှောက်တော်မှာသိပြီးရင်
ဲ့မှာကရာလီဂုံအထက်မှာကျွန်တော်တို့ရဲ့ခြေထောက်တွေကညွတ်ကျသွားပြီးဘုရားသခင်ရှိမှာ0ပဲဟုတ်ပါဘူးရှိသမျှဆိုရင်ကျွန်တော်ဘုရားသခင်ရှိမှာလက်တော့ချီတော့မှာဖြစ်တယ်နှောက်တဲ့အခြေအနေပညာတရားကျွန်တော်တို့ကိုမလုပ်တာလေအပစ်သားဖြစ်တယ်ဆိုတာပြစ်ပြစ်နဲ့နဲ့ပြောတဲ့တရားဖြစ်တယ်ပညာတရားအတရားကခရစ်တော်စီကိုကျွန်တော်တို့ပို့ပြီးတယ်ကျွန်တော်တို့ရဲ့အထင်လို့ဂလာတိ 3:14-15 ကပြောတယ်ယုံကြည်ခြင်းတရားဆိုရယ်ခရစ်တော်မရောက်လာခင်မှာပြည့်ညတ်တရားကျွန်တော်တို့ခဏထိထားတယ်ခရစ်တော်လည်းလူသားတိခံပြီးကရာဒီကားတိုင်းမှာတည်တဲ့အချိန်ကနေစပြီးပြည့်ညတ်တရားကသူ့လက်ထဲမှာရှိတဲ့အပြစ်သားအလုံးကိုလူတစ်ထည်တွဲအပ်လိုက်ခရစ်တော်ရဲ့ဒါကျွန်တော်တို့ဒီပြည့်ညတ်တရားလက်မှာရှိနေတာတဲ့သူ့လက်ထဲရောက်သွားတယ် AD 30ခရစ်တော်ကားတိုင်းမှာအသေးခံကလေးကအပြစ်ပြည့်ညတ်တရားကိုမချစ်နိုင်တဲ့အပြစ်သားတွေကိုယေရှုပြည့်ညတ်တရားကယေရှုပြားလက်ထဲကိုဝင်လိုက်တယ်တွဲအပ်လိုက်တွဲအပ်လိုက်တဲ့အပြစ်သားရဲ့စိတ်ထဲမှာတော့မသိနေဘူးပညာတရားကခရစ်တော်စီငါတို့သွားချင်လာအောင်ငါတို့ကိုတွန်းပို့ပေးတယ်ပါပဲအထင်ဓမ္မံရိုက်တဲ့လူနဲ့ဓမ္မံမရိုက်တဲ့လူဆရာဝန်ကြီးသွားချင်တဲ့စိတ်ကကွာတယ်နော်ဓမ္မံရိုက်ပြီးယောဂသိတဲ့လူကအထုကုဆရာဝန်နဲ့ပြဖို့အတွက်ဖင်တကြွကြွဖြစ်နေရတယ်ဗျာဒါပညာတရားကအသိရှိတော်ဝင်ခါကျွန်တော်တို့ body weight လောက်တာကျွန်တော်တို့ဘာလို့လဲစိတ်စုံတဲ့အရာဗျာတွန်းအားပေးတဲ့အရာခရစ်တော်စီသွားကိုကျွန်တော်တို့တွန်းလိုက်ပညာတရားပညာတရားရှိချင်ရတယ်ခရစ်တော်စီကျွန်တော်တို့မြန်မြန်ပါဖြစ်ပါတယ်ပညာတရားကြောင့်ရောက်တာတော့မဟုတ်ဘူးတော့ပညာတရားကကျွန်တော်ကအဖြစ်သားအဖြစ်သားဖြစ်တော့ကြောင့်ငြင်းကြရမယ်အဖြစ်သားဖြစ်တော့ကြောင့်အဖြစ်ကလွတ်အောင်လုပ်ပေးနိုင်တဲ့သူကိုရှာပါဆိုပြီးကျွန်တော်တို့ကိုတတိပေးလိုက်တဲ့အတွက်ကျွန်တော်တို့ဒိုးချပြီးတော့မှယေရှုပြားစီသွားတော့မှဖြစ်လေဖြစ်လာတာဖြစ်တယ်ဒါဆိုရှိရကျမ်းစာလေးကျွန်တော်ပေးချင်တယ်ကျမ်းစာတော့ဝိတုအကခန်းကြီး73အပိုင်းနဲ့39သမန်တော်7339ကျွန်တော်နောက်ပါပဲလိုက်ဆုံးပေးပါကျွန်တော်ရှေ့ရနေတိုက်ပေးခြင်းလေထိုးသခင်ကိုထိုးသခင်ကိုယုံကြည်သောသူရှိသနာတို့သည်ယုံကြည်သောသူရှိသနာတို့ထိုးသခင်ဆိုတာယေရှုခရစ်ကိုပြောတာလိုက်ဆုံးပေးပါထိုးသခင်ကိုထိုးသခင်ကိုယုံကြည်သောသူယုံကြည်သောရှိသနာတို့သည်ရှိသနာတို့မောရှေဤတရားအတိုင်းတရားမလွတ်နိုင်သောအပြည့်ရှိသနာတို့နှင့်လွတ်ရသည်ကို၎င်းလွတ်ရသည်ကိုပြတ်ကြတော့ကျွန်တော်ကလည်းဆိုပေးပါပညာတရားကိုပညာတရားဘောရှိလက်တွင်ပေးတော်မူပြီးယေရှုတရားနဲ့သစ္စာတရားဟုမူကငါတို့သခင်ယေရှုခရစ်အားဖြင့်ဖြစ်သည်ဒါပြောမယ်ဘောရှိကဘာကိုကိုစားပြည့်တယ်ပညာတော်ယေရှုကယေရှုတော်ဟုတ်လားဆိုတော့ဒီလိုရှိတယ်ဓမ္မဟောင်းမှာယောရှုဆိုတဲ့နာမည်ဟာဓမ္မအသစ်မှာရှိတဲ့ယေရှုဆိုတဲ့နာမည်နဲ့အတိတ်ပဲအတူတူပဲယောရှုဆိုတာဟေဘရဲစကားနဲ့ဖြစ်တယ်ယေရှုဆိုတာဂရိစကားနဲ့ဖြစ်တယ်အတိတ်ပဲကတော့သာသနာပြားကငါးကြီးကတင်ချက်အတိတ်ပဲအတူတူပဲကျွန်တော်လာရှုမှာဆယ်တန်းတက်တဲ့အခါမှာသယုတ်ဆရာတယောက်ရဲ့အိမ်မှာကျွန်တော်သွားနေရအဲ့သယုတ်ဆရာနာမည်ကဆရာယောရှုဆရာယောရှုဝီလျံသူ့နာမည်နားမှာပါသူ့သားလေးကျွန်တော်လည်းကကြောက်နေပဲဆရာတို့တက်တာကိုရန်ဆရာအဲ့တယောက်ဆရာကြီးမှာကျွန်တော်ကြောက်သွားတက်တယ်ကျွန်တော်ဖခင်နေတဲ့နေရာကဘာခေါ်မလဲကြောက်လဲအရန်ဝေးတယ်ဗျာဟိုကျွန်တော်တို့ဝင်တိုင်းအိမ်ယာတွေကဟိုဗျူဟာလိုက်ရဲ့အောက်ဘက်မှာအဲ့တော့ကျွန်တော်အဲ့မှာကြောက်ခုခုနကိုရန်ဆရာကျွန်တော်အထက်ကတက်လာရှုံးမှာတက်တဲ့အချိန်မှာအမသွားနေတယ်နေတော့ဆရာနာမည်ကဆရာယောရှုသူ့သားကျွန်တော်တကယ်ချင်းဆရာအထူးတက်တဲ့တကယ်ချင်းနာမည်ကယောရှုယောရှုဆိုတာတကယ်လို့ယောရှုပဲဗျာအငယ်ဆုံးကောင်လေးကဂျော့ရှွာအင်္ဂလိပ်လိုပဲဂျော့ရှွာတဲ့အိမ်ထဲမှာတင်ရင်ဂျော့ရှွာရှိတယ်ဗမာဂျော့ရှွာရှိတယ်အင်္ဂလိပ်ဂျော့ရှွာရှိတယ်သူကအဲ့နာမည်ရကြိုက်တယ်နဲ့တူတယ်ဂျော့ရှွာဆိုတာအောင်မြင်ချက်ကိုပူစားပြီလားပြောချင်တာဂျော့ရှွာနဲ့ယေရှုပြီအတိတ်ပဲတူတူပဲအချို့ရှိတယ်ပါလေလီဆုလို့ဆိုရင်ယောဆက်တယ်အင်္ဂလိပ်လိုဂျိုးဆက်မြန်မာလိုယောသတ်တယောက်ခဲပဲဆိုတော့ပြောချင်တာကစဉ်းစားတော့ကျွန်တော်မေးမယ်မောရှေသည်ဣသရေလလူမျိုးတွေကိုခန္ဓာပြီးတဲ့ခေါ်သွင်းနိုင်ခဲ့လားခေါ်သွင်းတင်းရတော်ကိုစားပြီးတဲ့မောရှေခေါ်နေရဒါဣသရေလနိုင်ငံဆိုပါစို့ဒါဒါဒီလေဒါပင်လေပင်လေပြီဒီမှာမြေထဲပင်လေဒါခန္ဓာပြီးမောရှေကဒနာအထိပဲရောက်နေတာတင်းရတရားကိုစားပြီးတဲ့မောရှေသည်သေခြင်းမြစ်ကိုပုံဆောင်တဲ့ယော်ဒန်မြစ်ကိုမဖူးနိုင်ဘူးယော်ဒန်မြစ်ကိုကူးပြီးတော့ဣသရေလမျိုးကိုခေါ်ဆောင်သွားတယ်လေဒီနေ့ပြောမယ်တော့မောရှေဆိုတဲ့ပညတ်တရားကဖြတ်ကျော်အောင်အကူအညီမပေးနိုင်တဲ့အသက်ရှင်ခြင်းကနေတည်ခြင်းကိုကုနောက်တဲ့အရာကိုယေရှုဆိုတဲ့ယောရှုကလုပ်ပေးနိုင်တယ်။ဟာလေလုယာ။အာမင်။သူမလုပ်နိုင်ဘူး။ဒါနဲ့လည်းမလုပ်နိုင်ဘူး။
အဲ့ပညာတရားကိုမောရှိလက်တွင်ပြီးတော်မူဤကျေးဇူးတရားနှင့်သစ္စာတရားဟုလူကငါတို့သခင်ယေရှုခရစ်အဖြစ်ဖြစ်သည်။ထိုသခင်ကိုယုံကြည်သောသူရှိသမျှတို့သည်မောရှိဤပညာတရားအဖြစ်မလွတ်နိုင်သောအဖြစ်ရှိသမျှလည်းမလွတ်ကြလဲ။လွတ်ကြတယ်လို့ပြောတာဟုတ်။ဆိုတော့ပညာတရားကကျွန်တော်တို့ကိုဘယ်လိုလဲအသိစီရင်စီရင်ယောရှုဒီဟုသောယေရှုကတော့ကျွန်တော်တို့ဘာလို့နိုင်လဲ။လွတ်လာမလွတ်နိုင်လား။အဲ့ကျွန်တော်ပြောမယ်။ပညာတရားရဲ့အချင်းနဲ့မဝင်နိုင်တဲ့ကောင်းဝင်နိုင်တဲ့ကိုယေရှုခရစ်တော်ကိုယုံကြည်ခြင်းအဖြစ်ဘာလို့လုပ်ရလဲ။ပညာတရားပဲအားကိုးနေတော့ဒီလေ။လိုက်ဆိုပြီးပါကျွန်တော်နောက်ပါနေ။ပညာတရားကိုပညာတရားကိုလက်လျှောက်ပြီးတွေ့လက်လျှောက်ပြီးတစုံတစ်ခု၌တစုံတစ်ခု၌ပြမားလေပြမားလေပညာတရားအလုံးစုံကိုပညာတရားအလုံးစုံကိုလွန်ကျူးသောလွန်ကျူးသောအဖြစ်ရှိအဖြစ်ရှိပညာတော်ကလိုက်ရအောင်လိုက်ရတော့ဒါဘာမှပြတ်လို့မရကျွန်တော် USA ကိုလာတော့လူကြုံမားတဲ့ပစ္စည်းတွေမှာရောက်ခမအမကချွေးမကိုပြလိုက်တယ်ဆွေဆွဲကျူးတကုံးပါအယူလို့လည်းမဖြစ်။အားနဲ့ကျွန်တော်လူရအချံပြည်တယ်။ဒီဘေးမှာဆွဲသွားတယ်။ဆွဲရတယ်နော်။အိမ်ကနေမဆွဲသွားတော့ရန်ကုန်ဒေသရောက်မှအခန်းထဲဝင်ပြီးတော့ဘာကြီးဆွဲကျူးသွားဆွဲရတယ်။ဒါကမှလည်းဆွဲကျူးမဆွဲဘူးနော်။ဆွဲကျူးသွားဆွဲတော့ဆွဲကျူးတကုံးပြက်ဖို့ကဆွဲကျူးမှရှိတဲ့အစ်စ်အပိုင်းတွေအားလုံးပြက်စရာမလိုဘူးနော်။ဒါပဲလေ။အစ်စ်ပဲ။တစ်စစ်ပြက်ရင်ပြက်သွားတယ်။ပညာတရားလေးလိုပဲ။ပညာတရားကကွင်းလူကြီးပေါင်း633ကွင်းနဲ့ဆက်ထားမှပြည့်တတ်တော်ဖြစ်တာပြည့်ညတ်တရားချုပ်ဖောက်ဖို့အတွက်ကွင်းတွေအားလုံးကလိုက်ဖောက်ဖြတ်နေစားလို့ဘယ်လောက်ပဲခုမှကျွန်တော်ပြောမယ်ကျမ်းစာကလူသက်ကိုမတတ်နဲ့ပြောတယ်ပြည့်ညတ်တရားကတရော35မှာပြောတယ်မိမိညီကိုကိုမုန်းတဲ့သူကလူသက်ကိုတတ်တယ်လို့ပြောတယ်အပြည့်မှာကာယကံကြောင့်လူမတတ်ဘူးပြိမယ်တယောက်ယောက်ကိုကျွန်တော်တို့မုန်းတီးပြီးမိတယ်ဆိုဘုရားအမြင်မှာမတတ်ဘူးမုန်းဘူးလားအချို့ကကျွန်တော်လာပြောတယ်ဆရာရဲ့မုံတာမှာတယောက်သေးကိုတည့်ရက်သေးမှာအခါခါတတ်မိတယ်။ဘာနဲ့တတ်လာလဲ။ဆိတ်ဆဲတဲ့။သူ့ကိုကျမအိမ်သေးမှာဝင်လို့တွေ့ရင်အရေးစိတ်ကြီးရတဲ့အရေးကုန်ဆုံးပြစ်လိုက်တယ်။အခါခါတည်းလမ်းကျစ်စစ်ကြီးနဲ့ဘာလို့လဲလဲ။အပြင်မှာတော့မလုပ်ပါဘူး။ဒါတော့မလုပ်ဘူး။ဘာလို့ချားလဲ။ဆိတ်ဆဲ။အရာမြင်လာတယ်ဘာလို့လဲ။တတ်တယ်။အဲ့ဆိုရပါသူ့မယားကိုသူ့မယားကိုအပြစ်မာယာနေဟူတော့မင်းမယားရှိပညာကိုရှိပညာကိုပြလို့ဒီပြလို့ဒီကြားရကြပြီကြားရကြပြီတဏှာဆိုဒီကတဏှာဆိုသူ့မယားကိုသူ့မယားကိုကိလေသာစိတ်နဲ့ကိလေသာစိတ်ကြည်တော်သူဒီကြည်တော်စိတ်နှလုံးအတွင်း၌စိတ်နှလုံးထိုမိမနဲ့ထိုမိမနဲ့ပြမာပြီပြမာပြီခရစ်တော်ကပြောတယ်သူ့မယားကိုမပြမာနဲ့ဆိုပညာကိုမင်းတို့ကြားပါလေငါပညာတာကတော့လေသူ့မယားသားမယားကိုကိလေသာစိတ်နဲ့တော်တော်တောက်တာပဲတော်တော်ဖြောက်တာပဲအဲ့လိုစိတ်ရဲ့ကြည်မိရင်စိတ်နှလုံးထဲမှာမိမနဲ့ပါဖြစ်ပြီ။ပြမနေပါ။အဲ့ဒါကျောင်းသားပဲကျောင်းသားပါပြောတယ်။ကဘာပေါ်မှာအဖြူစစ်တာလူလူစစ်တာတောင်မှမရှိဘူးလေ။ဘာဖြစ်လဲ။စိတ်သာသာ။ဒေါက်တာဘလီဘရီဟန်ကတော့ပြောပြလို့ဆိုရင်ယောက်ျားတစ်ယောက်ကမိမတစ်ယောက်ကိုတစ်ခါကြည့်တာအပြစ်မဟုတ်ဘူး။ဒါယောက်ျားဒါမိမ။အဖြူတက်လူဖြူပြ။နားမှာတွေ့တဲ့အခါမှာသူရှိုးကိုရှိုးသိရေးပဲ။သူလည်းကိုကြည့်ကိုယ်လည်းသူ့ကိုအဆုံးရှိမေးကိုကြည့်ကိုကြည့်ဒါပြဿနာမဟုတ်ဘူးလေဒါပေမဲ့ဒီမိန်းမကလည်းယောက်ျားကိုကြောခိုင်းသွားပြီယောက်ျားကလည်းမိန်းမကိုကြောခိုင်းသွားပြီမဲ့မိန်းမရဲ့အတိအာယုံကမှဒီယောက်ျားရဲ့ပုံရိပ်ကကတ်ပါလာတယ်ဗျယောက်ျားရဲ့အတိအာယုံကမှမိန်းမရဲ့ပုံရိပ်ကပါဖြစ်လေအဲ့တော့မခံနိုင်တော့သူလည်းကြည့်ကိုလည်းကြည့်သူရှိုးကိုရှိုးအဲ့ဒါအပြစ်ဒေါက်တာဘလီဘီကပါတယ်ယောက်ျားတစ်ယောက်ကမိန်းမတစ်ယောက်ကိုတစ်ခါကြည့်တာမိန်းမတစ်ယောက်ကယောက်ျားတစ်ယောက်ကိုတစ်ခါကြည့်တာဖြစ်မဟုတ်ဘူးလေနှစ်ခါကြည့်ရင်တော့အပြစ်ဒါကကြည့်ဆိုချော်သွားပြီးမှပါလို့တာ။ရတယ်။တမင်တမင်တမင်။အဲ့ဒါချော်ပါပြောရဲ။ဒါဆိုရင်ဆရာရဲ့ခဏခဏမကြည့်တခါသေးတဲ့အဝတ်ထိုင်ကြည့်မယ်။အဲ့တော့ဖိုကာဆိုတော့တနေ့ပုံထိုင်ပြီးတစိမ့်စိမ့်ကြည့်။အဲ့ဒါတော့ဘာလို့လဲ။ဘယ်မှထင်လား။ဒီနေ့မြန်မာပြည်မှာကိုရီးယားဇာတ်လမ်းတွဲတွေကိုမြန်မာပြည်သားဘာလို့အားပေးလဲ။မျက်စိကလည်းစိတ်အစားပြေလို့မကြည့်ဘူးလား။ကျေးဇူးပါဆောချောလိုက်တာဒါကလည်းပုံစောပါလို့ပြောဆွဲမိမတွေရတယ်ပါလေဒါရိုက်တာရှင်ရင်တို့စပိုင်ချစ်သူကမင်းသားတို့ဘာလို့လဲဆွဲဆွဲကျွန်တော်တမီးကိုချမ်းသာပို့လို့ရှိရင်ကလေးမအီတွေကိုရီးယားမင်းသားမင်းသမီးတွေရဲ့ဓာတ်ပုံကိုဝင်ရင်းနဲ့ဖြစ်ကြတယ်ပေါ့အဲ့ဒါကကြီးပြထားတာဟာပလာစတစ်လီလောက်လာလမ်းမထားမှချရမှာတပုံတရားလားမရလားအဲ့ဒီတော့တမီးထားတယ်အလကားရတဲ့ကိုယောက်ျားတတ်ပုံကြတော့ဖြစ်လေ။ဆိုတော့ဒါလည်းမလုပ်ရလေ
်သောအမှုပညာကိုမျက်နှိုးရင်မိုးတီတို့မော့စ်တို့ပွင့်လို့ရိုက်တဲ့ဒရမာကားလို့ခေါ်တဲ့မျက်ရည်ကျတဲ့ရုပ်ရှင်ကားလို့အရသာရှိရှိကြည့်ရပြောကြည့်ချင်တာသူကရုပ်ရှင်ကြည့်ပါခဲ့တယ်နင်းသားချောချောမင်းမင်းချောချောလေးကြည့်ရတာရပါရှင်ကျွန်တော်မိတ်ဆွေတယောက်ဗမှုလို့ဆောင်မယ်သူမှုလို့ဆောင်လို့လုပ်ခင်မှာမင်းမျိုးမှာရှိတဲ့ရုက္ခပိတာဥယျာဉ်မှာသူကလက္ခဏာဝင်တယ်ဖြတ်ပြီးဝင်တယ်ရုပ်ကပိတာဥယျာဉ်ကအရလှတော့ရုပ်ရှင်မင်းသားမင်းမီးတွေကရုပ်ရှင်ဇာတ်ဝင်ခန်းတွေလာပါရိုက်တယ်တနေ့မှာတစ်ချက်မဟုတ်နာမည်ကြီးတဲ့အချိန်မှာလာရိုက်ခဲ့တာလာရိုက်တော့အားလုံးကလုံးတော့လုံးတော့ပေါက်ကူးတွေပါရေပိုက်တွေကိုချပြီးရုပ်ရှင်ရိုက်ပေးပြီးလာတယ်ပြီးတဲ့အချိန်မှာကျွန်တော်တပည့်ပါတယ်ကျွန်တော်တပည့်ကလူပြုသူ့တငယ်ချင်းကကလေးမယောက်လေးပါကြည့်ကြလူပြုက15မိနစ်လောက်ကြည့်ပြီးတက်လာပြီးပေါက်ကူးကင်ပြီးတော့ကိုလုံးကိုလုံးတယ်ကိုလူအိုကပြန်မလာဘူးကြာပေါက်ကြည့်နေလားညနေတော့မှပြန်လာပြီးတော့ပြောတယ်ထက်ထက်မိုးဘူးกว่าအိမ်ကမြောက်မနဲ့တခြားစီပဲထက်ထက်မိုးဘူးกว่าအိမ်ကမြောက်မနဲ့တခြားစီပဲဆိုတော့ဒေသတယ်ဒီမင်းသမီးကိုသွားကြည့်တဲ့အခါမှာမတဲ့ငါ28 28ကိုသူချိုးပေါက်တော့မဟုတ်ဘူးလားသူစိတ်ပါလို့လဲကျောင်းစီကသူအိမ်လည်းပါတာပေါ့နေမှာဒီမင်းသမီးဒီမင်းသမီးပုံမဲ့ပေါ့ပါကျောင်းစီကသူစိတ်ထဲမှာတော်တော်ကြီးกว่าပြန်လဲငါမင်းမယူတာဆောမြောက်တော်မိတ်ဆွေတို့ကပြောကြတယ်။ငါမိမမယူခင်တော့ကဘာကဘာငါမိမအချောဆုံးပဲကွာ။ယူပြီးမှငါမိမကတွင်းကျန်တဲ့လူအားလုံးမဖြစ်ကြတယ်။အဲ့ဒါဆိုရင်သူ့မယားကိုပြန်မလာဆိုပြည့်ကြတော့ဘာလို့နေလဲ။ဟုတ်ပါဘူး။အဲ့ဒါကျွန်တော်ပြောမယ်။ပြည့်ကြတော့လိုက်ဖို့လိုရလား။မလိုဘူး။အဲ့ဆိုရင်ပြည့်ကြတရားကိုမလိုက်နိုင်ရင်ပြည့်ကြတရားပြီးတဲ့အချိန်ကိုဘာလို့ပါမလဲ။ကျွန်တော်ခံဖို့ပဲ။လိုက်ဆိုပြီးပါဤမှုကိုဤမှုကိုလူမတတ်နိုင်လူမတတ်နိုင်သို့တော်လည်းသို့တော်လည်းဖျားသခင်ဖျားသခင်ခတ်သိသောမှုလို့ကိုခတ်သိသောမှုလို့တတ်နိုင်တော်မူတတ်နိုင်တော်မူအဲဒါကျွန်တော်သင်္ကန်းစာပြန်ဖောက်မယ်မနေ့ကကျွန်တော်ပြောခဲ့တယ်ကပောင်းချခန်းကြီး၅ကိုဖတ်တဲ့အခါမှာသင်္ကန်းကုန်းထဲမှာမလို့တာလည်းကြည့်လေလူတွေရဲ့နာမည်ပါလဲဘာပါလဲဒါမဲ့အန်ဩစရာကောင်းတယ်အဲ့ဒီ6ရက်အာဒံကနေ6ရက်ပြီးတာလေ9ရက်နောက်ပုဂ္ဂိုလ်ကအေးနောက်လို့ခေါ်တယ်။သူကမသိဘူးဗျ။မသိဘူး။ကျွန်တော်လည်းသူ့လိုဖြစ်ဖို့လိုတော့။တေချင်းပုံတင်ကြီးကထွက်ချင်တယ်ဆိုရင်အေးနောက်ရဲ့နန်းစဉ်ကိုလည်းလို့လို့ပဲ။ကျမ်းစာကျွန်တော်ချိန်လို့။ခြေပြဲဩဝါဒစာခန်းကြီး7ကျွန်တော်ကလိုက်ဆိုပြပါ။အဲ့ဆိုတော့အေးနောက်ဒီအေးနောက်ယုံကြည်ခြင်းအားဖြင့်ယုံကြည်ခြင်းအားဖြင့်တေချင်းမှလွတ်၍တေချင်းမှလွတ်၍ဘဝပြောင်းရသည်ဘဝပြောင်းရသည်ပြောချင်တာကယုံကြည်ခြင်းအပြည့်အေးနောက်ဟာတည်ခြင်းကနေအသက်ရှင်ခြင်းကိုမှဖြစ်လေဝင်ရပါဘူးအကျွန်တော်တို့လည်းအာဒံအပြည့်တည်ပြီမဲ့ခရစ်တော်အပြည့်ရှင်ခြင်းလေဆိုရင်အာဒံလိုက်ကနေခရစ်တော်လိုက်ကိုကျွန်တော်တို့ပူပြောင်းဖို့အတွက်ဘုရားသခင်ဘက်ကတောင်းဆိုတဲ့အရာပဲတခုပြီးတော့အရာကတော့ယုံကြည်ခြင်းပဲဖြစ်ပါလေအရှင်တော်ဘုရားကြည့်ပါဦးအာမင်ကျောင်းသားမလည်းပြောလေယုံကြည်ခြင်းမရှိဘူးဘုရားသခင်စိတ်တော်နဲ့မတွေ့ဘူးယုံကြည်ခြင်းသာလေငရဲကြမဲ့အပြစ်သားတယောက်ကိုပဲပို့ပေးနိုင်တယ်အဲ့ဆိုပါယုံကြည်ခြင်းသည်ယုံကြည်ခြင်းသည်ဈာနာခြင်းအဖြစ်ဖြစ်၏ဈာနာခြင်းဖြစ်၏ဈာနာခြင်းဖြစ်၏ဉာဏ်ခြင်း၏ဉာဏ်ခြင်းသာရောအဖြစ်ဖြစ်၏သာရောအဖြစ်ဖြစ်၏ဒါဖြင့်ယုံဖို့အတွက်ရှားဖို့ရှားဖို့လိုတယ်ဘာလို့ကြားရမလဲတော့ကမတ်တော့ဆရာစကားအယုံကြည်ခြင်းကဝိရိယပါလာတဲ့ရပုံကျွန်တော်စီမှာလူထဲမှာရှိတယ်ထင်မြင်ချက်ပဲဖြစ်တယ်ဥပမာကျွန်တော်ထင်မြင်ချက်နဲ့ယုံကြည်ခြင်းလာမတူတယ်ကျွန်တော်ဥပမာလေးတစ်ခုပြောကျွန်တော်ပြောမယ်နော်ခံမှန်းကြမယ်ကျွန်တော်မှာမောင်ဓမ္မဘယ်နှယောက်ရှိလဲယေရှုကြည့်ပြီးယုံပေးပါကျွန်တော်မှာမောင်ဓမ္မဘယ်နှယောက်ရှိလဲယေရှုကြည့်ပြီးယုံပေးပါယုံပေးပါကျွန်တော်မှာမောင်ဓမ္မဘယ်နှယောက်ရှိလဲယုံပေးပါဒါကျွန်တော်ပြောမယ်ထင်ပေးပါထင်လို့ရတယ်ခံမှန်းပေးပါအရှင်ကြီးဟုတ်ကျွန်တော်ပြောတာခမ်းမ်းပြီဟုတ်ရောဟုတ်ရောနောက်ပြည့်စုံခွာဆေရလောဆေရဆမမနေ၅ရောက်၄ရောက်၄ရောက်ဟုတ်ကဲ့ဒီလိုမှမဟုတ်ဘူးအဲ့ဘာမှမနာဘူးဒီရလူတွေပြောတာအားလုံးကကျွန်တော်နမူနာပြောမှပြောတာအဲ့ဒါမိတ်ဆွေရအထဲကထွက်လာတဲ့အခါတင်းတင်းချက်ချက်
ကာယကံရှင်ဖြစ်တဲ့ကျွန်တော်က၄ယောက်လို့ပြောလိုက်တဲ့အကြောင်းနောက်တစ်ခါမိတ်ဆွေနဲ့ကျွန်တော်ပြန်တွေ့မိတ်ဆွေမှာဖြစ်ရှိပါလေ၄ယောက်ဆိုရက်ဖြစ်ပြရရတယ်ဆိုမိတ်ဆွေရအပြင်ပဲကလာပြေတော့မိတ်ဆွေက၄ယောက်ဆိုရက်ဟာကိုနားလည်ကြားတယ်ကျွန်တော်သားလေးကိုကြည့်တယ်ဒါတော့ကျွန်တော်ကမှားနိုင်တဲ့မူတာတော့နိုင်တယ်ပြီတော့နှုတ်ကပတ်တော်မူတာမမနိုင်တဲ့ဖရာတက်တီကကောင်းရင်နိုင်ငံရောက်နိုင်တဲ့အကြောင်းကိုပြောတော့ကျွန်တော်ယူလေးမှာပို့လို့ရတယ်ယူပါရဆိုပြီးပါယုံကြည်တော်အားဖြင့်ယုံကြည်တော်အားဖြင့်ယေရှုတော်ချောင်းယေရှုတော်ချောင်းကဲ့တင်ခြင်းတို့ကဲ့တင်ခြင်းတို့ရောက်ရ၏တကယ်ပြောချင်တာကတော့ဒါဆိုရင်ယေရှုတော်ကိုယုံကြည်ခြင်းအားဖြင့်သာပစ်သားတရားမှာကဲ့တင်ခြင်းပြောချင်တာမိစေနဲ့ကျွန်တော်ဘယ်လောက်ပဲရှင်လို့ခရီးတစ်ခင်ကယေရှုမပြုထားရင်ကျွန်တော်ယုံကြည်ခြင်းကအထူးလုံးပါရှိတယ်ဒါကြောင့်ယုံကြည်ခြင်းမရှိခင်ကလည်းယေရှုတော်ကရှိထားတယ်ကျွန်တော်ပြောပြမယ်နော်ယုံကြည်ခြင်းမရှိခင်ကလည်းပါလေဘုရားခင်ပြုတ်ခဲ့ပေးတဲ့ယေရှုတော်ကိုကျမ်းစာကမှတ်တမ်းတင်ထားတယ်။ဝိညာဉ်တော်ကကျွန်တော်တို့ကိုဖွင့်ပြတဲ့အခါမှာကျွန်တော်တို့နားမကြားတယ်။ပြည့်နှလုံးသားမှာလည်းယုံကြည်ရတယ်။ဒါကြောင့်ယေရှုတော်ရဲ့ယုံကြည်ခြင်းရှင်လာတိုင်းရှင်လာတိုင်းမှာယေရှုတော်ကိုယုံကြည်ခြင်းနဲ့အရှိမကြားဘူး။ယေရှုတော်ကဘာနဲ့တူလဲဆိုရင်အေးပလင်းထဲမှာရှိတဲ့အေးဖြော်ရည်နဲ့တူတယ်။ယေရှုတော်ကယုံကြည်ခြင်းကအဲ့အေးကိုကျွန်တော်တို့ခန္ဓာကိုယ်ရဲ့ရောက်လာဖို့စုပ်တောက်တဲ့ပိုက်လေးနဲ့တူတယ်။ပိုက်ကလေးရပါပဲ။တစားပါလား။ကျေးဇူးတော်ကတော့တကယ်အရှင်းဖြစ်။ဒါကြောင့်မိတ်ဆွေကျွန်တော်ဒီလိုပြောမယ်နော်။အပြစ်သားတယောက်ဟာကျေးဇူးတော်ကိုယုံကြည်ခြင်းအပြင်ကယ်တင်ရေးရတယ်လို့ပြောတဲ့အခါမှာအပြစ်သားတယောက်ရဲ့ယုံကြည်ခြင်းဟာကျေးဇူးတော်လောက်တော့အရှင်းမပါဘူး။မိတ်ဆွေယုံနိုင်လို့အားကြီးလို့ကောင်းမှရောက်တာလို့တော့ကျေးဇူးပြုထားတာရှိလို့တော့ရောက်တာလေ။ကောင်းပြီရတယ်။ဟုတ်ကဲ့။အဲ့တော့ကြည့်ရအောင်။ကျွန်တော်ရေးပြမယ်။ဒါကောင်းကင်နိုင်ငံမှာကျွန်တော်ကျမ်းစာအရာကြည့်မယ်ဆိုရင်အာတမာကျမ်းစာရဲ့ဖော်ပြချက်အရာကောင်းကင်သုံးချက်ရှိတယ်။ဟိုကျွန်တော်နေတာကပထမကောင်းကင်။ကဘာလေးထုကဘာဆွဲအားရဲ့အပေါ်ဘက်မှာရှိတာကဒုတိယကောင်းကင်။အဲ့ဒါချက်ကြော်ပြီးရှိတာကဘာလဲ။တတိယကောင်းကင်မှာတော့ဘုရားနိုင်ငံတော့။တတိယကောင်းကင်ကအဘယ်သူမှမြင်လို့ရှင်ဘောင်းပြောတဲ့စကားကိုကျွန်တော်ဥကားပါနှစ်ကောဆက်နေမှာရှင်ဘောင်းပြောတော့တယ်တဆက်လေးမြင့်အထက်ကသခင်ဖျားရဲ့တပည့်တော်တယောက်ပါတတိယကောင်းကင်ကိုအရှင်လက်လက်ပိတ်ဆဲခြင်းခံရတယ်ထိုအခါသူနိုင်ကိုခန္ဓာပါတယ်မပါဘူးလို့ငါမသိအချို့ကပါလို့အဲ့ဒါပေါ်လူကိုယ်နိုင်တယ်ဒါမှမဟုတ်သူ့မှာပေါ်လူလူထရမျိုးမှာတရားသွားဖို့တဲ့ခါမှာကြောက်ခဲနေအပေါက်ခံရတယ်သူ့ကိုသေပြီးချေပြီးလူတွေကလွတ်ပြေပါလို့လည်းဆွဲထုတ်အဲ့ဒီအချိန်မှာအချို့ကပါလို့ပေတုခန္ဓာကိုယ်ဒီလွတ်ပြေဆွဲထုတ်ခံရတဲ့ခါမှာပေတုဝိညာဉ်ပဲတက်သွားတယ်ကောင်းကင်ကိုတက်သွားပြီးအသင်းတော်နဲ့ပတ်သက်တဲ့နည်းနည်းတဲ့အရာတွေကိုဖယားသခင်ထံကနေပေတုပေါ်လူတည်ယူခွင့်ရလိုက်တယ်။အဲ့နောက်ပိုင်းမှာပေါ်လူရေးတဲ့ဩဝါဒစာကိုဗာအကြောင်းရေးတယ်။နည်းနည်းတဲ့အသင်းတော်အကြောင်းကိုရေးတယ်။ဆိုတော့ပေါ်လူရဲ့မှတ်တမ်းတင်ချက်အရဘယ်ကောင်းမှရပါလဲ။တတိယဒါတတိယဆိုတာရှိမှာတော့ဒုတိယနဲ့ပထမရှိတာပေါ့ဗာဖြစ်သွားပြီလေ။ဟုတ်ပြီ။တတိယကောင်းကင်မှာဖယားရှိအဲ့ဒီဖျားမှာအေဒင်ဆိုတဲ့ဥယျာဉ်မှာလူလင်မယားမြောက်ကိုခံစင်းခဲ့အဲ့ဒီနယ်ကိုဖျားအုပ်ဆိုးတယ်အဲ့ဒီနယ်ကိုကျွန်တော်အလင်းနယ်လို့တင်စားခြင်းဘာလို့အလင်းနယ်လို့တင်စားခြင်းလဲဆိုရင်ဒီခေတ်မှာရှိတဲ့အမျိုးသားတစ်စုံတစ်ယောက်ကအာဒံကိုပြောမယ်ဗျာဦးလေးအာဒံဒီအစီအစဉ်ပြီးကျွန်တော်တို့အတူတူရက်ပေါက်ရအောင်အာဒံကမစ်စီကိုပြန်မေးလိုက်မယ်ငါတူငါပါငါမသိလို့မေးပြစီအယက်ဆိုတာပါလေအာဒံဘလောက်တော့အပြစ်ကင်းစင်ခဲ့ဆိုရင်အာဒံရဲ့နေ့စဉ်သုံးပါးသားစကားထဲမှာအယက်ဆိုတဲ့ဝေါ်ဟာကမိမတွေကလည်းပြောမယ်အတော်အေးဝဒီစီစဉ်ပြီးအတော်ကောင်းကတန်းမကြီးကိုကျမတို့တုတ်ပေးမယ်ကျမတို့ကောင်းကတန်းနေတယ်အတော်တုတ်ပေးတယောက်ကောင်းကတန်းကိုတယောက်တုတ်ပေးရင်ဟုတ်ပဲတလန်းကျော်ကကောင်းမရဲ့အတင်းကိုတုတ်ကြရအောင်အေးဝမိမယ်မသိလို့မိပြစေအတင်းတုတ်တယ်ဆိုတာပြောချင်တာအလေးနဲ့လို့ပြောတဲ့ကြောင့်မြင့်ပတ်တဲ့စကလုံးတွေသူများထိမိလဲစရာဖြစ်တဲ့စကလုံးတွေသူတို့ရဲ့နေ့စဉ်သုံးပါးတာကားတွေတစ်လုံးမှာနောက်သူတို့နှစ်ယောက်ရဲ့ဘဝမှာကလေးဘဝဆိုတာမရှိဘူးကျွန်တော်က6လလွယ်10လဘဝလူငုံတုတ်ဘဝငုံတုတ်စကားတွေတိတိတတ်တာပြောတတ်တယ်လမ်းလျှောက်တယ်အာရအေးဝမှာတော့စတင်ဖန်ဆင်းခံတဲ့နေ့ကလေးကလင်းယူသားမွေးပြုတ်လို့ရတဲ့အရွယ်ရောက်တဲ့ကိုခန္ဓာနဲ့ပြပါလို့လေနောက်သူတို့နှစ်ယောက်မှာရောက်ကတိမရှိရောက်ခမမရှိကဘာပေါ်မှာစိတ်အချမ်းသာဆုံးတယ်မြတ်
ဘာမှရှိဘူးလေနှစ်ဖက်မိပါသူတို့ကအင်ဂွေးလည်းမရှိဘူးအဝေးကွင်းလည်းမရှိဘူးဆိုတော့သူတို့ဘုရားမှာလာတာအခုပဲရှိတယ်ကောင်းမကောင်းတိကျရဘင်းရပြီးကိုဒါပေမဲ့ဝန်ထမ်းကောင်းတယ်နားမထောင်ဘူးနားမထောင်ခြင်းအားဖြင့်သူတို့ဒီသာဒံအုပ်ဆိုးသောဘယ်နဲ့ရောက်သွားလဲသာဒံအုပ်ဆိုးတဲ့အမောင်တွေနဲ့ရောက်သွားတယ်သာဒံအုပ်ဆိုးတဲ့အမောင်တွေထဲရောက်ပြီးမှကျွန်တော်ကျမတို့ကိုမွေးလာတဲ့အတွက်ကြောင့်ကျွန်တော်ကျမတို့ဒီမွေးကလေးကအမောင်တွေသားတွေဖြစ်သွားတယ်တော်တော်လေးပါလောကီသားပေါင်းတို့ဒီလောကီသားပေါင်းတို့ဒီမာနာဤလနိုင်မာနာဤလနိုင်ရှိကြ၏ရှိကြ၏တင်တို့သည်တင်တို့၏တင်တို့အဘကြီးဟုသောတင်တို့အဘကြီးဟုသောမာနာမှာမာနာမှာစင်သက်ကြ၏စင်သက်ကြ၏အေရင်ဥယင်မှာစာရံမာနဖျားလက်ကလွတ်သွားတာအာရံဧဝတယောက်တည်းဒါပေမဲ့စာရံလက်ထဲမှာအာရံဧဝအလူခံလိုက်ပြီးမှကျွန်တော်တို့လူဖြစ်လာတဲ့အတွက်ကြောင့်ကျွန်တော်တို့ဒီစာရံလက်ထဲမှာမွေးဖွားလာတဲ့သူတွေစာရံလက်ထဲမှာပွားလာတဲ့သူတွေဖြစ်တော့ကြောင့်ဒီပိုင်တယ်ဒီအမောင်နယ်သားတွေပေါ်မှာဖရားရဲ့အမျက်တော်တယောက်ဒါကြောင့်အမောင်နယ်သားတွေမှာဘယ်တော့မှငြိမ်သက်ခြင်းတို့ကစိုးရိမ်မှုတွေပူပန်မှုတွေနဲ့ဒီအမောင်နယ်သားတွေကိုဘုရားသခင်ကကျွန်တော်နောက်လိုက်ဆိုပြီးပါတေတော်သူတည်တေတော်သူတည်အပြစ်တရားကြီးလက်မှာအပြစ်တရားကြီးလက်မှာလွတ်လပ်ရှိအပြစ်တရားကြီးအခါကအပြစ်တရားကြီးအခါကတေခြင်းပီတိအပြစ်သားဖြစ်သောကြောင့်တည်ခြင်းဆိုတဲ့အခါကိုသိရတယ်။ဒါပေမဲ့အိုမင်းချင်းရောပြီးမှတည်ရင်လည်းငရဲပဲ။ကုတ်ကုတ်ကိုတတ်တည်ရင်လည်းငရဲပဲ။မတော်တဆမှုတစ်ခုခုဖြစ်ပြီးတည်ရင်လည်းငရဲပဲ။ဖျားလို့ချေတဲ့တည်ခြင်းဟာဒီကိုခန္ဓာရှင်နေရဲ့ရှင်နေတဲ့အချိန်မှာပြင်နေ။ဖျားလက်ခံတဲ့တည်ခြင်းမျိုးနဲ့တည်ဖို့ပါဖြစ်တဲ့။အဲဆိုပြီးပါအိမ်မှုကိုဒီမှာတက်လာတို့တော့လေဘုရားသခင်ကြီးခတ်သိမ်းတော်မူလို့ကိုခတ်သိမ်းတော်မူတက်နိုင်တော်မူဤတက်နိုင်ကြည့်ဟာဘုရားဘယ်လိုလုပ်ပေးလဲအေဒီ30မှာယေရှုခရစ်တော်လက်ဝါးကားနိုင်ပုံမှာရှိတ်ဆွဲထားခြင်းခံရအဲ့အချိန်မှာဘုရားသခင်လုပ်တဲ့အလုပ်ရှိတယ်ကျွန်တော်လည်းဆိုပြပါအဲ့ဆိုတင်တို့ဒီတင်တို့ဒီယေရှုခရစ်အားဖြင့်ယေရှုခရစ်အားဖြင့်ဒီလိုဒီဘုရားခင်အားဖြင့်ဘုရားခင်အားယေရှုခရစ်၌ယေရှုခရစ်၌တည်နေရကြ၏တည်နေရကြ၏ဘုရားဖြစ်လေယေရှုခရစ်အားဖြင့်ဘုရားခင်အားဖြင့်ဒါကြောင့်မယ်တင်တို့ဒီတင်တို့ဒီဘုရားခင်အားဖြင့်ဘုရားခင်အားယေရှုခရစ်၌ယေရှုခရစ်၌တည်နေရကြ၏တည်နေရကြ၏ဘုရားခင်အားဖြင့်အမောင်တွေထဲမှာရှိတဲ့ကျွန်တော်ကျမတို့အပေါင်းဒီဘယ်လိုလိုက်ရဲ့ယေရှုခရစ်ဒါဆိုရင်ကျွန်တော်ပြောမယ်အာဒံ၌ရှိတဲ့ကျွန်တော်တို့ကိုယေရှု၌တည်ဖို့အတွက်နေရာပြောင်းရွှေ့ပေးတာဘာလို့လဲ။နေရာ။အဲဆိုရင်ပါငါဒီလေ။ငါဒီလေ။ယေကြည်နဲ့ခွာ၍ယေကြည်နဲ့ခွာ၍မြောက်သားချင်းကိုခံရနေ။လူအပေါင်းတို့ကိုငါချံလို့ငါချံလို့ငါဆွဲပြီ။ငါဆွဲပြီ။ကျွန်တော်မြေပြစီယေရှုကိုယေကြည်နဲ့ခွာပြီးမြောက်သားတဲ့အချိန်ကဘယ်အချိန်လဲ။ကားလိုက်တက်တဲ့အချိန်ကားတိုင်းတက်တဲ့အချိန်မှာယေရှုကိုလက်ဝါးကတိုင်းမှာချိတ်ဆွဲတဲ့အတွက်သူကပါဖြစ်လိုက်။ယေကြည်နဲ့ခွာလားမခွာဘူးလား။ခွာတယ်။အဲ့ဒီအချိန်မှာယေရှုကအာရန်ထဲမှာရှိတဲ့ကျွန်တော်တို့ကိုလက်ဝါးကတိုင်းတော်ရဲ့တကူအားဖြင့်သူ့ထဲပါလို့လဲ။ဘာလို့စိတ်ကူးစေချင်လဲဆိုရင်တန်လိုက်တုံးကြီးကသူ့ရဲ့တန်လိုက်တကူနဲ့ပန်ပုံတန်သွားတဲ့ကိုဆွဲတယ်လို့ပဲ။အာရန်ထဲမှာရှိတဲ့ကျွန်တော်တို့ကိုယေရှုခရစ်တော်ကကတိုင်းတရားအားဖြင့်ဘာလို့လဲ။သူ့ထဲကိုဆွဲတယ်။ဒါကျမ်းစာကပြောတယ်ဆုံးရှုံးခြင်းတို့ရောက်တော်သူတို့နိုင်တဲ့လဝါကတိုင်းတရားပြီးမိုက်တော်တရားဖြစ်တယ်တဲ့။ကယ်တင်ခြင်းတို့ရောက်တဲ့ငါတို့ကလဝါကတိုင်းတရားဘုရားသခင်ရဲ့တကူတော်ဖြစ်တယ်။အဲကြောင့်ကတိုင်းပေါ်မှာချစ်ဆွဲခြင်းခံရတဲ့ယေရှုကအာရန်ထဲမှာရှိတဲ့မိတ်ဆွေနဲ့ကျွန်တော်တို့ကိုသူကတိုင်းပေါ်မှာချစ်ဆွဲခြင်းခံရတဲ့နေ့မှာပဲအာရန်ထဲကနေသူ့ထဲမှာလို့လည်းလဲလိုက်။အဲ့ဒါကိုမျက်စိထဲမှာမြင်အောင်သိချင်တယ်။ကျွန်တော်တို့အာရန်ထဲမှာမရှိတော့ဘူး။ကျွန်တော်တို့အားလုံးကိုဘုရားသခင်ပဲဖြစ်ဖြစ်သားတော်ယေရှုပါဖြစ်ဖြစ်သူ့ထဲမှာလို့လည်းလဲ။နေရာဒါကလေးကပြောင်းရွှေ့လာတယ်ဘာလဲ AD 30အခု AD 2013နေရာပြောင်းရွှေ့လာ AD 30ကျွန်တော်တို့ကကျွန်တော်တို့ယုံမှဘုရားနေရာပြောင်းပေးမှာမဟုတ်ဘူးเนาะဖယားသခင်နေရာပြောင်းပေးပြီဆိုတာကျမ်းစာကပြောတဲ့အတွက်ကျွန်တော်တို့ကယုံမှာဘာသာတရားကုသိုလ်ကောင်းမှုအပြင်မပြောင်းရွှေ့နိုင်တဲ့နေရာတစ်ခုခြေစူးတော့အားဖြင့်ဘုရားဘာလို့ဒီလဲ
ဘယ်ကရပြောင်းပေးတာလဲယုံလို့ပြောင်းပေးမှာလားပြောင်းပေးပြီးတာကိုယုံမှာလားပြောင်းပေးပြီးတာကိုဟုတ်ပြီဘလူတရားသွားပြီလေကြည့်အောင်အမြင်တစ်ခုရှိတယ်ဖျားအမြင်နဲ့လူအမြင်ခရစ်တော်တတ်တော်စီရုပ်ရှင်ကားကိုဖျားတဲ့အခါမှာအထူးသဖြင့်ခြေတဲ့ဒေသတွေမှာရှိတဲ့အမေအိုကြီးတွေဆိုရင်အကြီးအကျယ်မဟုတ်လေတော့ကြီးကျယ်မဟုတ်ငါတို့ဖျားငါတို့ရဲ့အပြစ်ပြဘာလို့ပါလဲရှေးရဆက်ဆက်ကားတိုင်းကိုထမ်းပြီးတော့မှခရဏီကိုဘာလို့ရလဲရှေးရဆက်ဆက်ရိုက်ခံရသူတို့ငိုကြတယ်သူတို့ရဲ့စိတ်တန်ကြီးကြတယ်ဗျအဲယေရှုတက်တော်စင်ကားပြောင်းလို့ရှိရင်ဖွာတွေကဒီဖွာတွေကဘာမြင်လဲနောက်ဘာကားတိုင်းမှာဘယ်သူတည်လဲလို့သူတို့သွားမြင်ရင်သူတို့ဘာပြောလဲယေရှုခရစ်တည်ပါလေလို့သူတို့ပြောတယ်မမှန်ဘူးလားမှန်တယ်ဒါပေမဲ့သူတို့အဖေကတဝက်တစ်ပြက်ပဲမပြည့်စုံဘူးပြည့်စုံတဲ့အချိန်ကိုကျွန်တော်ပြေးပြရစီကျွန်တော်လည်းဆိုပြီးပါသူမကသူမကငါတို့ဤလူဟောင်းဒီမာတို့ဤလူဟောင်းသူတို့ခင်မြင့်တူသူတို့ခင်မြင့်တူတော့ဝါကတိုင်းမှာတော့ဝါကတိုင်းမှာအသေးသက်ချင်းကိုခံပြီးသူအသေးသက်ချင်းကိုခံပြီးသူငါတို့ပြီးကြပြီမာတို့ပြီးကြပြီငါသည်မာသည်ခရစ်တော်နဲ့အတူခရစ်တော်နဲ့အတူတော့ဝါကတိုင်းမှာတော့ဝါကတိုင်းမှာအသေးခံပြီးအသေးခံပြီးရောမ66မှာတော့ပြောတယ်ငါတို့ဤလူဟောင်းဒီသူတို့ခင်နှစ်အတူနှစ်အတူမှတ်ထားမယ်နော်ရှင်တွဲပြဘူးကနှစ်တူဆိုတဲ့ရည်ရွယ်ချက်ကသူနဲ့ကိုနဲ့အတူတူဖြစ်ဖြစ်တယ်။ဂလာတိမိနစ်ဆယ်မှာပြောလဲ။ငါသည်ခရစ်တော်နဲ့အတူလောကကတိုင်းမှာခရစ်တော်လည်းတည်တယ်။ဒါလည်းတည်။အမှတ်ထားပါ။အဲ့တော့ကျောင်းဥပမာခုရရှင်းပြ။တခါမှတရုတ်နိုင်ငံမှာသတင်းစာတစ်စောင်ရောင်းလိုက်ကြ။အဲ့သတင်းစာဘလို့ပေါ်လဲဆိုရင်လူတစ်ယောက်လူတစ်ယောက်အသက်36အသက်36မိစမတက်ပြန်ချောင်းရှိတယ်။ဟမ်ကျွန်တော်ဂိမ်းတွေပါဒီဇိုင်းမှာအသက်တရရဖို့တော့စစ်သားနဲ့တဏ္ဍနဲ့ပြုစစ်သားသူများပြုလို့ပုစစ်သားမှန်ပါရဘောကအစပယ်ယာပတ်အသက်ကဘာလို့လဲအောက်ကိုချတာတဏ္ဍပြန်ကပြန်ပြစ်ဟုတ်နေတာပဲအပြင်မှာတော့ရတာမရဘယ်လောက်ပဲရှိလဲတချောင်းပဲဒီအသက်ကဘယ်တော့မှဆွဲဆန့်လို့မရဘူးတခုပဲအဲသူဂျာနေရောမပါဘူးလေလူတစ်ယောက်လူတစ်ယောက်အသက်36တခါဂျာနေသမားတွေကလည်းသူများဝယ်ချင်အောင်ဘာလို့ရလဲတကယ်ဝယ်ဖတ်ချလိုက်ချက်မှဘာမှမဟုတ်ဘူးကျွန်တော်ရန်ကုန်မှာတောက်ခံမှုလေယူတော့ခါမှနာမှာဂျာနယ်ရောင်းမယ်ဒီထဲမှာဂျာနယ်နဲ့တူလေတော့ဒီအဲ့ဂျာနယ်ကမှအရန်တော်တယ်ပြောတော့တောင်ကူမှာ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 လူတွေမြေမြုပ်ကုန်ပြီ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 တောင်ကူမှာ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 တိချင်းရင်ဝက်ဖတ်300 300ကပြောတော့ကျွန်တော်လည်းတော်စိတ်ဝင်စားတယ်ကျွန်တော်မြန်မာလူမျိုးကဘာအရန်စိတ်ဝင်စားတယ်မြင်းမျိုးလားကျွန်တော်တို့ကမှတရုတ်ဆရာတို့ကပြလေးစက်ခုရက်ွက်မှာလားမြေမျိုးတယ်ဆိုလူတွေကပြေးသွားကြတယ်ဟိုအဝိရှော်တဲ့လူတွေအဝိမရှော်တော့ဘူးသမင်းချက်တဲ့လူတွေသမင်းမချက်တော့ဘူးလုံးလက်စားလို့ပြစ်ချတော့အော်ဖူယိုဖာပြေးတယ်ဟာလေးစက်ခုရက်ွက်မှာမြေမျိုးလို့ဘယ်ဟုတ်မလဲအင်သာတွင်တူတယ်ရေပြူကြတယ်ပေါ့သူတကူလုံးပြေးအောက်ရောက်ပါလေတေးတော့မသိဘူးဘာပဲမြေပြူသွားတယ်နေကသူ့ကိုဖုံးသွားတာမြေမျိုးသွားတာပေါ့ဗျမြေပြူတာကိုလူတွေကတချို့ပြောတယ်လို့ပြောပါလေนี่กะเลียะนกาลีဆိုတော့นากกาลีมวยละเลยสกาจาว่าတော့ညကซี้ยုံมานกาลีมวยเนี่ยဖြစ်သွားတယ်นากกาเนี่ยกะเลียะมวยละပြောတာนากาลีเนี่ยจาละบ่ครับนกาลีนกาลีဖြစ်သွားအခုလဲမြေပြူတာနဲ့မြေမြူတာနဲ့ရောနေတယ်ဆိုတယ်ကျွန်တော်စိတ်ဝင်စားအဲ့ channel ဝင်ထားတယ်ကျွန်တော်ထင်တာကတောင်ဘူသားတွေကိုမြေကြီးကမြူတယ်လို့ထင်တာမဟုတ်ဘူးဗျတောင်ဘူသားတွေကမြေကြီးကိုမြူတာကျမ်းမာရေးနဲ့ညီညွတ်တယ်ဆိုတော့ကြောက်သွေးတမျိုးရှင်ပေါ်ရအဲ့ရှင်တို့ကသမင်းစားကညီမတော့ဆက်လို့တိတ်တိတ်လေးလေးလုံးကမှာညိုကြရင်းနဲ့တောက်ကြကျမရေးပေါက်နေပါစီဂျိုတွေသွေးတွေးတွေမဖြစ်ဘူးဆိုပြီးကျွန်တော်မြေကြီးသားသားရထားပေါ်လာအရန်ရောက်နေတော့ဟုတ်လားမဟုတ်လားတော့မသိဘူးကျွန်တော်ရှင်လုံးလေးတွေလားဟိုချက်သွေးရောင်လေးတွေအာဒီဟာဆွမ်းနေပါလို့လူရမလို့ကြားရဲ့ဟုတ်တယ်တကယ်ဆုံးလားပါတော့မသိဘူးတောင်ကူမှာလူတွေမျိုးလို့ပါတယ်ညီကလူကိုမျိုးတာမဟုတ်ပါလူကပေါင်းမျိုးလေဒီမှာလေလူတယောက်အသက်300ဆိုခွဲဖက်လိုက်တော့အိမ်ဒီမှာဓမြဝင်တိုက်ဖြစ်ချင်တော့ဓမြအတိုက်ခံရတဲ့တယုံမကကိုဝင်နေစီလာစီသူယောက်ျားကနေမှာခီးလွန်နေတယ်ဓမြကမိခင်တက်တာတော့ပေါင်းတယ်မပေးဘူးဓမြနဲ့တည်းကတနာကိုပြန်လူကိုကျိုးသွားတော့ဓမြကဒေါသဖြစ်သူ့နဲ့ဖူးတက်တယ်ပါလို့ဖြစ်ချင်လိုက်အာချက်ချင်းပဲတော့ဝင်လို့ရပေါက်ရတဲ့တွေထွက်တဲ့ပေါက်ကကြီးကြီးအုံနေရမှာလေအုံနောက်တွေရောသွေးတွေရောဓမြလက်လုံးပေါင်းမှသိတော့ကိုလို့ရုပ်ပါလို့လေဖပြေးတယ်အမြန်အဲ့ဒီမှာရဲကားကြီးရောက်လာတယ်ရောက်ပါတည်းကလူတွေရောက်လာတယ်တနတ်တန်ကြတော့
ီမိမကိုကြည့်လိုက်တော့နွေနွေလေးပဲဗျာအသက်လေးကထုတ်လိုက်ထုတ်လိုက်ကြတော့အရေးပေါ်လူနာတင်ကားနဲ့စေယုံကိုခေါ်သွားပြီးတော့မှငွေခန်းထဲမှာသူ့အမြန်ထည့်တယ်ထည့်ပြီးတော့မှမိခင်အသက်မမြင်တော့ကလေးလေးအသက်ပြီးနိုင်ကောင်းပါရဲ့ဆိုပါတော့လေဘိုက်ကိုခွဲလိုက်တော့အထဲကယောက်ျားလေးအသေးကောင်နဲ့ကောင်ထွက်လာတယ်၃ယောက်ပြီးဖို့ကြီးစားတယ်တောက်ကုန်တယ်ကျွန်တော်ကြောက်လာရင်တော့ပါလေကရင်ဗမာရေခင်းတော့မှလားပြောပါချင်းကကြောက်လာတစ်ချက်တစ်ကောင်ချီလေးမောင်တယ်ချီလေးမောင်လက်ကလေးတစ်ချက်ကိုရင်လူတယောက်ချီလေးမောင်တော့လက်ပလောက်ပဲဖြတ်ဖြတ်ကြီးစားတဲ့တောင်းနဲ့ဘလောက်ပဲဖြစ်နိုင်တယ်မြို့ဝကျွန်းပေါ်ကချီလေးမောင်ထဲတရုတ်နိုင်ငံကညလက်ဖြတ်ပြီးမှတစ်ချက်လေးပြည့်တယ်ဘယ်ကောင်ပြေးလဲအခုကျွန်တော်ဒီမှာပြောမှာဒီကလေးမျိုးပြောလဲမသိသူကျွန်တော်တနားနဲ့ပြည့်မယ်သူကလေးသိမှာဒုံးတယ်တော့မသိလားဘာလို့မသိလဲသူကသူ့အမေရဲ့အပြင်မှာရှိနေတယ်သူ့အမေရဲ့အထဲမှာရှိနေလို့ကျွန်တော်သူ့အမေကိုပြစ်မယ်ဆိုသူကပြစ်မယ်တော့လူလောကရောက်ခင်ဒီနေ့လူတယောက်ဘာလို့အသက်သုံးချောင်းဖြစ်သွားလဲဆိုရင်ဟိုနှစ်ယောက်ကဟိုတစ်ယောက်ရဲ့အထဲမှာအထဲမှာရှိနေအပြင်ကလူသိရဲ့အထဲကလူကျွန်တော်အားလုံးကယေရှုထဲမှာရှိနေတယ်ယေရှုကို AD 30လောကတိုင်းမှာရိုက်တက်ခဲ့အခါမှာယေရှုခရစ်နဲ့အတူယေရှုခရစ်အထဲကနေကျွန်တော်ကျမအဖြစ်သားအားလုံးသေဆုံးသွားပြီလို့ကျမ်းစာကပြောပါတယ်လက်ရှိနှမဘုန်းကြီးပါစေအာမင်အာဒံအမျိုးလွယ်တွေအားလုံးကိုခရစ်တော်ထဲမှာထည့်ပြီးဂရာဒီကားတွေမှာကြားအပေါ်ထည့်လိုက်လေ yes ဆက်ထည့်လိုက်အားလုံးခရစ်တော်ထဲမှာပြည့်လက်တေတော်ဒီအဲ့တော့ကျွန်တော်ဒီမှာပြောမယ်ယေရှုခရစ်နဲ့အတူပါခဲ့လေပြီးရင်ပြည့်ပြည့်တယ်ရောမ6ကိုကျွန်တော်ဖတ်ပြပါသူကြောင့်တေခံတော်မူခြင်း၌လက်ပြန်ကိုခံတော်အဖြစ်သူသခင်နဲ့အတူတူချင်းကိုခံကြ၏ဒါဆိုပြပါသူသခင်နဲ့အတူသူသခင်နဲ့တချို့ချင်းကိုတချို့ချင်းကိုခံကြ၏ခံကြ၏ယေရှုမနဲ့ဒီကားတိုင်းမှာသေတယ်ယေရှုခရစ်ကိုအဘယ်အလောင်းကောင်မှမတချို့ဘူးတဲ့အရိမသင်မျိုးသားယောသက်ရဲ့သင်္ကန်းမှာတချို့တဲ့အခါမှာကျွန်တော်တို့ဒီယေရှုခရစ်နဲ့အတူယေရှုခရစ်အထဲကနေဘမတချို့ခံရတယ်ရာရိမမတဲ့မြို့သားယောတဲ့သင်္ချိုင်းကူမှာတရုတ်ခံရတာယေရှုပြောက်ပဲမဟုတ်ဘူးယေရှုခရစ်ရဲ့အထဲမှာကျွန်တော်တို့လည်းအလို့မြင်ပါလေဘုရားကျမ်းစာမှာအေရင်ဥယင်ကအာဒံကိုပထမအာဒံလို့ခေါ်တယ်ခရစ်တော်ကိုတော့နောက်ဆုံးအာဒံလို့ခေါ်တယ်ပထမအာဒံရဲ့မျိုးဆက်အားလုံးကိုနောက်ဆုံးအာဒံထဲမှာနောက်ဆုံးဘိတ်အိတ်နဲ့ဂျုံထည့်ပြီးပါလို့ပြလိုက်တယ်ခရစ်တော်နောက်ဆုံးအာဒံလို့ပြောတဲ့သဘောကအာဒံအမှုတွေအားလုံးဒီခရစ်တော်အထဲမှာခရစ်တော်အားဖြင့်အဆုံးကျမ်းစာကခရစ်တော်နဲ့တူပြည်တယ်တချို့လာတော့ပဲပြောတယ်ဆိုရင်အသင်းတော်ဆိုတာကမ္ဘာပေါ်မှာရှိလာဆရာအကြောင်းမရှိဘူးခရိယန်ဆိုတာကမ္ဘာပေါ်မှာပေါ်လာဆရာအကြောင်းမရှိဘူးခရစ်တော်ရဲ့လောကတိုင်းတရားနဲ့ယေရှုတရားရဲ့လက်ဆောင်ချက်ဟာအသေးခံခြင်းနဲ့ညှို့နှံခြင်းမှပဲအဆုံးသတ်တဲ့လက်ဆောင်ချက်မဟုတ်ဘူးအဲဆိုပါယေရှုခရစ်တည်တရားသခင်ကြီးတရားရှင်ဘုံကိုအာလုပေါ်တော်အဖြစ်ဘုံကိုအာလုပေါ်တော်ပေခြင်းမှာထမြောက်တော်မူသည့်ဤသူထမြောက်တော်မူသည့်ငါတို့သည်လေငါတို့သည်လေအသစ်တော်အသက်၌အသစ်တော်အသက်၌ခြင်းငယ်ရချာသည်ခြင်းငယ်ရချာသည်တော့ပြောပြောမယ်ပေတာနောက်ဆုံးအာရံယေရှုခရစ်ဖြစ်တယ်နောက်ဆုံးအာရံထဲမှာအာရံမျိုးတွေအားလုံးထည့်ပြီးတတ်လိုက်တယ်ရှင်ပြန်ထမြောက်တာတော့နောက်ဆုံးအာရံဘုသူဒုတိယလူဖြစ်တယ်အေလိဥယင်ကအာရံကိုကျမ်းစာကပထမလူမျိုးခေါ်ပြီးခရစ်တော်ကြတော့ဒုတိယလူမျိုးဟောပြောချင်တာပေခြင်းအတွက်တော့နောက်ဆုံးအာရံဆိုတဲ့အဖြစ်တနည်းနဲ့ခရစ်တော်ကသူ့ထဲမှာထည့်ပြီးအဆုံးသတ်ပြီမဲ့ရှင်ပြန်ထမြောက်ခြင်းနဲ့ကောင်းကင်ဒီမှာနေရာရဖို့အတွက်တော့ဒုတိယလူအနေနဲ့ပေခြင်းကထမြောက်ပြီးခရစ်တော်၌မျိုးလွယ်စုအသက်တွေကိုယေရှုကပြန်ဥဆောင်အောင်ဆောင်ပြလာအဟောင်းရဲ့အားလုံးကိုနောက်ဆုံးအာရံထဲမှာထည့်ပြီးအဆုံးသတ်တယ်အသက်တွေမှန်သမျှကိုဒုတိယလူထဲမှာထည့်ပြီးပြန်ရအစားခရစ်တော်ကတယောက်ထည့်ပြီးမင်္ဂမင်းလက်ခုတော့နောက်ဆုံးအာရံလည်းသူပဲဒုတိယလူလည်းနောက်ဆုံးအာရံဆိုတဲ့နာမည်ကိုသူပြေချိန်မှာသုံးလဲဆိုရင်ကားလိုက်ပေါ်မှာတည်ခံတဲ့ချိန်ဒုတိယလူကတော့ရှင်ပြန်ဟုတ်ပြီကြည့်ရအောင်လိုက်ဆုံးပြပါတစ္ဆာတကားကူကတစ္ဆာတကားကူကထိုသခင်နဲ့အတူတည်တယ်ထိုသခင်နဲ့အတူရှင်နေပြီအတူရှင်နေပြီတစ္ဆာတကားဆိုတာမဖောက်ပြန်မပျက်စီးမမားယွင်းနိုင်တဲ့ဘုရားရဲ့နှုတ်ကပတ်တော်ကပြောတယ်အတူတည်ရင်အတူရှင်ရမယ်တော့ယေရှုခရစ်နဲ့အတူအသက်ရှင်နေပြန်စပြောမယ်ကောလိုသဲ3:10အဲဆိုပါဖခင်သခင်ဤဖခင်သခင်ဤပြုပြင်အားထုတ်တော်မူခြင်းကိုပြုပြင်အားထုတ်တော်မူခြင်းကိုယုံကြည်သောအားဖြင့်ယုံကြည်သောအားဖြင့်ထိုသခင်နှင့်အတူထိုသခင်နှင့်အတူထမြောက်ခြင်းကိုရောက်ကြ၏ထမြောက်ခြင်းကိုရောက်ကြ၏ယေရှုခရစ်နှင့်အတူပါလေအဲဆိုပါ
예수그리스도아비예수그리스도아비타녀시비타녀시비가운데얍나이가운데얍나이메야삐로무이메야삐로무이이때내처음하러야마마예수그리스도아비인글리시자마야예수그리스도네아두저너로고가운데얍마메야삐로무이လက်ဝါးကတိုင်အားဖြင့်ဘုရားရှင်လှူဆောင်တယ်လှူဆောင်ချက်ကိုယေရှုတရားလို့ခေါ်တယ်။ကတိုင်ဘုရားလို့လည်းခေါ်တယ်။ဒီအားကယေရှုတော်ဆိုတဲ့ပမာပါ။ဒါကိုလုပ်ခဲ့တာ AD 30ကလေးက။ဒါပေမဲ့ခရစ်တော်ကတိုင်မှာပြောတယ်အမှုပြီးပြီလို့ပြောတာ။အပြစ်နဲ့ပတ်သက်တဲ့ဆက်ဆက်ရာရှိတဲ့အကျိုးတွေအားလုံး Tetelestai style အကျိုးဆက်ပြီးသွားပြီ။အဲ Tetelestai style ဆိုတဲ့စကားကစီးပွားရေး Greek ကုန်တယ်ကြီးတွေကတယောက်ကပစီပေးပြီးတယောက်ကပတ်စံပေးပြီးတဲ့အခါမှာစာချုပ်ပေါ်မှာဘာလို့လဲထူတဲ့စိတ်ချုပ် Tetelestai style ဆိုတာ။အဲ့ဒါမျိုးစာတဲ့ဒါလုံးထုတ်ပြီးသွားရေဝေးကြေးကိစ္စထပ်ပြောစရာကျွန်တော်ဟာလေပေါ့ချမှာဝေးရှင်းပြီးဆိုတာထုတ်တယ်လို့ပေါ့ဒီကားတိုင်းမှာဖြစ်တော်လုပ်ပြန်လုပ်ပါလေအဲ့ဒါပဲခရစ်တော်ဒီ AD 30ကလေးကအပြစ်ကြွေးတွေကိုဆက်ပွားပေးပြီလေအဲ့ဒီအပြစ်ကြွေးဆက်တဲ့အကျိုးအာဠိတင်ပြီးနှစ်ပေါင်းတစ်ထောင်ကျွန်တော်လက်ထက်အထိအာဠိတင်အပြစ်ရှိနေတော့မယ်ခရစ်တော်ရဲ့အပြစ်လွတ်ခြင်းရဲ့အာဠိတင်ဟာခရစ်တော်ဒုတိယအချိန်မကြွမလာမချင်းမချီဆောင်မသိမဆဲမချင်းအာဠိတင်အပြစ်လို့ကျွန်တော်ဒီပြောချက်ခရစ်တော်ကလည်းပေါ်မှာတည်ပြီးပြီးချင်းယုံတဲ့လူတွေ့လေအဲ့ဒါကအာဏိသင်အပြစ်ဖြစ်တယ်လို့နှစ်ပေါင်းနှစ်ထောင်ကြာမှယုံတဲ့ကျွန်တော်တို့တွေ့တယ်အာဏိသင်ကရံတရားကအာဏိသင်ဘယ်တော့မှမယုံဟာလေလုယအာမင်တော့လည်းဆိုပြီးပါမောင်မိုက်တကူပါလေမောင်မိုက်တကူပါလေမာတို့ကိုနှုတ်ပြီမာတို့ကိုနှုတ်ပြီချစ်တော်မူသောချစ်တော်မူသောသားတော်၏နိုင်ငံထဲသို့သားတော်၏နိုင်ငံထဲသို့ခေါ်သွင်းတော်မူသည်ခေါ်သွင်းတော်မူသည်ကျွန်တော်အချိန်မရလို့နောက်တစ်ခါတော့လည်းဒံမေဒီအားလုံးမသိလို့ကျွန်တော်ဒီလိုပြပဲဆိုလိုက်တာအချို့ရန်စာပြန်လာလို့တယောက်ချင်းနာမယ်နဲ့မမိုက်တကူမလည်းမောင်မေကိုလှုပ်ပြီးချစ်တော်မူသောသားတော်၏နိုင်ငံထဲသို့ကိုပြန်တော်မူ၏မမိုက်တကူမလည်းစစ်စစ်ကြီးကိုလှုပ်၍ချစ်တော်မူကျွန်တော်တို့ဆိုတယ်ဒီမှာတော့လူရမ်းများလို့ကျွန်တော်ဆိုတော့မမိုက်တကူမလည်းငါတို့ကိုလှုပ်၍ချစ်တော်မူသောသားတော်၏နိုင်ငံထဲသို့ခေါ်သွင်းတယ်လို့ပြောတဲ့အခါမှာကိုယ့်နာမည်ကိုကိုစိတ်ကူးတယ်မှာဖြစ်ဆိုနေချင်တယ်ဒါကမှကျန်တော်တင်တန်းမှာလူတယောက်ကလာပြီးတယ်တင်တန်းပြီးလာတယ်ကျွန်တော်တို့ဆရာဆရာတဲ့ကျွန်တော်ဘောပါဆရာဆိုသွားတဲ့နာမည်ထဲမှာသူ့နာမည်မပါဘူးဆရာကသူနဲ့နာမည်တိတဲ့ရင်းနှီးတဲ့လူနာမည်ပဲဆိုသွားတာ။ तू ကတစ်ခါမြန်သူ့နာမည်ကိုတော့ဆိုလို့ဆောက်တာ။ကျန်တဲ့တင်လာပြီးတဲ့သူ့နာမည်ထည့်ပါဆို။အမဆရာစိတ်ကောင်းဖြစ်သွား။ပါတော့ခင်ဗျားတို့ပုတ်ဆရာကျွန်တော်မဆိုပြီးလို့လေ။ဒီမှာလည်းကျွန်တော်ပြများလို့အားလုံးပါအားလုံးပါ။မိတ်ဆွေတို့မမွေးသေးတဲ့ကလေးတော့ပါပြီးသား။ဒီကလေးတွေဖြစ်တော့နောက်ကျအနည်း40မလားသူအိမ်တော်ကြလို့ကလေးချမှုဆို။ဒီကလေးတွေကမွေးလာတဲ့ကလေးအတွက်ပါခရစ်တော်နဲ့သူတည်ခြင်းတို့နဲ့ထပ်ပြောက်ခြင်းကလုံထောက်လက်ရှိတယ်။ဟာလေလုယ။အာမင်။ခရစ်တော်ကားတိုင်းမှာအသေးမခံခင်ထိတော့လူတွေနဲ့ရဲကြတာမွေးရပါအဖြစ်ကြောင့်ကားတိုင်းပေါ်မှာခရစ်တော်အသေးခံပြီးနောက်ပိုင်းမှာလူတွေနဲ့ရဲကြတာမယုံကြည်ခြင်းဖြစ်ကြောင့်ဖြစ်တယ်မယုံကြည်ရင်တော့ဘုရားကမလုပ်ဘူးမရဘူးဘုရားအဆုံးစွန်ဆုံးအဖြစ်လုပ်ပြီးသွားပြီအဲ့ကဲတင်ခြင်းကတခါကဲတင်နေမယ်ထာဝရကဲတင်တဲ့ကဲတင်ခြင်း once saved always saved တခါကဲတင်တဲ့ထာဝရမယ်တော့ခဏခဏကဲတင်စရာနောက်ဆုံးဖြစ်တဲ့သူပြောပြကြတော့ဆုံးသတ်ကျွန်တော်ချင်းတောင်ကိုသွားရင်ချင်းတောင်ရဲ့အလေးအထားကဘာရှိလဲဆိုရင်တရားဟောမယ်ဆိုရင်လမ်းစုံလမ်းခွာတွေမှာဟိုတုန်းကတော့လက်ပုတ်ကြီးတွေမှာရောင်စုံမြေဖြူလေးတွေကြီးတယ်ကြာရန်ကုန်မြို့မှာလာတဲ့တိတ်ခါတော်ဆရာမကြီးဘူးပါဒီကနေ့ဘယ်အသိတော်ဘုရားကျောင်းမှာနှုတ်ကပတ်တော်ချိန်နေတယ်ဝင်ရမယ်တရားကြည့်သလားသူတော်တကူအတားမျိုးပေါ့ပြီးတော့အောက်မှာပတ်ချက်နောက်ကျရင်ဘုရားကျောင်း၌နေရာမရတော့ပါအဲဒီမှာအဲ့တော့ဘာလို့ရလဲဆောရခုနကညီမစားမအောင်ဒီလိုအွယ်ကလေးတွေကိုမိဘတွေကဘုရားကျောင်းလို့ပြနေရပါလို့ကဦးခိုင်းတယ်ဟိုမှာလူကရမ်းများတော့ကျွန်တော်မှတရားဟောရင်ဒီမှာတရားဟောတယ်ဒီနားမှာလူကထိုင်တယ်နော်ဟိုဘုရားကျောင်းမှာပြီလူများလို့လို့ဘုရားကျောင်းတော်တစ်ခေါက်ကျွန်တော်တရားဟောတာကြိုးကြဘူးကဘုရားကျောင်းရဲ့ထုတ်တန်ကြီးကနှိပ်သွားတာဂျီးဆိုလူတွေအားလုံးကဟိုအောက်ထိမပြုတ်လို့ကဲခေါင်းတော့အောက်ထိပြုတ်ရင်တော့တော်တော်လေးချိန်နေဦးနေဖြစ်မယ်ဟိုလူကဘုရားကျောင်းရဲ့ခံနိုင်ရင်အားထည့်လူကပါလို့ကညာဒီလိုတိတ်တိတ်လေးဆိုတော့အေးတာတော့ငါတို့တရားဟောချက်နားထောင်တယ်ပေါ့ကျွန်တော်ထင်တယ်ချင်းတောင်မှာကလေးငငယ်လေးတွေကတရားဟောချက်ကိုအရသာရှိနားထောင်မှာချင်းတောင်ပဲကျွန်တော်မြင်ဘူးလေရန်ကုန်ကလေးတော့မမထောင်အရှိဆုံးခုံမထိုင်လက်ကလေးတွေထောင်ကျွန်တော်တို့ကြီးပြီးကျွန်တော်ရည်သားပြီးတော့တို့ရှည်လိုက်တိတိလေးတွေကကလေးငငယ်လေးဆိုတော့ခစ်နေကြတာတော့ပိုက်ပုံမှာရေးတယ်အခုဆိုရင်ခစ်မိပါ V9 စားတယ်ခင်ဗျာဖီနိုင်းရဲ့တော့ရေးရကြဆရာတပ်ပုံတော့ထည့်လိုက်တယ်ထည့်လိုက်သေးတယ်ပြီးပါလို့လည်းတရားဟောချက်တစ်ခါမှချင်းတောင်မှာအဲ့လိုမျိုးဖြစ်တယ်ဆရာနာမည်တော့ကျွန်တော်ချင်းဆရာဆိုနာမည်သိမှတ်ပြီးတော့ဒါနာမည်ကြီးတဲ့အကြောင်းရတယ်ခုနာမည်လေးရေးတယ်ဗျသူဝေငှမဲ့တရားဟောချက်ဒေသနာကောင်းစင်ကပါလို့ဆိုရင်ကောင်းခင်မရှိမရေမရှိစိတ်ဝင်စားစရာကောင်းတယ်ဆရာဝေငှမဲ့ဒေသနာကောင်းနေတာကောင်းခင်မရှိ
ကျွန်တော်ကျမ်းစာထဲမှာယေရှုကကောင်းကင်ရှိတဲ့အကြောင်းပြောတယ်ဗျာငရဲရှိတဲ့အကြောင်းပြောတယ်ဒီဆရာကျမ်းမှာဟောမဲ့တရားဟောချက်ကဘာဖြစ်လဲအော်သူတရားဟောမှာကစန္ဒီမှာအဲ့မတိုင်ခင်ကြော်ညာကတ်တဲ့နေ့ကလေးကလူတွေကလပဲ့ရဲ့ဆိုင်ကြီးကားကြီးမှာဒီအကြောင်းကိုဘာလို့လဲဆွေးနွေးပြီးတော့အဲ့တရားဟောပွဲကိုသွားဖို့အတွက်ပြင်ဆင်နေကြတရားဟောလို့ရိုးရိုးလေးပဲမနေ့ကလည်းဒီနေ့ကျွန်တော်ပြောသွားတဲ့အကြောင်းလိုပါပဲလူကငွေကလေးကအပြစ်သားအပြစ်ကြောင့်ကောင်းမှုကုသိုလ်မလုပ်နိုင်ဘူးပြည့်တဲ့တော်မဆောက်ရှောက်နိုင်ဘူးတေငရဲသွားမယ်အပြစ်ကလွတ်ဖို့အတွက်ခရစ်တော်ရဲ့ယေရှုတရားကိုယုံကြည်ဖို့လိုတယ်သူကဒီကားတရားဟောတယ်သူကတနာရီခွဲတော့တရားဟောတဲ့ခါမှာပြောသွားတယ်အဆုံးလေးမှာသူကဘာပြောလဲဆိုရင်ခရစ်တော်အပြင်ကျွန်တော်ခရစ်တော်နဲ့ပြီးကျွန်တော်သေတယ်ညုတ်တယ်အသက်ရှင်တယ်ထမ်းရောက်တယ်ကောင်းကင်ရဲ့မှာနေရာရတယ်ခရစ်တော်နဲ့သူသေတယ်ညုတ်တယ်အသက်ရှင်တယ်ထမ်းရောက်တယ်ကောင်းကင်ရဲ့မှာနေရာရတယ်ဆိုတာကိုမိတ်ဆွေချက်တော်မိတ်ဆွေယုံကြည်မယ်ဆိုရင်ဒီနေ့ကနေစပြီးမိတ်ဆွေတွေနေရဲမရှိတော့ပါဘူးဟာလေလုယာမယုံကြည်ဘူးဆိုရင်ဒီနေ့ကနေစပြီးမိတ်ဆွေတွေကောင်းကင်မရှိတော့ပါဘူးလေကောင်းကင်မရှိနေရဲမရှိနှုတ်ကတော်ဘုရားရှင်ကောင်းကင်ပေးပါစေအဲ့လူနှမျိုးပဲရှိတယ်ကပါဘူးကောင်းကင်မရှိတော့တဲ့လူနဲ့ငရဲမရှိဘူးခရစ်တော်ယုံကြည်တဲ့လူကတော့ငရဲမရှိတော့ဘူး။ငရဲမှာသူခွဲထမ်းခရစ်တော်မယုံကြည်တဲ့လူအတွက်တော့ကောင်းကင်မှာသူခွဲထမ်းမရှိတော့ဘူး။ဒါလူကလည်းမျိုးပဲရှိတယ်။ကောင်းကင်မရှိတဲ့လူနဲ့ဘယ်လူဖြစ်ဖို့ကောင်းမလဲ။ဟာလေလုယာ။ဒီနေ့ဘုရားရှင်ကကျွန်တော်အားလုံးကိုကပ်လိုက်တရားအပြင်ငရဲမရှိတဲ့လူဖြစ်အောင်မလုပ်ပြီလေ။လုပ်ပြီးပြီးသွားပြီ။သူ့ရဲ့အသေးခံခြင်းအပြင်ငရဲတကားကိုပိတ်လိုက်တယ်။သူ့ရဲ့ရှင်ပြန်ထမြောက်ခြင်းအပြင်ကောင်းကင်ရွှေပြည်ကားပါလို့လေ။ကြည့်လေခရစ်တော်ဗတ္တိဇံခံတဲ့အခါမှာမိတ်ဆွေမြင်လိမ့်မယ်။ရေထဲဆင်းသွားတယ်ဘာမှမထူထားဘူးတော့။ရေထဲမှာဗတ္တိဇံဆရာရောင်းရှေ့မှာရေထဲမှာမြုပ်လိုက်တယ်ဘာမှမထူဘူး။ရေကလည်းဘွားကလေးထားတယ်ကောင်းကောင်းကိုဖွင့်သွားတယ်။ဟာပြောချင်တာလေ။ငါရဲ့အတေခံခြင်းမြုပ်နိုင်ခြင်းထမ်းရောက်ခြင်းအဖြစ်ပဲ။ကောင်းကင်ဆိုတာဖွင့်လို့ရတယ်။ကျွန်တော်မြစ်ချင်းခံတယ်။ခရစ်ယာန်ရဲ့မြစ်ချင်း။ဟာပြောချင်တာလေ။ခရစ်တော်နဲ့သူပြေးခြင်းမြုပ်နိုင်ခြင်းထမ်းရောက်ခြင်းအဖြစ်တာလေ။ခရစ်တော်ရဲ့အတေခံခြင်းမြုပ်နိုင်ခြင်းထမ်းရောက်ခြင်းအဖြစ်ဖွင့်ထားတဲ့ကောင်းကင်ကိုဝင်လို့ရပါတယ်ဆိုတာကိုမြစ်ချင်းခံတဲ့အခါမှာအတွင်းယုံကြည်ချက်ကိုအပြည့်မှာသက်တည်သွားလို့ရတယ်။အကြောင်းခရစ်တော်ဘာသာစကားကိုပြောတာအောင်ပြောချင်တယ်။ဒါရဲ့အတိခံခြင်းတက်တဲ့နေထားတာကိုကောင်းနေတာဖြစ်ပြီးကျွန်တော်လည်းပါမယ်။ကိုရောရဲ့အတိခံခြင်းတက်တဲ့နေထားခြင်းဖွင့်ထားတဲ့ကောင်းနေတယ်။ကိုရောနဲ့ဒီအတိခံခြင်းတက်တဲ့နေထားခြင်းကိုကျွန်တော်လည်းဝေခွင့်ရပါမယ်လို့သဘောပေါက်တယ်။အစ်စ်ပါတယ်ကြားပါမယ်။ပြေခြင်းကတော့တက်ခြင်းဖြစ်တယ်။